အမေလုံးလုံးနေတာတော့ PDF လေးတွေပေါ့နော်သူပြောတဲ့ပုံစံပေါ့နော်အဲ့ဒီထဲမှာသူပြောရတာ NUG ရဲ့အစိုးရကိုပြောရတာပေါ့နော်အခုမြန်မာနိုင်ငံဒေသတွေမှာနေရာတီးတီးပေါ့နော်ကြေးရွာတွေရှိတယ်ပေါ့မြို့နယ်တွေရှိတယ်အဲ့ဒီထဲကသူပြောတာအခွန်အခတွေကို NUG ကဘာကြောင့်ယူတာလဲသူထပ်မေးသွားတယ်ဘာကြောင့်ယူတာလဲယူပြီးသွားလို့ရှိရင်လည်းဘာကြောင့်မို့အဖွဲ့အစည်းတွေကိုပြန်မချပေးတာလဲဆိုတော့ပေါ့ပေါ့တီတီကိုပြောရတယ်အဲ့ဒီအမြင်လေးပေါ့မောင်ကိုမောင်တို့လို့သုံးသက်ကြည့်တယ်သာတိတ်တော့နဲ့အဲဒီခေါ်မဲဆိုတော့အဲအကြောင်းအရာလေးပေါ့ဗောနော်ပြောလဲပြောချင်ပါလား NUG ကသူကယာယီအစိုးရဆိုပြီးသူတို့ကိုသူတို့ပြောထားတယ်ဗောနော်အိနေဆန်အခုလို့သူတို့တိဆောက်ထားတဲ့ပုံစံအားဆိုလို့ရှိရင်ဘာအလုံးမသာမရှိရဲ့ဝင်ကြီးတွေခန့်ထားတာအများကြီးပဲအဲ့တော့အိနေဆန်အစိုးရပုံစံမျိုးပေါ့တကယ်ဟိုဘယ်လိုမှအစိုးရတကယ်အကြီးစားကြီးပေါ့နိုင်ဘယ်လိုမှနိုင်ငံတကာလုံးအုပ်ချုပ်နေတဲ့အစိုးရအကြီးစားကြီးပုံစံမျိုးတိဆောက်ထားတဲ့အတွက်ကြောင့်မို့လို့ဝင်ကြီးနေရာအများကြီးခန့်ရပါတယ်နော်အဲ့တော့ဝင်ကြီးတွေခန့်ပြီဆိုတော့ကဒီတိုင်းခန့်လို့မရဘူးလစာသူတို့နေဖို့သွားစရိတ်လာစရိတ်ပြီးရင်တို့စီဝေးစရိတ်ဇီးရိတ်တွေဇီးရိတ်စကားတွေအများကြီးကုန်ပါတယ်ဒီဇီးရိတ်စကားတွေကိုဘယ်ကရမလဲဆိုတော့ဘယ်ကမှမရပါဘူးအဲ့တော့ဘယ်ကရှာလဲဆိုရှင်ညီလေးတို့စီကကောက်ထားတဲ့အဲ့ဒီထောက်ဖို့တွေစီကရတဲ့ပိုက်ဆံရမယ်။ရအဲ့မှာအခွန်တွေပေါ့အခွန်တွေကောက်ထားတဲ့ပိုက်ဆံတွေရမယ်။အဲ့ဒီပိုက်ဆံတွေကိုအသုံးပြုရပါတယ်။အသုံးပြုရတဲ့အတွက်ကြောင့်မို့လို့ဆိုရကြီးကအရန်ကြီးပြီးတော့အသုံးစိတ်တွေအရန်လိုနေတယ်။လိုတဲ့အခါမှာအဲ့ဒီပစ္စံတွေကသူတို့အစိုးရအသုံးစိတ်မှလည်းမလောက်ပါဘူး။နော်။အစိုးရအသုံးစိတ်မှမလောက်တဲ့အပြင်ကိုဒီပြည်ကိုပြန်မချပေးဘူးလားဆိုတော့ချပေးသင့်တော့လည်းသူတို့ကချပေးပါလား။အကိုတို့ကြည့်တော့လက်နက်တွေပါဝယ်ပြီးပါဒါပေမဲ့လက်နက်က10ယောက်မှ2ယောက်လောက်ပဲလက်နက်ကရပါတယ်အဲ့တော့ကြောင့်မလို့သူတို့ရတဲ့ဟိုပိုက်ဆံအခွန်အဝင်နဲ့သူတို့အစိုးရကြီးရဲ့ကုန်ကြမ်းစရိတ်တဲ့ကုန်ကြမ်းစရိတ်ကလုံးဝကိုပြောမဆိုရင်အဲမကပါကပါမဖြစ်ပါဘူးကြီးနော်မလောက်ငါပါဘူးလို့ပဲပြောကြတယ်မလောက်ငါတဲ့အတွက်ကြောင့်မလို့ဖြစ်ရတာပါအဲ့တော့ NUG မှာလည်းဒါအပြစ်ရှိတယ်လို့ဆိုတော့ NUG မှာလည်းအပြစ်ရှိတယ်လို့ပြောလို့မရသလို PDF တွေမှာလည်းအပြစ်မရှိဘူးဒါပေမဲ့တော့ဘာဘယ်နေရာမှာအပြစ်ရှိတယ်ဆိုတော့ NUG တစ်ခုလုံးအနေနဲ့တိဆောက်ထားတဲ့ပုံစံကြီးမှာအသုံးစရိတ်မလောက်ငါမှုတွေပေါ့စီမံခန့်ခွဲမှုဗန္ဓာရေးဝန်ကြီးဌာနဟောတာဒီလိုအားနဲ့ပတ်သက်ပြီးပြောရမှာပါနော်သူတို့မှာလွှတ်တော်ရှိလား CRPH လွှတ်တော်ရှိအဲ့လွှတ်တော်ကနေပြီးအတည်ပြုပြီးတော့ဟလာဝန်ကြီးဌာနတွေစောင့်တင်မစောင့်တင်သူတို့တိုင်ပင်ဆွေးနွေးတင်ပါတယ်လို့အခုပြောချင်တယ်ညီနော်ဟုတ်ပြီကောင်းတန့်ပိုင်မင်္ဂလာပါကောင်းတဲ့ဘာကိုကမိုက်ဖွင့်တာပြီနော်ဖွင့်ဖွင့်ပေးလိုက်ပါကိုကြီးမိုက်လေးဖွင့်ပေးလိုက်ပါမိုက်ဖွင့်တာလည်းညီမိုက်ဖွင့်တာလည်းဘာကောင်းတဲ့ဘာမိုက်ဖွင့်တာလည်းညီလက်ဖွင့်နော်အေးဖွင့်လိုက်ရရပါပြောပါဦးမင်္ဂလာပါအကိုလည်းမင်္ဂလာပါနော်ကျွန်းမင်္ဂလာပါကိုမအာကျွန်တော်အကိုလည်းငယ်တယ်ကျွန်တော်အဲ့ဟိုပြောပါညီလေးမင်္ဂလာပြောပါအာအကိုစကားပဲနားထောင်နေရကျွန်တော်အကိုကိုကြိုက်လို့เออก็มาดีอ่ะกูบอกไอ้สกายกูก็ตบอญาติပြောสู่ผู้ดิตบอจ่าเลยวะจีเลยเนาะกูน้าเลยบาเลยหอบพี่ออกก็ลิ้นๆเองมิงลาวะโอเคกูมิงลาวะมิงลาญีมิงลาวะกูญีเลโดอเนเนบ่เนาะญีเลโดดาไม่ติดาเลอกูไลฟ์แอมาဝင်ပြီးတော့เช็คပြီးတော့အကိုရှင်မှာไลฟ์လည်းမျိုးဗောเนาะတော့ไลฟ์ပြီးမေးတာဗောအဲကျွန်တော်တို့တကယ်ပြည့်ကျင်တဲ့ဘုဒ္ဓတာလေးနေနေနေဟုတ်ပါရဲ့ခုစစ်မှုမထမ်းမနေရဥပဒေထုတ်လိုက်တာကိုကျွန်တော်တို့တန်ပြည်သူတွေကပြည်သူတယောက်အနေနဲ့ကျွန်တော်တို့လက်ခံပါတယ်လက်ခံပေးရမယ်အားမျိုးပေါ့အဲကျွန်တော်တို့ကတော့အခုရမှာမဟုတ်ဘူးဒီလိုတရားနိုင်ငံမှာနေတယ်ဒါလက်ခံတယ်ဆိုတဲ့အခါကျတော့ကိုကတရားနိုင်ငံမှာနေလို့လက်ခံတာလို့တော့မဟုတ်ဘူးကိုအိမ်မှာကိုအကူတွေညီတွေအဲ့လိုမျိုးတွေရှိကြတယ်အကူမိသားစုတွေရှိကြတယ်အခုကအကူဒီလိုမျိုးဥပဒေထုတ်ပြီးတဲ့အပေါ်မှာအနေနဲ့ရရမှာအမျိုးမျိုးတွေပေါ့နော်အသက်ပိုင်းဆိုင်ရာကွဲပြားမှုတွေရှိတယ်အကူအဲ့လိုမျိုးအသက်ပိုင်းဆိုင်ရာကွဲပြားမှုဆိုတာကတရွာနဲ့တရွာမတူတာမျိုးတွေအဲ့လိုမျိုးတွေအသက်ကတက်ရှင်းနှစ်ကနေပြီးသူတို့တတ်မှတ်ထားတဲ့အတိုင်းအတာမျိုးတွေနဲ့မကိုက်ညီတဲ့ဟာမျိုးတွေလည်းတွေ့နေရလို့အဲ့ဒါနဲ့ဟိုအကူတွေကဟိုဘယ်လိုမျိုးသိလဲပေါ့နော်အကူတို့အဲ့ဒါအမြင်လေးယူညီလေးတို့အသက်ပိုင်းဆိုင်ရာနဲ့ပတ်သက်လို့မြန်မာတနိုင်ငံလုံးအတိုင်းအတာအနေနဲ့မြန်မာပြည်သားတွေအားလုံးအတွက်အသက်ပိုင်းဆိုင်ရာအခုလိုလေ့လာမိတော့အခုလိုဖတ်မိတော့ဆိုလို့ရှိရင်အသက်က18နှစ်ကနေယောက်ျားလေးဆို35နှစ်ထိဆိုတော့အဲ့တော့
အားလုံးကအတူတူပါပဲ40ကျော်ဆိုလို့ရှိရင်ဒါကပညာရှင်ဆိုလို့ရှိရင်အသက်40ကျော်ထိပါတယ်ထင်ပါတယ်နော်အဲ့တော့ကြောင့်မို့လို့မြန်မာနိုင်ငံလုံးအသက်ပိုင်းခြားကတနိုင်ငံလုံးတိုင်းတာနေအတူတူပဲနေတယ်ဘယ်သူနဲ့မှဘာမှမကွဲပါဘူးနော်အတူတူပါပဲဟုတ်ကဲ့မိန်ကလေးတွေကြတော့ရောအခုမိန်ကလေးယောက်ျားလေးပေါ့နော်မိန်ကလေးကြတော့မပါသေးဘူးညီလေးကမိန်ကလေးတွေကတော့လောလောဆယ်သူတို့မခေါ်သေးဘူးပေါ့မိန်ကလေးကြတော့အသက်18နှစ်ကနေပြီးတော့28နှစ်ထိတာမျိုးအခုလို့သိရသလားပေါ့နော်အဲ့လောက်သွားတော့ဟုတ်ကဲ့အခုလက်သက်နေညီလေးထပ်ပြီးတော့တခုလောက်မြင်ရမယ်သူတို့ရဲ့ကင်းလို့ခွင့်ပေါ့နော်ကင်းလို့ခွင့်ကဘယ်လိုမျိုးတွေမှာကင်းလို့ခွင့်ဘယ်လိုလူမျိုးတွေမှာကင်းလို့ခွင့်ရှိပါအရှိလည်းမတိုက်ကင်းလို့ခွင့်ညီလေးအဲ့ဒါနဲ့ပတ်သက်ပြီးတော့ကိုနဲ့ဒါမျိုးပေါ့တယောက်ခုံးစီပြောနေမယ့်အစားပါနော်ကင်းလို့ခွင့်နေပါတယ်အကုန်လုံးကိုဒီတက်မလို့ကထုတ်ထားတဲ့ post တွေ website တွေမှာတေချာပြန်ဖတ်လိုက်ရင်တော့ပို့ပြီးတော့ပြည့်စုံမယ်ထင်တယ်ညီလေးနော်အဲ့တော့အဲ့မှာဘယ်အသက်ဘယ်ရွယ်ကနေဘယ်ရွယ်ဘယ်ကနေဘယ်လိုမျိုးလောက်ကမယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့ဒါဒီသေသေချာချာကိုပြထားတာပါအဲ့တော့ညီလေးကဒီဥပဒေနဲ့ပတ်သက်ပြီးတော့လည်းစန့်ကျင်တဲ့သူမဟုတ်ဘူးဆိုတဲ့အခါကျတော့အကိုတို့ကဘာပဲဖြစ်ဖြစ်အဲအရမ်းနဲ့ဆက်ပြီးတော့လေ့လာလိုက်တာပိုကောင်းတယ်လို့ကိုကပြောချင်ပါတယ်နော်ဟုတ်ပြီအခု Einstein ကိုလစ်ပြီး Einstein ကိုပြောအောင်မင်္ဂလာပါ Einstein မင်္ဂလာမင်္ဂလာညီမင်္ဂလာပါနော်ကျွန်တော်ကဘာမှပြောစရာမရှိဘူးကိုပြောတာလေးသဘောကျတော့လဲနားထောင်ကောင်းပါညီလေးနော်အဲ့တော့အခုကမြတ်သူကိုလှည့်ပြီးတော့မြတ်သူပြောအောင်မင်္ဂလာပါပြားလာမလို့ကြားပါညီလေးပြောပါအောင်ဟုတ်ကဲ့ကျွန်တော်ကတော့ဟိုစစ်တပ်ကိုမကြိုက်တဲ့လူပါဒါပေမဲ့အခုချိန်မှာကျွန်တော်ဘယ်လိုဖြစ်နေလဲဆိုတော့တတိုင်းမြေလုံးလဲဆုတ်ပြတ်တန်နေပြီဗမာပြည်လဲတွေးကွဲကုန်ဆိုတော့ကျွန်တော်ကဖြစ်နိုင်ဒါကျွန်တော်တယောက်တည်းရဲ့အတွေးပေါ့ဗျာစိတ်ကူးပေါ့ NUG နဲ့စစ်တပ်နဲ့ပြန်ပြီးတော့ညှိနှိုင်းပြီးတော့လှုပ်လိုက်ရင်ကိုယ်ဗမာပြည်တွေးစီအခုတော့နွားကွဲတော့ကြားဆွဲခံရတယ်ဆိုသလိုပဲကိုကကျွန်တော်ကတော့ဟိုပြည်သူတယောက်အနေနဲ့ကျွန်တော်ဒါဟိုကျွန်တော်တယောက်အတွေးပါတွေးမိတာပါအကုန်လုံးပြန်ပြီးတော့ရင်တိုင်းပြည်ကပြန်ပြီးတော့ပြူပေါင်းနိုင်မယ်တိုးတက်လာမယ်ပြီးတော့အကုန်လုံးနွားကွဲလို့ကြားဆွဲခံရတဲ့ဆိုလို့ဆိုကျွန်တော်ဆိုလဲစစ်တပ်ကိုမုန်းနေဆိုတာကျွန်တော်ကငငယ်တည်းကကြောင်းတက်ခဲ့ရတာစစ်တပ်ရဲ့စာသင်ကျောင်းမှာကျွန်တော်တက်ခဲ့ရတာကျွန်တော်ကျောင်း10တန်းထိကျွန်တော်ဘယ်ချိန်မှာစာယူမုန်းလဲဆိုတော့2009ပေါ့ကိုလူလဲတာပါနော်ရှောက်ချတာမဟုတ်ပါဘူးဆက်ပြောချင်းဆက်ပြောစနာအောက်ကချလိုက်တဲ့လူတွေကိုလူလဲတာပါနော်ဟုတ်ကဲ့ဟုတ်ကဲ့ဆက်ပြောဆိုကျွန်တော်တို့ကတောင်းသူလဲသမားသားသမီးတွေကျွန်တော်တို့တွေဟိုလဲရသဘာတွေတိမ့်ပြီးလို့တော့ထင်းခွေရေခတ်ဆိုတာကိုရောက်ဘူးပါလေကျွန်တော်ထင်းခုတ်ကလည်းထင်းခုတ်တော့ကျွန်တော်ထင်းသွားတက်ခုတ်တာမင်္ဂလာထင်းခုတ်ပြီးပြန်လာရလို့ရှင်အဲ့စစ်တက်ကကျွန်တော်တို့ထင်းလဲတွေကိုတောင်းတာဂိတ်ကြီးဆိုပြီးတောင်းတယ်ဗျာဒါကျွန်တော်တို့ကရိုးသက်သက်ပြောဆရာရဲ့ကျွန်တော်တို့ကတောင်းသူလယ်သမားတွေတော့လှဲနေလာတာကျွန်တော်တို့စစ်ပါကြိုက်လို့ဘာမှကျွန်တော်တို့မပါဘူးအဲ့ဒါကိုမရအောင်ကျွန်တော်တနက်နဲ့ထောက်ပြီးတော့ပြစ်လိုက်ပါဘာတနက်ဆိုတာလဲရိုးရိုးတနက်မို့အတွဲလိုက်သူတို့ပြစ်လို့ရတယ်တနက်ပြစ်ချင်လဲပြစ်လိုက်ဗျာလို့ဆရာတို့ကျွန်တော်တို့မှဘာမှဟိုခိုးလာဖွက်လာမဟုတ်တော်တဲ့ကရိုးသက်သက်ထင်းခုတ်ပြီးလဲပေါ့နွားလှဲနေလာတာကျွန်တော်အဲ့ဒီအဆအီမုန်းခဲ့တာဒါပေမဲ့အခုချိန်မှာမုန်းခဲ့ပြီမဲ့ကျွန်တော်2015လားမသိဘူးခုနေ့နဲ့ဟို PNL တွေလည်းပါလည်းမသိဘူးကွာခုနေ့နဲ့ဖြစ်ဖြစ်တော့လေကျွန်တော်စစ်တပ်ပဲအားပေးခဲ့တာဒါပေမဲ့အာနာသိမ့်ပြီးနောက်ပိုင်းမှာကျွန်တော်ပူဆိုးသွားတယ်ကျွန်တော်မုန်းတယ်ဒါပေမဲ့မုန်းမိမဲ့လည်းဟိုစစ်တပ်ဆိုတာဘောင်းတော်တွေကိုပဲကျွန်တော်မုန်းတာပါအောက်ခြေကိုကျွန်တော်ဒီလောက်ထိမမုန်းပါဘူးအောက်ခြေတွေကဒီလိုပဲခံစားရတဲ့လူတွေကြီးပဲဆိုတော့ကျွန်တော်အမြင်ပေါ့ဗျာကျွန်တော်ကတော့ညှိနှိုင်းပြီးတော့အဲ့လိုဖြစ်စေချင်တဲ့ကောကပြည်သူရဲ့အားလုံးခါရောက်နေအကုန်လုံးငတ်ကုန်ပြီညှိနှိုင်းလို့အဆင်ပြေညှိနှိုင်းကြပါကျွန်တော်လည်းအဲ့ဒါပြောတာဟိုတူတူလူငါတဆွဲနေရဆွဲသူတို့ကဒါဆွဲနေရသူတို့ကအဆင်ပြေကြတယ်ဗျဆွဲနေရဆွဲပြည်သူတွေကအကုန်ငတ်နေကြတာငတ်တယ်နော်တတိုင်းပြည်လို့ဆုတ်ပြတ်တက်ပြီးတော့ပြည်သူတွေငတ်ကုန်ပြီနေရလည်းမရှိအိမ်လည်းမရှိစားရလည်းမရှိအဲ့လိုတွေဖြစ်နေကြပြီဗျကျွန်တော်အဲ့ဒါကိုကျွန်တော်ကတော့ထောက်ပြနေတဲ့ကောကဖြစ်နိုင်ကိုတို့လည်းဒါကိုပေါ့ရောက်တဲ့လူပြောပြပေးပါကျွန်တော်တို့ကတော့ဒါအခုမှကျွန်တော်မပြောပါဘူးကိုအများအားအခု live တွေကျွန်တော်ကြည့်တယ်ကျွန်တော်ဝင်မချိတ်ဘူးဒါကျွန်တော်တကယ်ဒီမှာ TikTok တွေမှာအခုကြည့်ပြအများအားမှာပြည်သူတွေဖုံးရောင်းရတဲ့လူနဲ့ဟိုမရှိလို့လမ်းမေးမှာဟိုနေဖြစ်နေနေရမရှိကျမ်းမအေးမကောင်း KO တော်တော်ဒုက္ခရောက်နေကြပြီဗျာတိုင်းပြည်ကဆုတ်ပြတ်တက်ပြီးတော့စားရမရှိတောက်ရမရှိနဲ့ကျမ်းမအေးမကောင်းလို့ကုကယ်ရမဲ့နဲ့
ตาป่วนตะแกไม่อีเลยจ่าเลยตะคาจ่าเลยเออะล่ะนี่อกุนี่นะเนาะมาตัดหน่อยอยู่เปียเปียมาล่ะอะแล้วนี่ดูดีสิผิดดาวมาเปล่าบ่าเนาะอกุรู้โควิดผิดแต่ข่าวมาเนาะโควิดผิดตรงอ่ะลูกเนี่ยบ่าวนี่ยงกันชื่อส่วนสีแล้วไม่ยาวอ่ะตะคายอกจ่าเนาะโควิดเนี่ยไปกูเปียใต้ชิมยาวเนาะคราวนี้คณะสังคณะสังโอเคๆเออนี่เปล่ากูน้าเลยเนี่ยเมม่าปิดดูปิดตาอีตะต่ออูกุนลุงน่ะบ่เข้าไปมั้ยแหละงัดแต่ตัวอีตะต่องัดนี่บ่
မှာစစ်ဖြစ်လို့စစ်ဖြစ်လို့သေတဲ့မသားတက်စားရင်ဘယ်မသားပူများလဲဆိုလို့ရှိရင်ငတ်လို့သေတဲ့မသားတွေနော်ငတ်တာမဟုတ်ဘူးကျမ်းမိုက်ဆိုချောင်းမနားတဲ့အတွက်ကြောင့်လို့သေတဲ့မသားပူများပါတယ်အခုမြန်မာပြည်မှာလက်ရှိကြောင့်သူတို့ချင်းချင်းပီရီယန်နဲ့တက်မလို့နဲ့ဖြစ်လို့သေတဲ့မသားမရှိမှုရှိတယ်ဒါပေမဲ့အဲ့ဒီယောဂါတွေကြောင့်သေတဲ့မသားနော်စည်ရဲမွေးတည်မှုကြောင့်သေတဲ့မသားတွေကပူများနေတယ်နေတယ်နော်အဲ့တော့အခုမြန်မာနိုင်ငံအခြေအနေကနှစ်ဖက်စလုံးကလည်းသူပြုတ်ကိုပြုတ်တိုက်မယ်တက်မလို့ကတော့အားလုံးသိတဲ့အတိုင်းပဲကြီးလေးကအကိုတို့ကတော့တက်မလို့ဘလုံးမောက်ပြုတ်လို့မရပါဘူးနော်အဲ့ဒီတော့ကြောင့်မလို့ NUG ဘက်ကလည်းအဲသူတို့ကပြုတ်တိုက်အဲ့တော့ခုဖြစ်နေတဲ့ပုံစံကနှစ်ဖက်စလုံးကဂျောင်ပိတ်မိနေ NUG ကလည်းဂျောင်ပိတ်မိနေဒီသူတို့ရဲ့ကောလုံးဟောလုံးနဲ့သူတို့တော်လန်ရေးဆိုတဲ့ခေါင်းစဉ်အောက်မှာဂျောင်ပိတ်မိတဲ့ခါကျတော့သူတို့ကသူတို့ကိုသူတို့ကာကွယ်မှာပဲသူတို့ကသူတို့အမြဲမှန်နေမှာပဲနော်အဲ့တော့သူတို့မှားတာရဲ့သူတို့တည်တယ်မှားတာရဲ့တည်တယ်သူတို့လမ်းကြောင်းမှားနေတာသူတို့တည်မယ်ဒါပေမဲ့တော့တည်တော်ညာလည်းပဲသူတို့ကိုယ်တိုင်ကြောင်ပိတ်မိနေတဲ့အခြေအနေဖြစ်တယ်ဟောအဲ့တော့တက်မတော်ကလည်းအခုလက်ရှိအခြေအနေမှာကြောင်ပိတ်မိနေတဲ့အတိုင်းသာရှိတယ်ဦးမေအွန်လိုင်းရောအကုန်လုံးကြောင်ပိတ်ပြီအဲ့တော့အားလုံးကတယောက်တယောက်အပေါက်မဖွင့်မေးရင်နော်သူတည်ကိုတည်ကိုသွားရမှာနှစ်ယောက်စလုံးကကြောင်ပိတ်ရိုက်ခံထားတဲ့နှစ်ကောင်လုံးပါပေါ့နော်နှစ်ဖွဲ့စလုံးကအဲ့လိုမျိုးဖြစ်နေတာနှစ်ဖွဲ့စလုံးကကြောင်ပိတ်ရိုက်ခံထားတဲ့ပုံစံမျိုးတွေဖြစ်နေတယ်အဲ့တော့တို့ကအပေါက်တစ်ခုကိုဖွင့်မိမှသာလဲသူလည်းလွတ်ရချွတ်ရသွားကြအောင်အဲ့တော့တက်မတော်ကလည်းသူကသူ့လွတ်မြောက်ရလူလမ်းကြောင်းကိုသူကဖန်ဆင်းတယ်အဲ့ဒါပါလဲဆိုတော့သူရွေးကောက်ပဲပြန်ကျင်းပပေးမယ်ကျင်းပပြီးတော့သူခြေကဥ်လေးနဲ့ညီအဲဘလိုကောင်လဲပြန်ပြီးတော့အာနာလွှဲပေးသွားမယ်ဒါကသူကဒီဥစ္စာသူ့လွတ်လန်းတော့သူ့ခေပေါက်ကိုသူရှာပြီးသူထွက်သွားမယ် NUG ကကြတော့လေအဲ့လိုမျိုးဆို NUG ကပိတ်မိသွားမယ်ဘာကြောင့်သူကသူ့ကိုသူဆွေးရကြင်ညာတာမြန်မာပြည်မှာနောက်ဆွေးရတစ်ခုတက်ထလာလို့ရှိရင်အာသူတက်ဒုက္ခရောက်အဲ့တော့ NUG ကလည်းဒီလိုမျိုးပိတ်မိနေတဲ့အတိုင်းသားရှိတယ်။အဲ့တော့နှုတ်နှစ်ဖက်ကညှို့ညှိရတော့မှာပါနော်။မညှိဘူးဆိုဒီတိုင်းဆိုအားလုံးတေကြအခြေကြမယ်။အဲ့တော့ခတ်တာကဒီတိုက်ပွဲတွေပေါ့နော်။ဒီနှစ်ဖွဲ့ရဲ့ကြားထဲမှာတကယ်တမ်းတေမာကဘယ်သူလဲဆိုလို့ရှိရင်တို့ပြည်သူပြည်သားတွေကနံပါတ်1တေမယ်။နံပါတ်2ကတော့ဘယ်သူတွေကောင်းစားမလဲဆိုလို့ရှိရင်အချိန်လုံးတက်မတော်ကိုမောတော်မကြည့်လမ်းစဉ်မမှန်လို့ပေါ့နော်။လမ်းစဉ်လည်းမမှန်၊မူဝါဒလည်းမမှန်တဲ့ဒီလူမျိုးရေးပေါ့အခြေခံပြီးလူမျိုးစုနဲ့လူမျိုးစုနဲ့စစ်တိုက်နေတဲ့ဒီတပုံအုပ်စုတွေပေါ့ KIA KNU အကုန်လုံးပေါ့ဒီအဖွဲ့အစည်းတွေအကုန်လုံးကအခုဒီအဖွဲ့အစည်းအကုန်လုံးကဗားနဲ့လားတောမီလောင်တောကြောင်တွေလက်ကမောင်းထားတဲ့ပုံစံမျိုးညီမတနိုင်ငံလုံးတောကြောင်ကြီးတွေဝါးစားတော့မှချင်းမျိုးတွေကြောင်နေပါတယ်အဲ့တော့ဒါတွေကတပုံနေနော်ဘာတိုင်းသားလက်နဲ့ကင်မှာမဟုတ်ဘူးတိုင်းသားနဲ့တပုံတော့ခွဲပြီးမြင်ရမယ်အဲ့ဒီအတွက်ကြောင့်မို့အဲ့ဒီအတွက်ကြောင့်မို့လို့ခုချိန်မှာတောကြောင်ကြီးတွေဝင်ခုတ်တာဗောမင်းအေအေတို့ဘယ်ပြည်သူကမှသူတို့ထောက်ခံတာမဟုတ်ဘူးသူတို့အဲ့ဘယ်လိုကောင်းမလဲမြက်ကမ်းမျိုးချစ်တတိုက်စုပြီးတော့အေအေဆိုကြီးဖြစ်လာတာ KNU လည်းဒီလိုပဲ KIA တို့လည်းဒီလိုပဲအဲ့တော့အခုသူတို့တွေကလက်ကမောင်းတွေခတ်ပြီးမြန်မာနိုင်ငံမှာ KIA ဆိုလို့ရှိတဲ့မြေတွေဆက်သိမ်းနေပြီ TNL မြေတွေဆက်သိမ်းနေပြီ AA လည်းမြေတွေဆက်သိမ်းနေအဲ့တော့ဒီကိုတို့ဒီစီကြီးနဲ့ကောင်းပါတော့အခုအချင်းချင်းဖြစ်နေရကြားထဲမှာဒီကောင်ကြီးတွေကောင်းစားသွားတယ်အဲ့တော့အခုလိုဆက်ပြီးပြောလိုက်ပါမယ်ညီလေးနော်အားလုံးတယောက်တယောက်အပေါက်ဖွင့်ပြီးတော့လူနေပါပြီအဲ့ဒါအမှန်ပါညီလေးနော်အဲ့တော့ဘသူပေါက်ကိုအားလုံးကလည်းစစ်တပ်တော့ထွက်သွားလို့မရဘူးဆိုဒီကောင်လည်းအပေါက်ပိတ်ထားတယ်အဲ့တော့ဒီနှစ်ကောင်ကအသေးအချေအချင်းချင်းခုတ်ခတ်နေတဲ့အချိန်မှာတော့အဲ့ဒီတောကြောင်နေနော်ဟိုတောကြောင်နေတဲ့လုံကတစ်ချိန်လုံးမှတက်မတော်ဘူး KIA ဆိုမြကြီးနာနာအောင်မှမကတ်ရဲတဲ့သူကနော်မြကြီးနာနာအောင်ကတ်ပြရဲတဲ့သူကအခုစကိုင်းကြီးဆင်းလာပြီ TNL ဆိုဟိုလုံးကကြုံကြုံနေရနေပြီအခုသူနယ်တွေချက်ထားပြီMND ဆိုတချင်လုံးထွက်ပြေးနေရတာ။ဟော AA ဆိုလို့ရှိရင်ပိုဆိုးသေးတယ်။ဟုတ်လား။ AA ဆိုလို့ရှိရင်သူတို့ဟိုအပြစ်ခက်ရဆေးကြီးပိုင်းလုပ်လိုက်ရတာ။အဲ့တော့ဒီတောကြောင်တွေလက်ကမောင်းခတ်လာပြီ။နော်နိုင်ငံကိုလူနေသူလူငါတမင်းနဲ့တောကြောင်တွေဝါစားနေတယ်။အဘဘူးကြောင်လဲ။တို့အချင်းချင်းကြားလိုက်မှာနော်ပြည်သူတွေချင်းကြားမှာရန်ဖြစ်နေတဲ့အတွက်ကြောင့်ပေါ့။အဲ့လိုပဲပြောချင်နေကြီးလေနော်။အဲ့တော့တိတ်မှန်ပါလေကြီးလေ။ဒါနဲ့ပတ်သက်ပြီးတော့အခုတို့ညီလေးတင်ပြတဲ့အတွေ့အခေါ်ကအခုအကောင်းထဲမှာလဲအခုအသိဉာဏ်ထဲမှာလဲပို့ပြီးတော့ခိုင်မာသွားစေသလိုအောက်ကနားထောင်နေသူတွေအားလုံးမှာလဲအာခိုင်မာသွားစေပါလားเนาะကျေးဇူးအများကြီးတင်တယ်အဲ့တော့အခုအနေနဲ့ရောသားမင်းကြီးလေးပြောပါအောင်မင်္ဂလာပါဘုရား
တော်တော်ပေါ့နော်ဘယ်လိုပြောမလဲအဲ့ဒါကတော့နည်းနည်းလေးတော့ရက်ပိုင်းလေးတော့ကြာပါပြီပေါ့နော်ဒီအေးဟိုရခိုင်ပြည်နယ်မှာပေါ့နော်ဒီရခိုင်လူမျိုးတွေဆန္ဒပြတာပေါ့နော်အေးအချမ်းဖတ်လူဆန္ဒတွေကြိုင်ပြီးတော့ဆန္ဒပြကြလူတော်တော်လည်းများပါအောင်တွေ့တာတော့ဒီတိုင်းသားကွဲတွေပေါ့နော်အဲ့ဒီလူမျိုးတွေတပါတယ်အဲ့ဒါကိုသူတို့တွေဒီနိုင်တခြားနိုင်ငံတွေမှာရှိတဲ့ထောက်ပို့အများစုကအဲ့ဒါတက်မတော်ကနေပြီးတော့လောက်အတင်းကျက်လောက်ခံလို့ဆိုပြီးတော့သူတို့တွေဘယ်လိုပြောမလဲဆန္ဒပြရတယ်လို့သူတို့ပြောကြတယ်ပေါ့နော်နောက်တစ်ခါကျတော့သူတို့တွေအပြောတစ်ခုပဲပေါ့နော်ဒီ9လပိုင်းပေါ့သူတို့ကအတိအကျပါလားတွေထည့်ပြောပြီကိုဒီကိုမောင်ပြောခဲ့ဘူးပါလေကိုမောင်လိုက်ထဲမှာကိုမောင်ဒီပို့ထဲမှာလေဒီ NUG နဲ့ထိုင်းဆိုရနဲ့ဆွနွေးမယ်လို့အခုကထည့်ပြောတာသူတို့က PDF ခေါင်းဆောင်တွေပါလာ PDF ခေါင်းဆောင်ရဲ့ NUG တွေရဲ့ဒီထိုင်းဆိုရတွေ9လပိုင်းမှာသူတို့တွေဆွနွေးမယ်ပေါ့နော်ဆွနွေးမယ်ဆိုတာဘယ်လိုဆွနွေးမလဲဆိုတော့မြန်မာနိုင်ငံအတိမဲအောင်လိုက်ပဲဖြစ်ဦးမဲအောင်လိုက်ပဲဖြစ်ပါစက်ကောင်စီပဲဖြစ်ဖြစ်စက်ခွေးတွေပဲဖြစ်ပေါ့သူတို့ပြောတဲ့အတိုင်းပေါ့နော်အဲ့ဒါတွေကြားဆုံးမှုအတွက်သူတို့တွေထိုင်းနိုင်ငံနဲ့ပူးပေါင်းပြီးတော့ထိုင်းနိုင်ငံဘက်ကဘယ်လိုပြောမလဲလိုအပ်တဲ့အရာတွေကိုတရားရာဂိုင်တို့မှာ80ရာဂိုင်တို့ပန့်ပိုးမှုနဲ့ဒီထိုင်းနိုင်ငံမြန်မာနိုင်ငံမှာရှိတဲ့အဲ့ဒီစစ်တပ်ကိုသူတို့အပြတ်ဖြတ်တော့ပဲပေါ့နော်အဲ့လိုမျိုးအတိအကျကြော်ညာနေအဲ့ဒီပေါ်ကြော်ညာအဲ့ဒီအပေါ်ဘယ်လိုသုံးသပ်သေးလဲကျွန်တော်အမြင်ကတော့ကိုမောင်ပြောခဲ့တဲ့ပို့ထဲမှာအတိုင်းလိုပဲဆိုကျွန်တော်ထင်တယ်အဒီထဲမှာအောက်မှာကျန်တဲ့လူတွေ105ယောက်လာတည်အောင်နည်းနည်းလေးရှင်းပြပေးလိုက်ပါဦးခုပြောပြပြီးနေလေထိုင်းနိုင်ငံမှာသူတို့အစည်းအဝေးလုပ်တယ်နော်ထိုင်းကနေပြီးတော့ကမ္ဘာကထလုပ်ပြီးတော့ဟိုမြန်မာအရေးမှာပေါ့နော်တကယ်တမ်းပါဝါစတိတ်ခိုးတာလို့ခေါ်တာဟုတ်နော်စတိတ်ခိုးတာတွေအကုန်လုံးပါပါဝင်တင်ပါဝင်ထိုက်တဲ့အဖွဲ့အစည်းတွေလက်နက်ကိုင်တွေ NUG နော်အကုန်လုံးပါအားလုံးဟိုထိုင်းလွတ်တော်ရဲ့အခန်းတစ်ခုမှာပေါ့ထိုင်းလွတ်တော်ကြီးထဲမှာမဟုတ်ဘူးเนาะထိုင်းလွတ်တော်ရဲ့လွတ်လပ်နေတဲ့အခန်းတစ်ခုမှာအစည်းအဝေးပွဲတစ်ပွဲကျင်းပတာကျင်းပပြီးတော့အဲကျင်းပနေတဲ့အတိုင်းအတာတွေပြောရပေါ့အတိတ်ပဲကထိုင်းဒီမြန်မာအရေးနဲ့ပတ်သက်ပြီးတော့အရှေ့တန်းကနေပြီးတော့ဆောင်ရွက်နေတဲ့ဖွဲ့စည်းဖြစ်တယ်မြန်မာနိုင်ငံကိုလူသားချင်းစာနာထောက်ထားမှုအကူအညီတွေပေးမယ်အဲ့ဒီအကူအညီပေးတဲ့ပိုက်ဆံတွေအကုန်လုံးကဘယ်ကလာလဲဆိုတော့နိုင်ငံတကာအဖွဲ့အစည်းတွေကလာတာဖြစ်တယ်အဲ့တော့ဒီကိစ္စလှုပ်ချင်းအပြည့်ထိုင်းကလည်းအကျိုးမြတ်ရှိတယ်ထိုင်းနိုင်ငံကလည်းအကျိုးမြတ်ရှိတယ်အဲ့တော့ထိုင်းကဒီပတ်စံတွေကိုသူတို့ကင်တွေရမှာသူတို့ကုန်ပစ္စည်းတွေထုတ်ရောင်းလို့ရတော့မှာနော်အဲ့တော့ထိုင်းကလည်းအကျိုးမြတ်ရှိရသူ့မြေတွေကအလကားပေးထားတာမဟုတ်ဘူးဒါတွေအလောက်နိုင်ငံတကာကနေပြီးတော့ပေးတဲ့ပိုက်ဆံတွေနဲ့သူမြေတွေပြန်ငှားပေးတာအဲ့တော့ကြောင့်မလို့အခု NUG မင်းတို့အဲ့ဒီထိုင်းနိုင်ငံမှာရှိနေတဲ့ဒုက္ခသည်တွေအားလုံးကိုခုံလုံးမြင့်ပေးထားခြင်းကထိုင်းကအလကားမဟုတ်ဘူးနော်သူ့ရဲ့သူ့မှာလည်းသူ့ရဲ့ဒီအကျိုးစီးပွားတွေအများကြီးရတယ်ရတဲ့အတွက်ကြောင့်မလို့အခုမြန်မာနိုင်ငံနဲ့ပတ်သက်လူသားချင်းဌာနစာနာထောက်ထားမှုအာကွန်ပျူတာ area ဆိုပြီးနေရာထားလာပြီ။အလကားမဟုတ်ဘူးဆိုတော့ပြောချင်တယ်။အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဆောင်ရွက်တာကအခုတို့ကြည့်လိုက်တဲ့အခါမှာနော်ဒီအစည်းအဝေးပွဲဖို့ဆောင်ရွက်တာကပါတီတွေဆောင်ရွက်တာ။နော်ပါတီကိုလွတ်တော်ကိုယ်စားလှယ်လွတ်တော်ကိုယ်စားလှယ်ကိုမြန်မာပြောပြွားနိုင်ငံတစ်ခုကိုအုပ်ချုပ်တဲ့နေရာမှာဒီမိုကရေစီနိုင်ငံတစ်ခုမှာပေါ့နော်မြန်မာအုပ်ချုပ်ပါလွတ်တော်နော်တရားစီရင်မှန်တိုင်းအုပ်ချုပ်ရေးမှန်တိုင်းလာဥပဒေပြည့်ရေးမှန်တိုင်းဥပဒေပြည့်ရေးမှန်တိုင်းဒီလွတ်လပ်စွာဆောင်ရွက်ပိုင်ခွင့်ရှိတယ်အဲ့တော့ NUG နဲ့ဒီတိုက်လုံးကိုခေါ်တွေ့ပြီးဆွေးနွေးတယ်ဆိုတာမျိုးကဥပဒေပြည့်ရေးမှန်တိုင်းဖြစ်တဲ့လွတ်တော်ကိုယ်စားလှယ်တွေကခေါ်တွေ့တာအစိုးရနဲ့မဆိုင်ဘူးအစိုးရမူဝါဒအစိုးရတယောက်စကားလာမပြောလို့မရအောင်အဲ့ဒါနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံကဦးမင်းအောင်လိုင်းတို့ဘောနော် NASA ကအစိုးရချင်းဆိုတော့ဟေးကောင်တွေမင်းတို့ဘာလုပ်နေရလဲဆိုပြီးတော့ထိုင်းကိုလှမ်းကောလိုက်တာလှမ်းပြီးဟောက်လိုက်တာဟိုဝင်ကြီးတယောက်ဒုဝင်ကြီးတယောက်လောက်လာပြီးစကားပြောရင်တော့ဒါကဒါတရားဝင်တယ်တရားဝင်မဟုတ်ပဲနဲ့အခုကသူတို့စီကနေဘာနဲ့အလားတန်တူလဲဆိုတော့ဟိုအချက်လက်ခေါ်ပြီးစုတာပေါ့သိရမလားအဲတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်တော့ကွာနော်သူတို့ရဲ့ဒီ research တွေမလူတွေကိုပတ်စံလေးတယောက်တရားနေရာစီပေးပြီးတော့စကားခေါ်ပြောတဲ့အဆင့်ပဲအဲ့မဆင့်မှာပြီးဆုံးသွားပါတယ်ကဲဒါဝင်ကြီးတယောက်ယောက်ကနေပြီးတော့government ပေါ့နော်ဒီအစိုးရအပိုင်းဝင်ကြီးတရားရဲ့စကားပြောပြီးဒီဥစ္စာတရားဝင်တယ်အစိုးရချင်းတိုက်ရိုက်လုပ်တယ်လို့ပြောလို့ရတယ်အဲ့တော့ဒါအစိုးရချင်းတိုင်းမဟုတ်ဘူးလွတ်တော်ကိုယ်စားလှယ်တွေဆိုတာမျိုးဟာကြိုက်တဲ့သူနဲ့ကြိုက်တဲ့နေရာမှာစကားပြောပြောလို့ရပါတယ်နော်အဲ့ဒီတော့ကြောင့်မို့လို့ဒီနေ့ဟိုဘယ်လိုခေါ်မလဲလုံးဝကိုဒါနဲ့ပတ်သက်ပြီးတော့အစိုးရအမအစိုးရမဟုတ်ပါဘူးအစိုးရချင်းကြီးတကြီးမဟုတ်ပါဘူးဒါလည်းလုတ်ပေးပိုင်ခွင့်လည်းမရှိပါဘူးနော်ထိုင်းနိုင်ငံဒီထိုင်းရဲ့နယ်မြေမိတ်ထဲမှာလာပြီးတော့မြန်မာနိုင်ငံကတော်လှန်ရေးသမားတွေတော်လှန်ရေးလာလုပ်ပါလို့ပြောလို့ရှိရင်ဒါကအိန္ဒိယချင်းကောင်းမပြီးသားတော့အခု
ไทยနိုင်ငံမှာအခုဒီထောက်ပို့တွေလုပ်နေတဲ့တော်လိုင်းရေးတော်လိုင်းရေးဆိုပြီးတော့လုပ်နေတူတဲ့အကောင်းဆုံးကထိုင်းကမတိကျိုးကျုံပြူတာမဟုတ်ဘူးမတိမတာလေးနေပြီးထားတာပဲရှိတယ်တရားဝင်သူတို့ဒီလက်ခံလို့မျိုးလက်ခံပြီးဆိုရတဲ့ထိုင်းနေအင်ဂျင်နီယာချင်းကောင်မဟုတ်တော့မယ်ねမြန်မာကတရားဝင်အောင်တိုင်ကြားနိုင်ပါတယ်เนาะတရားဝင်အောင်တိုင်ကြားလို့ရတယ်တိုင်တာလေးရှိတယ်အဲ့တော့ကြောင့်မို့လို့အခု
ထိုင်းကလက်ခံမှလည်းမဟုတ်သူ့နယ်ပြည်တွေကလာပြီးစစ်တိုက်ပါဆိုဘယ်သူမှလက်မခံပါဘူးကြီးလေနော်သူ့မှာခေါ်လက်ခံတာလားနိုင်ငံရေးသဘောကိုလက်ခံတာမဟုတ်ထိုင်းကဒုက္ခတွေကိုလက်ခံတာလားဒုက္ခရောက်နေလို့ငါတို့အကူအညီထားတာဘယ်လိုပဲရှိတယ်နိုင်ငံရေးသဘောတွေလာပြီးလက်ခံတာဆိုတာမရှိပါဘူးကြီးလေနော်အားလေးပဲသိစေချင်ပါလားဟုတ်ပြီအကိုတို့ကဘယ်လိုပဲဇော်ဇော်ပြောမလားဇော်ဇော်ပြောပါလိမ့်မင်္ဂလာပါပေါ်ဆုံးပါဇော်ဇော်ဟုတ်ကဲ့ပါကိုကြီးဟိုဟာလေးညီလေးဘယ်လိုပြောမလဲအခုအဲညီလေးမေးချင်တဲ့စကားလေးကပေါ့နော်ဟောတို့နဲ့ညီလေးတို့အတူတူပဲပေါ့နော်ကိုမောင်တို့လည်းပြည်သူလူထုညီလေးတို့လည်းပြည်သူလူထုအဲ့တော့ပြည်သူလူထုအချင်းချင်းကြားရဲမယ်မှာညီလေးပြောမဲ့စကားတွေမှာရိုင်းနာပါသွားရင်လည်းခွင့်လို့ပေါ့နော်ဟိုဟာဖြစ်လို့ရှိရင်လည်းပဲကိုမောင်အနေနဲ့ညီလေးကိုပြန်ပြီးဆုံးမလို့ရပါရဲ့နော်ခေါမညီကပြောအဲ့တော့အာကျွန်တော်တို့ဒီနတ်ဆကနေပြီးတော့PDF ကိုဖတ်မိလို့ရှိရဲ့ရဲ့ရဲ့ဆက်ဆက်တတ်တာအများဆုံးဖြစ်နေတယ်လीကျွန်တော်တို့ PDF ဟိုကျွန်တော်တို့ PDF မဟုတ်ဘောเนาะအခု PDF ကနေပြီးတော့ဒီနတ်ဆကဘက်ကနေပြီးတော့စစ်သုံးပန်းနေဖတ်မိလို့ရှိရဲ့အဲ့လိုမျိုးပဲဘောเนาะကောင်းကောင်းမုံမထားရလို့တော့မပြောပါဘူးဘောเนาะအဲ့လိုမျိုးအဲရဲ့ရဲ့ဆက်ဆက်တတ်တာဘာကြတော့မရှိဘူးပဲဘောเนาะခုလိုမျိုးပဲအဲအခြေချထားတာအပုံစံမျိုးတွေရှိနေတယ်အဲအရာလေးတခုမဲ့ဟောကိုမောင်အနေနဲ့ဟောဟိုပြန်ပြီးတော့တုံးတက်ပေးလို့ရရတုံးတက်ပေးပါလားဟိုဒါကတော့အလုံးတိကျတဲ့စကားလေးလို့လည်းပဲထင်ပါတယ်ပေါ့နော်ဤလူလူတို့ဟုတ်ပြီလေဒါနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်ညီလေးတို့ဒီ PDF တွေကိုယ်တိုင်ဝင်ခံထားတာညီအစ်ရှိပါတယ်အဲ့ဒါကပါလဲဆိုစစ်သုံးပန်းကိုမိရင်ထမင်းကျွေးတယ်ဟဲ့လားကောင်းကောင်းမွန်ထားတယ်ဆိုတဲ့ခါကျတော့ဒီ PDF ကိုထောက်ပံ့နေတဲ့ထိုင်းနိုင်ငံတို့စင်ကာပူတို့ဂျပန်တို့ကလူတွေကမင်းတို့တွေကိုငါတို့ပေးတာကန်တာမိုက်ကယ်ကိုရန်ပြောပါတယ်မင်းတို့တွေကိုငါတို့ပေးတာကန်တာဒီကောမလို့ဆိုလို့ရှိရင်စစ်ခွေးတွေကိုကျွေးဖို့မွေးဖို့မဟုတ်ဘူးဆိုပြီးတော့ငါတို့တွေလှူနေတဲ့သူတွေနော်လှူနေတဲ့သူတွေစေတနာပြအောင်မလုပ်နဲ့ဆိုပြီးတော့မင်းတို့ထောက်ဖို့တွေပြောထားတာကြီးတွေတွေ့ပါလိမ့်မယ်အဲ့တော့ဒီစိတ်သက်ကဒီ PDF တွေမှာလည်းဒီစိတ်သက်ပဲဒါပေမဲ့တော့နိုင်ငံတကာကဒီခြေဒီပရိုဂရမ်လည်းဒီဒေါ်လာရေးကိုစောင့်ကြည့်နေတဲ့အတိုင်းတာတွေရှိတယ်။စောင့်ကြည့်နေတဲ့အတိုင်းတာမျိုးမှာနိုင်ငံတကာကစောင့်ကြည့်နေတော့သူလုတ်ချင်တယ်လုတ်လို့မရဘူး။သူတို့လုတ်ချင်တာသူပဲစိတ်နေမှာလုတ်ချင်ကြတာပဲ။အဲ့တော့အောက်မြေပြင် PDF တွေနော်မြေပြင် KNU တွေအကောင်လုံးကမြန်မာတပ်ပလောသားတွေအခုကြားသိရတဲ့လောက်ဆိုလို့ရှိရင်မြန်မာတပ်ပလောသားတွေကိုမိလို့ရှိရင်ဥမာဖြစ်ဒဏ်ရာရနေတယ်ဟဲ့ဆိုလို့ရှိရင်ဒီခါလေးပြတ်သက်ခဲ့ပါလား။ဒါသူတို့ပြောတဲ့စကားနော်။ဒဏ်ရာရရင်သူပြတ်သက်တယ်အခုလုံးဝအကောင်းပဂတိဆိုရင်တော့မှပဲသူတို့အထက်ကမသိလို့ရှိရင်ဒီကောင်ဒုက္ခရောက်ပြီအထက်ကသိရင်အထက်ကလည်းစေတနာကောင်းလုံးလုံးမဟုတ်ဘူးနိုင်ငံတကာကစောင့်ကြည့်နေတဲ့အတွက်ကြောင့်မို့လှုပ်ချင်တိုင်းလှုပ်လို့မရပါဘူးအဲ့တော့နိုင်ငံတကာကစောင့်ကြည့်နေတဲ့အတိုင်းမျိုးမှာအဲ့တော့အထက်ကနေသိသွားရင်တော့အဲ့ဒီ PD အဲ့ဒီကောမစောအဖမ်းမိတဲ့စစ်တုံမန်းတွေဟာအသက်ရှင်ခွင့်ရတတ်ပါလေဒါတော့မှဘယ်လိုခေါ်မလဲဆိုလို့ရှိရင်တခါတလေကြာရင်ခိုင်းဒုက္ခတော့လှုပ်သေးတာပဲသူတို့ဖမ်းမိတာစစ်တုံးမန်းတွေကိုလေစစ်တက်ကလေးရင်လာကျဲတဲ့ချိန်မှာတဲ့ပြေးသွားပါတယ်တဲ့ဆိုလိုချင်တာကွာသူတို့တက်လိုက်လို့မပြောဘူးဒါပေမဲ့တော့စစ်တက်ကလက်နက်ကြီးကြလို့ပြေးသွားတယ်စစ်တက်ကလေးရင်လာလေးနဲ့လာကျဲလို့ပြေးသွားတယ်ဆိုပြီးတော့သူကသူတို့တွေဒါမျိုးတသုံးချားနဲ့လိန်သွားတာအများကြီးပါပဲအဲ့တော့သူတို့တွေဖော်ရှိုးကောင်းအောင်လို့လူသူတိုင်းပြည်ပြည်သိမီဒီယာကသိသွားရင်အဲ့ကောင်မသိဘူးလို့မလွှဲတော့ပါဘူးဒါတော့မှစွန့်နာလိုမျိုးပေါ့လီလာပြည့်တဲ့ချိန်မှာတေးသွားတော့လက်နက်ကြီးပြည့်တဲ့ချိန်မှာတေးသွားတာဆိုတော့ဒါကဘယ်သူမှဖမ်းလို့မရတော့အကယ်၍သူတို့ကတရားဝင်တက်လိုက်ပါလေဆိုလို့ရှိရင်ဒီသူတို့ဒီအဲဘယ်ကဒေါ်လာတွေရှိတာဟုတ်ဒီဒေါ်လာကြီးကိုထောက်ပံ့တဲ့ငွေကြီးထောက်ပံ့တဲ့အဖွဲ့အစည်းတွေရှိတဲ့နိုင်ငံတကာမှာဒီဒေါ်လာတွေစေတနာပြတ်သွားမှာဟုတ်သူတို့အသေးကြောက်ရပါတယ်အဲ့တော့ဒီဒေါ်လာတွေကစေတနာပြတ်သွားဟာဒီကောင်လေးစစ်တုံးမောင်းဒါမျိုးတက်တာဒီကောင်လေးကချမ်းဖတ်သမားတွေပဲဆိုလို့ရှိရင်အဲ့ဒါအကြောင်းမို့လဲအဲ့အထက်ကကောင်တွေဆို NUG တို့ KNU တို့အထက်ကကောင်တွေကမတခိုင်းတာဘာမှမဟုတ်ဘူးသူတို့တည်းစေတနာရှိနေလို့လို့မဟုတ်ဘူးဒေါ်လာတွေပေါ့ဆန္ဒကိုပြောတဲ့သူတို့ဒေါ်လာကြီးကိုငွေလူနေတဲ့အလူရှင်နေ
နိုင်ငံသားတွေနိုင်ငံသားအကုန်ဟိုဘယ်လိုခေါ်မလို့ရှိရင်ဒီဖောင်ဒေးရှင်းတွေရှိတော့အဲဖောင်ဒေးရှင်းတွေကရတဲ့ပိုက်ဆံတွေကမဟိမကြလာမှာဆိုတဲ့အတွက်ကြောင့်မို့လို့ဒါတို့မတတ်ပါဘူးဟာဖူးမုတ်ထားပါတယ်ဆိုပြီးတော့လှုပ်ထားတာနော်လူမသိသူမသိလက်သိထိုးပြီးတော့ပျောက်သွားတဲ့သူတွေမီဒီယာပေါ်မရောက်လာပဲပျောက်သွားတဲ့သူတွေဟုတ်လားတို့တော့အတုံးချလို့မရတဲ့ပျောက်သွားတဲ့သူတွေဟုတ်လားညာကြီ
သူတို့ရဲ့ဒီအလှူငွေပေးနေတဲ့ဟိုဘာမှမစားဖွဲ့စည်းတွေကမပေးတော့မှဆိုးလို့သူတို့ကအထက်ကညီပြင်းကိုမတက်ခိုင်းဘူးအဲ့တော့ဒီလူတယောက်ကမသိဘူးဆိုလို့ရှိရင်မီဒီယာတွေအထိပေါက်သွားဖို့တူတယ်အဲ့တော့မီဒီယာရေးပေါက်တော့လည်းမသိဘူးလက်သိထိုးပြီးတော့တည်သွားတဲ့လူတွေကအများကြီးပဲဒါမဒီမှမသိမရှင်ပဲဖြစ်ဖြစ်ဒဏ်ရာရသူတွေဖြစ်ဖြစ်ပြတ်သက်သွားတာအများကြီးပဲတချို့လည်းကယ်တင်ခံတော့ရှိပါတယ်နော်အဲ့တော့ဒါက PDF တွေဘက်ကနေပြီးတော့လုတ်တဲ့အချင်းတွေတက်မလို့ဘက်ကရောမတက်ဘူးလားဆိုတော့ခါကြတော့တက်မလို့မတက်ပါဘူးလို့လည်းအခုမပြောဘူးတပါလေလေကိုပြောချင်ဘူး။ဘာကြောင့်လဲဆိုတော့အကိုကိုတိုင်းမျက်မြင်သက်သေမရှိဘူး။ဟုတ်လား။တမလို့တည်တဲ့လှုပ်လှုပ်တဲ့နေရာမှာပြည့်ရတိုင်းတာရှိတယ်။အေးနောက်တစ်ခုကတော့အကိုပြောချင်တာကတမလို့ကမိတယ်။နော်။မိတဲ့ဟာကိုပြည်တဲ့ရေးကိုလွတ်လိုက်တယ်။နော်။ပြည်တဲ့ရေးကိုလွတ်ပေးလိုက်တယ်။ပြည်တဲ့လက်ထဲလေပြည်တဲ့ရေးကနေပြီးတော့ငွေစားပြီးတော့ပြန်လွတ်လိုက်တဲ့သူတော်ရှိတဲ့ခါကြတော့တမလို့ကတော့မတတ်တဲ့ဟာရဲ့အများကြီးရှိတယ်။တတ်တယ်လို့လည်းအကိုတို့တော့မမုတ်ချမပြောနိုင်ဘူးတက်ဖူးလည်းမပြောနိုင်ဘူးเนาะဘာကြောင့်လဲဆိုလို့ရှိရင်တက်မလို့ပါဘာလို့လဲအခုကိုကိုယ်တိုင်မသိလို့ပါဘာကြောင့်တိုင်းရင်းသားလက်နက်ကင်နေဒီ PDF တွေကြားထဲမှာကြားတော့သူတို့ကသတင်းအချက်လာနည်းနည်းပို့ပြီးပွင့်နေတာလည်းရှိတယ်ပွင့်နေတာရှိတယ်အခုကသတင်းနိုင် live တွေရတယ်တက်မလို့ပါကိုလိုက်လို့မရဘူးဒါပေမဲ့တက်မလို့ရဲ့မူဝါဒစီမင်းစီကန်းထဲမှာလိုက်ကြည့်ပါလုံးဝမတက်ပါဘူးဆိုတဲ့ပုံစံမျိုးတွေပြောထားပါတယ်နောက်တစ်ခုကမိတဲ့သူတွေကိုလည်းသူတို့ထောင်ချပါတယ်စစ်တုံးမှန်ဥပဒေပေါ့စစ်တုံးမှန်ဥပဒေအောင်ဖြစ်ပါတယ်ဒီနိုင်ငံရဲ့တည်ဆဲဥပဒေနဲ့အရေးယူတယ်တချို့ဆိုလို့ရှိရင်အလင်းဝင်တဲ့ဆိုလို့ရှိရင်လည်းအလင်းဝင်တာကိုစုလေစုငွေလက်တော်တွေအောင်ပေးတာကိုကိုလိုတွေ့ရတယ်နော်တချို့ဆိုလို့ရှိရင်လည်းဖမ်းမိတာ10ယောက်အယောက်၄50ဖမ်းမိတယ်ညာနဲ့ချီယောက်80အဲ့လိုမျိုးဖမ်းမိတာရှိတယ်ဖမ်းမိတာတွေအားလုံးကိုလည်းဒါကိုလိုကိန်းကနန်းကနည်းနည်းလေးဖောင်းကျသွားနိုင်တယ်ဒါပေမဲ့တော့အဲ့ဒါတွေအားလုံးကိုပြန်ပြီးတော့ပြည်ထဲကြီးရတယ်ပြန်လွတ်ပေးနေတယ်ဆိုတဲ့အတိုင်းအတာတွေရှိပါတယ်နော်အဲ့တော့နှစ်ဖက်စလုံးမှာတော့ပြစ်တော့မကင်းမိမယ်လေနှစ်ဖက်စလုံးတော့အခုလူမျိုးပဲကိုယ်ပြန်ပြရစီနော်ဟုတ်ပြီအဲ့ဒါနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ပါအခုဟိုဟာလေးကိုမောင်ညီလေးနောက်တစ်ခုလေးခုနကိုမောင်ပြောတဲ့စကားလေးတည်းနဲ့ပြီးတော့ညီလေးမတင်မကြစကားလေးတစ်ခုညီလေးတစ်ခုပြန်ပြီးတော့မေးလို့ရမလားမသိဘူးညီလေးပြောလိုက်တဲ့စကားဆန့်ကျင်ပဲစကားဖြစ်သွားရင်တော့တော့မှန်တယ်မေးပါမေးပါညီမေးပါဟုတ်ကဲ့ပါအခုအဲ့တော့လေးဟိုခုနကကိုအနေနဲ့ပြောရလေဒီ PDF ဒီတတာတွေပါတယ်မတွေ့ဘူး ਨੇ ပြောလို့မလို့လို့လေညီလေးတခုလေးပဲပြောလိုက်မှာဟိုတခါတုန်းကလေကျွန်တော်တို့ပြီးခဲ့တဲ့မကြာသေးခင်อ่ะပေါ့မကြာသေးခင်ဆိုလာပိုင်းတော့ရှိသွားပြီပေါ့เนาะအဲတုန်းက PDF နှစ်ယောက်ကိုမီးရှို့အရှင်လက်လက်မီးရှို့ပြီးတတ်တဲ့အရာလေးတခုကိုကြတော့အခုအနေနဲ့ဟိုဘလိုမျိုးလေးတုံးတက်ပေးခြင်းတော့ကိုကြီးဟုတ်ပေးခြင်းလေးอ่ะအဲ့ဒါနဲ့ပတ်သက်ပြီးတော့အခုတို့ရှင်းပြသွားပါပြီเนาะအဲ့ဒါကတက်မတော်ကတတ်တာမဟုတ်ကြီးပဲအဲ့ဒါကပြည်သူစစ်เนาะပြည်သူစစ်ကနေပြီးတော့ဖမ်းမိတယ်ဖမ်းမိပြီးတော့ပတ်လိုက်တယ်လို့အကိုတို့ဒါဘယ်ခေါ်မဆိုအတီးပြုတ်လို့မရတဲ့တဲ့တွေကအကိုတို့ကြားသိရတယ်အဲ့ဒီသူတို့ဗီဒီယိုဖိုင်ထဲမှာအောင်ကြီးလေးကိုတွေ့ပါလိမ့်မယ်ဘတ်ဒစိတ်ကိုကြည့်လိုက်ပါဘတ်ဒစိတ်တွေပါလို့လားဘတ်ဒစိတ်ဆိုတက်မလို့မှာကဘတ်ဒစိတ်ကြည့်လိုက်ဘယ်တက်ကဘယ်တက်ကဆိုတာဖမ်းလို့မိတယ်အခုသူတို့ဝတ်ထားတဲ့ဂျီနေဖောင်းမှာဘတ်ဒစိတ်လည်းမပါဘူးနောက်တော့အကိုတို့တင်းဆက်လိုက်ကြည့်တဲ့အခါမှာဒါကပြည်သူစစ်ဒေတာမှာစိုးသွမ်းတောင်းညံလွန်အာကြည့်လို့နော်အဲ့ဒီဒေတာတွေမှာဟိုစစ်တပ်ကလည်းဘလို့မှသွားလို့မရအောင်ရဲကလည်းအချိန်ပြည့်မရောက်နိုင်ဘူးစစ်တပ်ကလည်းအချိန်ပြည့်မရောက်နိုင်တဲ့အတွက်ကြောင့်အိုက်ဒေတာမှာကိုပိုင်ပြည်သူစစ်တွေပဲရွာရဲရွာတွေကဒီရွာတွေကလူတွေကိုပဲဒီမြို့ဒီရွာတွေကလူတွေကိုပဲပြည်သူစစ်ရဲ့လက်နက်ကိုသင်တန်းနဲ့ပေးထားတယ်ပေးထားတဲ့အခါမှာကိုရွာကိုကာဝယ်ပေါ့အဲ့တော့ပြည်သူပြည်ဒီအများကြီးတဲ့မလိမ့်မှုတွေကျူးလွန်နေတဲ့နော်ဟိုအဲ့ဒါမျိုးအတိုင်းတာတွေမလိမ့်မှုတော့မှပဲမိဖခင်ရှေ့မှာကျူးလွန်နေလို့ဆိုတဲ့ပုံစံမျိုးတွေဒီကိုတို့ကြားသိရတယ်ဟုတ်အဲ့တော့ကျွန်တော်တို့ပြည်သူအချင်းချင်းပဲပြန်တက်သွားတာပြည်သူစစ်ဆိုတာလေပြည်သူပါပဲနေနော်ပြည်သူကပြန်တက်သွားဟုတ်ကဲ့ပါကိုကြီးပြည်သူစစ်ဆိုတာကျွန်တော်ယူစောတီလာဒီအဝါပေါ့ရိုးရိုးလက်နက်ကင်လာဒီစစ်ကန်စစ်တပ်ကကျွန်တော်နာဆာကနေပြီးတော့ခန့်ထားတဲ့လက်နက်ကင်အဖွဲ့အစည်းတစ်ခုလားဟုတ်ပြီညီလေးအဲ့ဆိုရင်ပြည်သူစစ်ဆိုတာမျိုးဟာခုပြူစောတီဆိုတာမြန်မာနိုင်ငံမှာမရှိပါဘူးညီလေးနော်ဒါကအော်တမင်တကာကိုဥမာပြပြောကိုတို့စစ်တပ်ကိုသူတို့တော်လှန်ရေးကိုမထောက်ခံတဲ့သူဆိုလို့ရှိရင်သူတို့ဘယ်လိုခေါ်လို့ဆိုရင်ဘောမလို့ခေါ်ပါကြီးနော်
အခုတို့ကလည်းတို့အခုတို့ကိုဘယ်လိုခေါ်မလဲအနီးတွေအုပ်စုတွေအားလုံးအခုတို့ကနီပိန်လို့ခေါ်တာဟုတ်ခနာပလို့ခေါ်ပါတယ်ခနာပဆိုတာအခုတို့ကြာတော့တို့ကဘယ်လိုပြောစစ်ခွေးပေါ်မှာလဲအခုတို့ကလည်းတို့ကဘာလို့ခနာပဆိုတာခွေးနီပိန်လို့အခုတို့ကပြန်ခေါ်တာဟုတ်ဘာကြောင့်လဲဆိုရင်အခုတို့ကလည်းတို့ကိုခေါ်ရဲဆိုတာအဲဘာကြောင့်ခေါ်လဲဆိုရင်တို့နဲ့အမြင်မတူတာနဲ့အဲဘယ်ခေါ်မလဲဆိုတော့မြင်မတူတာနဲ့နည်းနည်းလေးမဲမဲမြင်လို့ရှိရင်အကုန်လုံး like guide like ဟောင်းတဲ့အဆင့်ပုံစံမျိုးထိကိုရောက်သွားတာ哦တော်လိုင်းအဆင့်ကကျော်ပြီးတော့အဲ့တော့အဲ့တော့ကိုတို့ကသူတို့ခနာပလို့ခေါ်တယ်ခွင်းနီပိန်ခေါ်တယ်သူတို့ကကိုတို့ပြန်ခေါ်တယ်အဆေခွေးပေါ်မှာခေါ်ပေးစရာဒါတော့တယောက်တယောက်နာမည်ဖြတ်တယုတ်ချတယုတ်ဖြတ်ခြင်းပေါ့နော်အဲ့တော့မြန်မာနိုင်ငံမှာရှိနေတဲ့ဒီပြည်သူစစ်တွေအကုန်လုံးကိုရက်ရွာတွေအကုန်လုံးမေးတယ်မင်းတို့ရက်ရွာတွေကကျွန်တော်ရွာဦးတဲ့ PDF တွေလာလာတောင်းညံ့နေတဲ့မြင်မတူနဲ့တတ်ခံထိတယ်ဆိုတော့ခနာပတွေပေါ့ခနာပတွေလာလာပြီးတတ်တယ်အဲ့တော့ဒီရွာလူတွေဟုတ်ပြီအဲ့လိုဒီလိုလို့မင်းတို့ရွာမှာကိုရွာကိုကောက်ွယ်ဟုတ်ကဲ့ကျွန်တော်ကောက်ွယ်ပဲရွာကလာလာကောက်တော့မလို့လေဟုတ်ပြီကျွန်တော်ပဲအဲ့ဆိုရှင်ဒီလိုလို့မင်းတို့စစ်တင်တန်းပေးလိုက်မယ်မင်းတို့ကိုရွာကိုကောက်ွယ်ဖို့ဆိုပြီးအဲ့လိုတည်းအားလုံးကိုပုံဖြတ်ခြင်းနဲ့နာမည်ဖြတ်ခြင်းနဲ့ခါကြတော့တို့တို့ဒီဘောမများပြူစောထီများဆိုပြီးတော့ဒါတို့ကသူနာမည်ဖြတ်နိုင်တယ်ပြူစောထီဆိုတာမရှိပါဘူးနော်ဟုတ်ပြီဟုတ်ကဲ့နောက်ပြောလေယူဆောင်လေးပြန်ပြောပါဦးလို့မေးမိရအခုတော့အကိုရှင်းပြတယ်အားလုံးရှင်းတော့အဲ့ဒါနဲ့အလက်ပေးမယ်နော်အလက်ပြန်ပေးမယ်ခိုင်းဆောင်ရစ်စာမင်္ဂလာပါဟုတ်ကဲ့ပါကိုပြန်ကြည့်ပြအော်ဟုတ်ကဲ့ကိုအကိုဥသာလေအကိုတို့အခုတစ်တက်ကထုတ်လိုက်တဲ့စစ်မှုထမ်းဥပဒေဆိုတာလေအခုစစ်မှုထမ်းတဲ့လူတွေကစစ်မှုထမ်းကျင်တဲ့လူတွေထမ်းကျင်တာပေါ့ကြောက်တဲ့လူတွေကပုံများနေတယ်စစ်မှုထမ်းဥပဒေကိုလေကျွန်တော်တော့မှကြောက်တယ်ဘာကြောင့်ကြောက်လဲဆိုတော့အိုသူအတွေးရတော့ဘယ်လိုလဲဆိုတော့ကိုပြည်သူချင်းချင်းကိုပြန်တတ်မယ်ဆိုတဲ့အတွေးလေအဲ့အတွေးဝင်နေရတော့ကြောင့်မလို့ကျွန်တော်တော့မှကြောက်တယ်လို့အဲ့ဒီဟာကိုသိကျင်လို့အခုဒီချက်လောက်မေးကြည့်တာအေးပေါ့အညီလေးတို့ဒါကကြတော့ဘယ်ဘယ်အဖွဲ့ကိုအားပေးသလဲနော်နိုင်ငံရေးမှာဘယ်လိုရည်တည်ချက်ရှိသလဲဆိုတဲ့ပုံမှာတော့ဒီလေးရဲ့ခံချက်ကကွဲလွဲနိုင်တယ်အဲ့တော့ညီလေးတို့အနေနဲ့ဒါစစ်တပ်ကိုမုန်းတဲ့သူတွေရှိမယ်ဟုတ်လားအပြီးလို့ရှိရင်ဒီတော်လည်းရအားပေးတဲ့သူရှိမယ်စစ်တပ်ကိုမကြိုက်တဲ့သူတွေရှိမယ်ဒီလိုလူမျိုးတွေရဲ့အမြင်မှာဒါမျိုးရေးခံစားတာအံ့ဩစရာတော့မဟုတ်ဘူးပေါ့ဟုတ်လားဒါပေမဲ့တော့အကိုတို့လိုလူမျိုးတွေနောက်တစ်ခုကတက်မလို့ထောက်ခံတဲ့သူတွေနောက်ထပ်မြန်မာနိုင်ငံကခြားသောအပြာအဝါပေါ့နော်အပြာအဝါတွေရဲ့စိတ်ထဲမှာကြတော့ဟိုတနေ့ကအဝါပေါ့အဝါခေါင်းဆောင်တရားလို့ပြောလို့ရတယ်ဥက္ကိုကြီးကပါပြောလို့ဆိုတော့နိုင်ငံတကာနိုင်ငံမှာအမို့အိတ်တဲ့အိမ်မှာမိသားစုတွေညာဖြစ်လို့ရတယ်တဲ့မိသားစုတွေကြမတည့်ညာဖြစ်ကြမှာပေါ့ဒါပေမဲ့တော့တဲ့ရံဖြစ်ပြီးတော့ပြောင်းပြောင်းထိုးလို့ရတယ်ထိုးချိတ်လို့ရတယ်အိမ်မှာပြဿနာရှာလို့ရတယ်ဒါပေမဲ့အိမ်တန်းလုံးအိမ်တစ်ခုလုံးတော့မီးမရှို့နဲ့အိမ်တစ်ခုလုံးမီးရှို့ရင်ဒါကဟိုဘလိုခေါ်မလဲဆိုလို့ရှိရင်တအိမ်လုံးဒုက္ခရောက်တာမင်းတို့ညီကိုနှစ်ယောက်ညီကိုနှစ်ယောက်ရံဖြစ်တာမင်းတို့အိမ်လုံးမီးရှို့အမေရောညီမတွေအကုန်လုံးဒုက္ခရောက်ကုန်မှာပေါ့အဲ့တော့အခု PDF တွေကိုအကိုတို့ကဘလိုသတ်မှတ်ထားလဲဆိုတဲ့ခါကြတော့သူတို့ဒီဒါမျိုးညံဖြစ်တာနေပြီးတော့တနိုင်ငံလုံးမီးရှို့ဖို့ကြိုးစားရတဲ့အတွက်ကြောင့်မို့လို့အကိုတို့ကဒီလူတွေကိုအပြည်သူချင်းတူတူပြည်သူဆင်းနေမှာမရှိတော့ဘူးနော်ပြည်သူမဟုတ်ဘူးညီလေးတို့ကနိုင်ငံကိုဖျက်ဆီးအိမ်ကိုမီးရှို့မဲ့အဖြတ်သမားတွေဖြစ်သွားပြီအဲ့တော့တမတော်တယ်တမတော်ရဲ့တာဝန်ကပြည်ပညံကိုကာကွယ်ရမှာမှန်တယ်ညံဆိုတာမျိုးကနိုင်ငံတစ်ခုမှာပြည်ပညံနဲ့ပြည်တွင်းညံဆိုတာရှိတယ်ပြည်တွင်းကနေရောပေါက်ဖွာလာတဲ့ရန်ဆိုတာရှိတယ်အဲ့တော့ပြည်တွင်းရန်ပြည်ပရန်ကာကွယ်ရမယ့်တိုင်းတာမျိုးမှာဒီ PDF NUG ဒီအကူတို့အားလုံးအတွက်ပေါ့နော်တင်းကျင်းအေးချမ်းဆောင်တို့လေတို့တဲ့ပြည်သူတွေအတွက်တော့ပြည်တွင်းရန်ဖြစ်တယ်အဲ့တော့ပြည်ပရန်ကနိုင်ငံသားလာမှာပေါ့နော်အခုကအဲ့ဒီပြည်တွင်းရန်တွေကိုပြည်ပနေရောအားပေးထောက်ခံရဆိုတာပြည်ပရောပြည်တွင်းရန်ရန်တစ်ခုလုံးကမှသွားပေါင်းတဲ့အတွက်ကြောင့်မလို့ဒါကိုပြည်သူချင်းပြန်တက်မှာမဟုတ်ပါဘူးညီနေနော်အဲ့တော့စစ်သွေးကြွတွေကိုနှိမ်နှင်းရမှာပါလို့ပဲအကူတို့ကပြောရမှာပေါ့နော်ညီအဲ့တော့ဟုတ်ကဲ့စစ်ဒီဘုခေါ်မဆိုတော့ဒီလက်နက်ကင်ပေါ့ဒီတက်မတော်မာဒီစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့ညီလေးတို့ခြိုက်တာပါခြိုက်တာညီလေးတို့ကိုပိုင်ဆုံးဖြတ်ခွင့်ပေါ့နော်ချို့လဲလလလလနဲ့ဝင်တဲ့သူတွေကမန္တလေးတို့နော်ဒီကိုတို့အဲ AR တိုင်းတို့မှာတော်တော်များများကစေအားတက်တန်တွေဝင်နေတဲ့အဖွဲ့တွေရှိတယ်အဲ့တော့မြန်မာတနိုင်ငံလုံးကိုညီလေးတို့ကိုခံစားသလိုမျိုးကိုလည်းမတွေ့လို့ရှိရင်ကိုအတ္တကြီးပဲဖြစ်နေမယ်လူတိုင်းမှာကိုပိုင်နှလုံးသားရှိတယ်လို့ကိုပိုင်လက်လက်ခွင့်ရှိတယ်စစ်တပ်ကိုချစ်တဲ့သူတွေတောင်းဝင်လာတာเนาะအချို့ဆိုလို့ရှိရင်အញ្ញာကြီးဖောင်းကြွနေမှာဆိုတော့ပြန်အောင်လွတ်နေရတယ်ဆိုတဲ့အတိုင်းဓာတ်လေးရှိရနေเนาะဟုတ်ကဲ့ပါဗျာကိုနေနေခိုင်းဆန်းဆန်းလက်ပြပြသူဆန်းဆန်းเนาะခဏလေးဆောင်ဆန်းဆန်းပြောပါဦးအဲဗျာကျွန်တော်အတန်ကြားလာပြောပါမင်္ဂလာပါဟိုမ
ောင်းပဲပြောမယ်နော်ကျွန်တော်တန်နေလဲနေမှာပေါ့အဲ့တော့ကိုမောင်ပြောခဲ့တာကျွန်တော်နားထဲမှာကိုတက်တိကြားတာနော်အများပြည်သူလို့ကြားရင်ကြားလိမ့်မယ်အဲ့တော့မင်းအွန်လိုင်းရဲ့တာသမီးကိုတိုင်းစစ်မှုထမ်းတဲ့နေရာမှာအရင်ဆုံးဝင်လာတော့ကိုမောင်ပြောခဲ့တယ်နော်ဟုတ်တယ်မဟုတ်လားဟုတ်ကြီးအဲ့တော့သူတို့ဝင်ပြီးကျွန်တော်တို့လည်းဝင်မယ်အဲ့ကိစ္စကကျွန်တော်တို့အများချင်းမှပြန်ပြီးတော့ချင်းပြတ်လိုက်ဟုတ်ပါလေအကိုလည်းပြောတာပါလေနော်မြန်မာနိုင်ငံမှာစစ်မှုထမ်းဥပဒေဆိုတာမျိုးဟာမြေသူဦးတယောက်မှလွတ်ပိုင်ခွင့်မရှိပါဘူးနော်လွတ်ပိုင်ခွင့်မရှိတဲ့အတွက်ကြောင့်မို့လို့အားလုံးဝင်ရမှာပါအဲ့တော့ကျွန်တော်တို့ကဒီကာကွယ်ဥစည်းချုပ်မကလို့ဘုံချုပ်တွေရဲ့တာသမီတွေတထင်းတကြွယ်နောက်ထပ်ဒီရုပ်ရှင်မင်းသားမင်းသမီးအစအကုန်လုံးဝင်ရမယ်လို့နော်ဝင်စေခြင်းနဲ့အရှိဆုံးကလည်းဝင်ပြစေခြင်းနဲ့အဲ့တော့မှလည်းအားလုံးပို့ပြီးတော့ဝင်ခြင်းကြမှာပေါ့နော်ဒါမဲ့တော့ဥပဒေကကြတော့ဥပဒေမှာပေါ့နော်စစ်မှုထမ်းဥပဒေမှာကကာကွယ်ဥစည်းချုပ်တာသမီတွေမပါဘူးရုပ်ရှင်မင်းသားမင်းသမီတွေမပါဘူးဘယ်သူမှမပါဘူးဖြစ်တယ်အဲ့တော့ဘာလို့အောင်လဲဆိုလို့ရှိရင်ဒီဥပဒေအောက်မှာလူဟာလူပဲဖြစ်တယ်မြန်မာနိုင်ငံသား session နဲ့ပြည်ပြီးသူအသက်35နှစ်အတွင်းဆိုတဲ့ခါကြတော့အဲ့ဒီအားလုံးမဲနိုင်ခံရပါတယ်အဲ့တော့မဲနိုင်တာနဲ့ပတ်သက်ပြီးသူတို့သားသမီးတွေလည်းဒါမဲနိုင်ခံရမှာပေါ့နော်ဟိုကာကွယ်ဥစည်းချုပ်ဆိုတာမှမပါတာကာကွယ်ဥစည်းသားသမီးအရေးဆုံးထမ်းရမယ်လို့ဘာလို့မှဥပဒေမှာမပြထမ်းတာဘူးလीနော်အဲ့တော့ကိုတို့ကလည်းကျွန်တော်တို့ကလည်းရှင်းတယ်ကာကွယ်ဥစည်းချုပ်ကြီးရဲ့မိသားစုတွေလည်းမဲနိုင်ပြပါနော်အဲ့ထို့သူသူသမီးလည်းမဲနိုင်ပြပါအားလုံးမဲနိုင်ကြပါလို့ပြောချင်တယ်ဒါကတော့နော်အားလုံးရှိမှကျွန်တော်ပြောပါတယ်ဟုတ်လားအဲ့တော့မဲနိုင်ကြပါဘောနော်မဲနိုင်ရမှာဖြစ်တယ်အဲ့တော့ညီကိုကအဲ့မှာညီလေးရဲ့ခံညီကိုရဲ့ခံစားချက်အရင်တော့ကာကျုပ်ရဲ့ตาကာကျုပ်ရဲ့ตาကာကျုပ်ရဲ့ตาဆိုရှင်ညီကိုကဒီနေရာမှာဒေါသနဲ့ခံစားချက်လူတူဦးတယောက်ပေါ့အရင်ကြီးမူတည်လို့ねလူကာကျုပ်ตาဆိုလည်းမရှိပါဘူးညူပညာသားဆိုလည်းမရှိပါအားလုံးမဲတန်းတူနှက်ရမှာပါလို့ပြောချင်တယ်ဟုတ်လားဟုတ်ပြီလင်းလင်းကိုအဲ့ပေးပြတယ်လင်းလင်းပြောပါအောက်ဆုံးကအဲ့ဒါကိုမောင်ပြောခဲ့တာနော်ဒီကနေလေးလေးအလက်ပါနေနော်အလက်ပြပေးပါကျွန်တော်တို့ပြောတာမဟုတ်ဘူးခါစားနော်အလက်လေးလေးကိုလက်ပေးလိုက်ပါဟုတ်ကဲ့အခုပေါ့နော်ကျွန်တော်တို့လွန်ခဲ့တဲ့နှစ်တီတော့လွန်ခဲ့တဲ့နှစ်ကပေါ့အဲ့တော့ကဆိုရင်စစ်မှုတန်းဥပဒေကိုထုတ်လိုက်ပြီးတက်ပြီးတော့အဲ့လိုမျိုးပေါ့နော်စစ်မှုတန်းပြည်သူစစ်မှုတန်းဥပဒေပြောတော့အဲ့လိုမျိုးတွေထုတ်လောက်ကြတယ်လောက်ကြတော့အဲ့မှာအကူတို့တိပါတယ်မီတာတို့ပါတော့အရန်ပေါ့အဲ့လိုမျိုးတွေအများကြီးပဲအဲ့ဒီ chain မှာဆိုရင်တကယ်စစ်တပ်ကလည်းတကယ်ဟောပြပါတယ်ဟိုပြည်သူတော်တော်များများကိုပဲအဲ့လိုမျိုးလေ့ကျင့်တင်ဆက်နေပါတယ်လောက်ပြီးတော့ပြစ်တာတွေပါတယ်အဲ့လိုမျိုးသွားပြီးတင်ဆက်နေပါတယ်လောက်ကြတယ်အဲ့ဒီ chain မှာလောက်တဲ့လူတွေရကြတော့အခုအဲ့လိုမျိုးလောက်တဲ့လူတွေရကြတော့ဒီစစ်မှုတန်းဟိုအရေးတမပြန်ပြီးတော့သူတို့အသက်တွေလည်းပဲအရင်မကြီးကြသေးပါဘူးအဲ့လိုမျိုးဆိုတော့အဲ့လူတွေကြတာရောပြန်ပြီးတော့ပါနိုင်လားပေါ့ဟေးအကုန်လုံးပါပါတယ်နော်ဟိုဒီနေ့မှားနေတာကဟိုဘယ်လိုခေါ်မလဲဆိုလို့ရှိရင်ဆိုးရဝင်တန်းတွေကိုစစ်တင်တန်းပေးတာအောင်နော်ဖောင်ကြီးတို့ဘာမှရှိတာဟုတ်ဖောင်ကြီးတို့မင်းမျိုးတို့မှရှိတာဒါတွေကတတ်တတ်နေတယ်စစ်မှုထမ်းဝင်တယ်မရောလားအကုန်လုံးမြန်မာနိုင်ငံထွေအုပ်တို့ဘာလို့အကုန်လုံးပေါ့နော်ဒါစစ်မှုထမ်းဥပဒေအဲ့ဘလောက်ကမစစ်ပညာသင်ရပါတယ်နိုင်ငံဝင်တာလည်းအကုန်လုံးစစ်ပညာသင်ရပါတယ်အဲ့ဒါကိုဒေါအောင်ဆန်းစုကြည်အစိုးရတက်လာတဲ့အချိန်မှာရပ်တန့်လိုက်တယ်ဒါဒေါအောင်ဆန်းစုကြည်အစိုးရတက်တဲ့တစ်ချောင်းလုံးတက်ဆရာမလို့ဟိုရင်ကလည်းတက်ရတယ်ဖောင်ကြီးသင်တန်းတွေပါတော့မနော်အဲ့တော့အာနာထိန်းပြီးရဲ့နောက်ပိုင်းဆက်ပြီးတော့တက်ရပါတယ်နော်အဲ့တော့ဒါနဲ့ရောလို့မရဘူးညီဟုတ်ကဲ့ဟိုအဲ့လိုမျိုးပေါ့နော်ဒီဒါအဲ့ဒါကတော့အခုဒါအခုပြောပြလေးပဲအခုနောက်ထပ်ဒီအရင်မှာကြတော့များသွားတော့ဟိုကဟိုကိုပြည်နယ်ကနေပြီးတော့ဒီလိုမျိုးဖြစ်လာကြပြီဆိုရင်အလွယ်ကူဆုံးပြေးကြတာထိုင်းကပဲပြေးလာကြတာထိုင်းကပဲပြေးလာကြတာဒီအများဆုံးဖြစ်နေတဲ့ခါမျိုးလည်းကြာကြအောင်အဲ့လိုမျိုးကြတော့ပြေးတဲ့လူတွေမှာကပြေးတဲ့လူတွေကတကယ်ရောလွတ်နိုင်တာကိုဒီလိုတော့ရောက်ရင်လည်းရောက်သွားမယ်ပေါ့နော်ဒါပေမဲ့သူတို့မှာကဟိုနောက်ရာသပံဒါစစ်မှုမထမ်းမနေရဥပဒေထုတ်ထားပြီဆိုရင်တော့ဒါဘလူမကိုရှောင်လွဲလို့မရဘူးသူတို့ကျင်းတည်မိပေါ့ကြံတဲ့နေရာတွေမှာတွေ့နေရမှာပေါ့နော်အဲ့လိုမျိုးဖြစ်လာပြီဆိုရင်သူတို့ပြေးတဲ့လူတွေရောအဆင်ပြေနိုင်မှမလားအခုပြေးတာတော့ပြေးလို့ရကြီးလေပြေးပြီးရင်ကိုကပြန်မလာမဲနေလေရတာအကြောင်းမဟုတ်ဘူးနော်ဟိုနိုင်ငံခြားောက်သွားဟိုမှာတစ်ခါအခြေချနိုင်တော့မစိုးဘူးပေါ့မြန်မာပြည်ပြန်လာစရာမလိုတော့လေမြန်မာပြည်ပြန်လာဒီဥပဒေနဲ့ပြန်ရင်ဆိုင်နေရမှာ
ဘယ်တော့ပြန်လာမလဲဆိုတဲ့ပုံမှန်မှုတည်းကဥမာပြကိုကအခုအသက်က18နဲ့35တွင်မှာပေါ့အခု18နှစ်ကစပြီးဆိုတော့ဟိုမှာထားပါကိုက35အထိကိုနေလိုက်မယ်အပြန်လာပြီးရင်သူဒီဒီဥပဒေနဲ့အကျုံးဝင်ရတာနဲ့သူ့ရဲ့ဒီ personal file ထဲမှာပေါ့နော် personal case file ထဲမှာသူကပြထားပြီးစစ်မှုကိုစစ်မှုထမ်းဥပဒေကိုသူမဲပေါက်ရတဲ့မဲပေါက်ရတာနဲ့ရှောင်သွားတယ်ဟိဆိုလို့ရှိရင်ဒါသူဟာဒီပြစ်မှုတစ်ခုကိုကျူးလွန်တာပဲသူပြသူဖြစ်နေဒီပြစ်မှုကိုကျူးလွန်လို့ရှိရင်ထောင်ပန်းနဲ့ကြာမလဲဆိုတော့ဒါဥပဒေထဲမှာပါထားပြီးသူဖြစ်တဲ့တကြောင်မလို့နိုင်ငံကပြည်လို့မရဘူးရတယ်တတလုံးပြည်နိုင်တဲ့အကြောင်မလို့ပေါ့ကိုကပြန်လာမယ်ဆိုလို့ရှိရင်တော့သူ့ရဲ့ file ထဲမှာပါပြီးသားပါလိဒါဖြစ်တဲ့အတွက်ကြောင့်မလို့တစ်ချိန်မဟုတ်တစ်ချိန်တော့ညိမှာပဲဖြစ်တယ်ပေါ့ကိုကပြောချင်တာပေါ့နော်အဲ့တော့ဥရင်းနဲ့ညိနေမှာပါဥရင်းနဲ့ညိဆုံးမိသားစုတရားအမှုဘောကမဲ့ဆိုတော့တရားခံပြေးပြောက်လို့ဖြစ်နေပြီပေါ့ဒီတရားခံဒီအမှုအတွက်ကသူကအမြဲတမ်းပြန်ပြီးတော့ရင်ဆိုင်နေရမှာပဲလို့ပြောရမှာပါနော်ဟုတ်ကဲ့ပါပြည်ပြည်ဟုတ်ပြီအခုကအကဲပေါ်ဆုံးကကိုကိုညီလေးမင်္ဂလာပါပြောပါဦးမင်္ဂလာကိုပေါ့ရင်အားလုံးကမင်္ဂလာပါနော်မင်္ဂလာမင်္ဂလာကျွန်တော်လည်းပြောလိုက်ချင်ဟိုသတင်းတွေပါနားထောင်တာပါဖြစ်တာကြောင့်ဒီစစ်မှုတရားဥပဒေကြောတော့ကြည့်စက်ခဲ့ကြာပြီပေါ့နော်။အဲပြောကြတယ်အကောင့်ထဲပေါ်တာကြောတော့နည်းလုံးဆောင်တာကြောတော့အခုမှပေါ့နော်။အခုမှဆိုတဲ့ကကြောအစောကကိုမောင်တို့ပြောနေတဲ့ဒါဒီမှာပြောကြတယ်ဒီကျော်စစ်မှုထမ်းဥပဒေမှာမင်းအောင်လိုင်းသာသမီရောဒီအမှုပညာရှင်ရောပြောလိုက်ချင်စစ်မှုထမ်းသာသာဘိုးတော့ပေါ့နော်။အဲ့မှာကျွန်တော်တို့ကပြောလိုက်ချင်ကျွန်တော်ပြောချင်တာမင်းအောင်လိုင်းသာသမီဆိုရင်ရောမင်းအောင်လိုင်းသာသမီမှာဟိုမင်းအောင်လိုင်းမှာသာသမီပဲနှစ်ယောက်ရှိလဲပေါ့နော်။သာသမီပဲနှစ်ယောက်ရှိလဲပြောလိုက်ရင်မင်းအောင်လည်းရသာသမီအသက်ပိုင်းခြားကဘယ်လောက်ရောက်ပြီလဲပေါ့နော်ဒါလေးလေပေါ့နော်နည်းနည်းပြောလိုက်ရင်ဒီစစ်မှုထမ်းဥပဒေထောက်ဆောင်လိုက်တဲ့တိုင်ကကျွန်တော်တို့ပြောတော့ပြရဲ့ဟိုပြောချင်တာပေါ့နော်တရားဥပဒေစိုးမိုးရုံနည်းနည်းထောက်ဆောင်တယ်လို့ထင်တယ်ဗျတရားဥပဒေစိုးမိုးရုံနည်းနည်းထောက်ဆောင်တယ်ပေါ့နော်ဒါပေမဲ့တိုင်းဟိုတိုင်းဒေသနယ်မြေအသီးသီးမှာလည်းလက်တွေ့လက်ကြတော့ပြောလိုက်ချင်အကောင့်ထဲတော့ခေါ်တော့မဖို့သေးပါဘူးဒါပေမဲ့သူရဲ့ဟိုဒီကာချုပ်ဟိုဦးမင်းအောင်လိုက်ပေါ့နော်မင်းအောင်လိုက်ပြောတဲ့စကားလေးနည်းနည်းသွားပြီးအမှတ်ရဟိုဟာသွားပြီးအမှတ်ရမိရပေါ့နော်သူပြောလိုက်တဲ့အတိုင်းဒါဒီမိုကရေစီရတဲ့တနိုင်ငံလုံးအတိုင်းဒါဟိုဒီမိုကရေစီအနေထားပေးလို့မရဘူးတဲ့သူရဲ့တိုင်းဒေသနေမြေဒေသအလိုက်ဒေသအလိုက်ပေါ့နော်အဲ့လိုလေသူပြောထားတာရှိတယ်အခုကလည်းပြောလို့ရှိရင်ကျွန်တော်တို့ဒီစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့လည်းဒီပြောနေကြတာကပြောလိုက်ခြင်းဟိုရှောင်ကြပြေးကြလွားကြအကျံအဓမ္မလိုပုံစံမျိုးကြီးဖြစ်နေကြတယ်ဒီလိုလည်းမဟုတ်ပါဘူးမဖြစ်သေးပါဘူးမဖြစ်ပါဘူးတော့မလုပ်ပါဘူးတချို့ကျော်လည်းဒီဆိုရှယ်မီဒီယာလိုင်းပေါ်မှာပြောကြတယ်ပြောလိုက်ခြင်းရရွာအုပ်ချုပ်ရေးမှုတွေကိုချင်းကြအုပ်ချုပ်ရေးမှုတွေကိုတတ်ကြဖြတ်ကြပေါ့နော်ဒါလည်းပြောလိုက်ခြင်းဟိုနိုင်ငံတကာနိုင်ငံရဲ့တရားဥပဒေစနစ်မှာသွားမှာကပြောလိုက်ခြင်းဟိုတိုင်းပေါ့နော်တိုင်းကနေမြို့ကနေဒီရရွာဒေသအုပ်ချုပ်ရေးမှုကိုပဲသွားမှာလေတဦးချင်းတယောက်ချင်းစီကိုလိုက်ပြီးတော့သွားနေလို့ပြောနေလို့မှအဆင်မပြေတာပဲဒါတော့ပြောနေချင်းဒီလိုပဲသွားမှာပဲပေါ့နော်ဒါပေမဲ့နေရာဒေသလိုက်กว่าတယ်ဗျနေရာဒေသလိုက်กว่าတယ်ဆိုတာကျွန်တော်တို့ပြန်ပြည်သူဆိုရဖို့ဆောင်ပြီးတော့ဒီမဲမတမမှုပါမှုเนี่ยပြောနေချင်းဖြစ်တဲ့အချိန်မှာတိုင်းဒေသမျိုးနဲ့အတီးတီးမှာရရအုပ်ချုပ်ရေးမှုတွေအကုန်လုံးဆင်းသွားရတယ်ကိုရွာမှာပြောနေချင်းမလုပ်ရဘူးမလုပ်ကြဘူးဒါပေမဲ့တိုင်းချစ်ဒီချစ်ရှိတဲ့ဒေသကပြောလို့ရှိရင်လုံးမယ်ကိုရကိုရွာကိုကျိုးအတွက်ညီမညီမကျွန်တော်နေဘက်မှာတော့လှုပ်တယ်တက်လှုပ်တယ်ဒါပေမဲ့ကိုကြိုက်တာကိုထောက်ခံပြောလို့ရှိရင်ကိုရရက်ရွာကိုရမျိုးကိုရတိုင်းဒေသထိခိုက်အောင်တော့စုပူတောင်းချမှုမလုပ်နဲ့ဒါမျိုးသွားတယ်ဒီလိုတိုင်းဒေသတွေရှိရတိုင်းဒေသရဲ့အတိတ်ထဲမှာပြောလို့ရှိရင်ကျွန်တော်တို့မန္တလေးတိုင်းရှိမယ်ဟုတ်လားပဲခူးဟိုဟာပဲခူးတိုင်းတော့ပြောတာပေါ့နော်မန္တလေးတိုင်းရှိမယ်အေရော်ဒီတိုင်းရှိမယ်ကျွန်တော်တိုင်းဒေသတွေအများကြီးရှိပါရန်ကုန်တိုင်းရှိနေပေါ့နော်ဒီလိုအေဂျင့်တွေအေဂျင့်နဲ့ဒေတာရှိပါတယ်ဒီစစ်မှုထမ်းဥပဒေကပြောလိုက်ရင်တရားဥပဒေစိုးမိုးရေးကိုဖော်ဆောင်တဲ့အတိုင်းအတာကဏ္ဍရှိပါတယ်ပြောလိုက်ရင်ဒီမထမ်းဆောင်လို့ရှိရင်ပြောလိုက်ရင်ထွက်ပြေးရောပါရောညာရောဆိုတာတော့ပြောလိုက်ရင်တော့လာမဲ့တရားဥပဒေစိုးမိုးရေးမှာနည်းနည်းသက်ဆိုင်မှာပေါ့နော်ဟုတ်ပါရင်အမှန်တည်းချုပ်ပေးပါအောင်အောင်ပါနော်ပြောပါအဲ့လောက်ပါဟုတ်ပြီအဲ့တော့ရွာသားမင်းကြီးညီပြောပါအောင်မင်္ဂလာပါဘုရားကျွန်တော်တော့ဒီကလေပေါ့နောက်ဆုံးပါပဲဘာလို့ဆိုတော့အခုပေါ့နော်အခုကြားရတဲ့တင်းရင်းနေရတို့တင်းရင်းဆိုတာကတော့ဒီဟွာပါပဲ Telegram မှာပဲကျွန်တော်ကြည့်ပြီးတော့ကျွန်တော်မေးတာပါဟုတ်ပြီ Russia မှာပေါ့နော်ဒီသူတယောက်တနက်နဲ့ရဲစစပစ်သွားတဲ့အရာတခုကြတော့ကမ္ဘာနိုင်ငံအသီးသီးတွေကအကြမ်းဖက်ပါလို့ဆိုပြီးတော့ဘယ်လိုပြောမလဲရှုတ်ချကြတယ်ပေါ့နော်
နောက်တော့အလားတူပဲတော့မော်စကိုမှာလည်းဒီဘယ်လိုပဲအကြပ်တ်တစ်ခုအကြပ်တ်တစ်ခုဖြစ်သွားတယ်ပေါ့နော်အဲ့ဒါကိုလည်းကမ္ဘာနိုင်ငံအသီးသီးကဘယ်လိုပြောအဲ့ဒီအလုပ်ရက်ကအကြမ်းဖက်လို့ပြောတာဟုတ်ဒါသူကျွန်တော်ထပ်မေးချင်တာကျွန်တော်တို့မြန်မာနိုင်ငံမှာဗျာတူတူအိမ်ထဲမှာနေနေတဲ့ပြည်သူတရားကိုလယ်လီးသက်တယ်တနက်နေ့ဝင်ပြစ်တယ်ဟာကိုဘာလို့အကြမ်းဖက်လို့မပြောဝဲတယ်နိုင်ငံအသီးသီးကမ္ဘာနိုင်ငံအသီးသီးဘာလို့ညီရုံနှုတ်ပွင့်နေကြတာကျွန်တော်ဒါစဉ်းစားလို့မရဘူးအဲ့ဒါတခြားလို့ကျွန်တော်ရှင်းပြပေးပြီပါဟုတ်ပြီဒီကကမ္ဘာနိုင်ငံကြီးတွေဆိုတော့လူဖြူတွေများတာပေါ့နော်ဥရောပနိုင်ငံတွေကဥရောပနိုင်ငံတွေအားလုံးဟာအဲသူတို့ကသူတို့လူဖြူထိမှနာတတ်တာလို့ပဲကိုလိုကသုံးသပ်ပါပေါ့နော်ဘာကြောင့်လဲဆိုလို့ရှိရင်လူဖြူထိရင်သူတို့အတကုံအော်တာဟုတ်ဥပမာပြအစ္စရေးနိုင်ငံအစ္စရေးနိုင်ငံဖြစ်ပါလေအမေရိကန်နိုင်ငံကဟိုဆရံဟူစိန်ပေါ့အီရတ်နိုင်ငံမှာ weapon of mass destruction ဆိုတဲ့ဒီကောင်းမလဲလူဆွဲတုံးလိုက်ပြုံးလိုက်တည်စီတဲ့လက်နက်တွေရှိတယ်ဆိုပြီးတော့ဝင်တိုက်တယ်ဝင်တိုက်တဲ့ခါမှာပြည်သူတွေတေးတာအများကြီးပဲနော်အဲ့ဒီအချိန်မှာသူတို့အားလုံးအမေရိကန်တို့အမေရိကန်တွေအကုန်လုံးကပါဇက်ပိတ်နေဒီနောက်နိုင်ငံတွေအကုန်လုံးပါဇက်ပိတ်နေအတို့တူပဲဆီးရီးယားနိုင်ငံဒီလိုပဲပါဇက်ပိတ်နေဟောသူတို့ယူကရိန်းကိုရုရှားကဝင်လိုက်တဲ့အတိုင်းရောဒီလူဖြူများဟာသူတို့ဖြူထင်းအရမ်းနာပါတယ်နော်ဖြူထင်းအရမ်းနာပါတယ်အဲ့တော့ရုရှားနိုင်ငံမှာလည်းဒါမျိုးပဲအဲ့တော့ရုရှားနိုင်ငံမှာလည်းအခုလိုမျိုးပေါ့လူအယောက်တရားကြောက်တေးသွားတဲ့ကိုသူတို့ရက်တီပြပါတယ်လူဖြူထိနေသူတို့အရမ်းနာတတ်ပါတယ်ဒါမှမဟုတ်ကျန်တဲ့အာဖရိကတို့အာရှတို့နော်ဒီအရှေ့လယ်ပိုင်းတို့မှာဖြစ်နေတဲ့ဟိုင်းနဲ့ပတ်သက်ပြီးတော့သူတို့ကဘယ်လိုသတ်မှတ်ထားလဲဆိုတော့သူကကတို့ကသူတို့တစ်ဆင့်နေတို့စီမှာဒီမိုကရေစီပေါ်ဆောင်အောင်မယ်ဒီမိုကရေစီမရှိဘူးဟဲ့လားအာဏာရှင်တွေအုပ်ချုပ်နေတာဆိုပြီးတော့အဲ့လိုမျိုးပေါ့ဟိုနတ်သူတို့လူဖြူချင်းထိမှာပါမထိလူဖြူချင်းထိရင်တော့သူတို့အော်တတ်ပါတယ်နော်အဲ့လိုပဲကိုလိုကသုံးသပ်တယ်အဲနောက်တစ်ခုကတော့သူတို့လိုချင်တဲ့ပုံစံမျိုးပေါ်ဆောင်နေရလို့ပဲပြောရမှာပေါ့နော်အဲ့တော့အစင်တန်းနှစ်ဆင့်လို့ဖြစ်နေပါတယ်ဟုတ်ပြီအဲ့တော့ဒီနေ့နားလည်မယ်လို့အကိုမျှော်လင့်တယ်နော်ဟိုအကိုတို့နိုင်ငံမှာအခုတပ်ဖြတ်နေရတဲ့အိမ်လူအကြမ်းဖက်မှုတွေတပ်ဖြတ်ဒါနဲ့ပတ်သက်ပြီးတော့အမေရိကန်မှာလည်းဟိုဒါမျိုးပေါ့အကြမ်းဖက်မှုကိုမကြိုက်တဲ့အဖွဲ့အစည်းတွေရှိတယ်အဲ့အဖွဲ့အစည်းတွေက PDF များသည့်အကြမ်းဖက်သမားများဖြစ်သည်KNDF ဒီအကြမ်းဖက်သမားမျိုးဖြစ်ချင်းဒီအကြမ်းဖက်သမား KNU အကြမ်းဖက်သမားမျိုးဖြစ်သည်နော်အကြမ်းဖက်သမားတွေထဲမှာစင်းပေါ်ပြလိုက်တယ်အဲ့ဒီပေါ်ပြလိုက်တော့အမေရိကန်သတင်းဌာနအမေရိကန်ရဲ့ဒီနိုင်ငံရေးဝန်ကြီးဌာနကလည်းသူတို့ရဲ့ website မှာတင်ပြပြန်ပြီးတင်ပြတယ်သူတို့ရဲ့သတင်းထုတ်ပြန်ချက်မှာပြန်တင်ပြတယ်တင်ပြတဲ့အခါမှာဒါမျိုးတော့ကိုစနာပြောသလိုပေါ့အဲသူတို့ကိုလိုနိုင်ငံကိုလူသလိုသူတို့လက်ညှိုးထိုးတဲ့သူကအကြမ်းဖက်သမားသူတို့လက်ညှိုးမထိုးတဲ့သူကအကြမ်းဖက်ဘယ်သူကအကြမ်းဖက်လို့လုပ်နေလို့လဲသူတို့လက်ညှိုးထိုးတဲ့သူကသူတို့ရဲ့ဘတ်တော်သားသူတို့နောက်လိုက်မဟုတ်ရင်သူတို့ကထောက်ခံတဲ့သူမဟုတ်လို့ရှိရင်အကြမ်းဖက်မှုမှန်များကိုအကြမ်းဖက်မှုလုပ်တယ်ထားပါတော့သူတို့ကထောက်ခံတာရင်ဒီလူကြိုက်တာလို့သူတို့ခွင့်လွှတ်တယ်အဲ့တော့ဒီမြန်မာပြည်မှာ PDF တွေလောက်အကြမ်းဖက်နေအောင်အမေရိကန်အသိတယ်အသိလို့လည်းဖော်ပြတယ်ဖော်ပြတဲ့ဟာကို NGO အုပ်စုကသွားပြီးငိုပြတယ်သူတို့ပါရဆိုင်ရနိုင်ငံရေးပွဲစားတွေလိုက်တယ်လိုက်လဲလိုက်ရောဟိုကအဲ့နဲ့ပတ်သက်ပြီးတော့ခိတခဏဟိုက်လောက်ထားပေးတယ်သူဖုံးကွယ်ထားပေးလိုက်တယ်ပေါ့နော်အဲ့လိုအချင်းအားကိုကြည်ချင်းအားဖြင့်ဒီတရားဝင် website ကတရားဝင်တင်တယ်တရားဝင်နိုင်ငံတရားဝင်အစိုးရကတင်တယ်ဒီအကျမ်း PDF ဒီအကျမ်းဖတ်သမားများဖြစ်ပါသည်ဆိုတော့ကိစ္စကိုဒါမျိုးဖြုတ်ချတယ်ဟိဆိုတာမျိုးဟာဖွတ်တယ်ဟိဆိုတာမျိုးဟာစနောက်ကိုပြောသလိုပေါ့သူတို့အားပေးထောက်ခံတဲ့အဖွဲ့အစည်းကြိုက်တာလို့သူတို့ဒီကာပါပေးမယ်သူတို့မအားပေးဖွဲ့စည်းတယ်မဟုတ်ဆိုလို့ရှိရင်တော့အကျမ်းဖတ်သမားတွေလက်ညှိုးဝိုင်းထိုးအဲကြောင့်မို့လို့တန်ပြန်ပြီးတော့ဘယ်လိုခေါ်မလဲဆိုလို့ရှိရင်ဆန့်ကျင်တဲ့เนาะခုခံတဲ့အဖွဲ့အစည်းတွေပေါ့ရုရှားကဘာမှမဟုတ်အဲ့ဒါသူတန်ပြန်ပြီးခုခံတာဘာကြောင့်လဲဒီအဖွဲ့အများကြီးအမေရိကန်တို့ EU တို့ဒီဟိုမိသားစုများလို့မျိုးသိမလားအုပ်စုလိုက်ပေါင်းပြီးတော့ကမ္ဘာလုံးကိုမိဘယ်လိုခေါ်မလဲရက်ွက်နဲ့ပေါင်းပြီးတော့နိုင်ကျင်တာအဲ့တော့တစုတည်းကြံတဲ့သူရုရှားကလည်းဒါမျိုးပြန်ပြီးတိုက်တယ်ဆိုတာအတိတ်ပဲအဖြစ်တော့မင်းတို့လှုပ်ချင်လှုပ်လို့မရဘူးဆိုတော့တန်ပြန်ပြီးတော့ခုခံတဲ့စစ်ပါပဲအခု NASA ကနဲ့အခုမြန်မာပြည်ကပြည်သူစစ်တွေအားလုံးတည်တယ်အခုညီလေးတို့အကုန်လုံးကိုလိုအားလုံးတည်တယ်ပြန်တံပြန်ပြီးတော့ခုခံစစ်ပုံစံမျိုးပါညီလေးနော်သူတို့အုပ်စုလိုက်ပေါင်းပြီးအနိုင်ကျင့်တဲ့အချိန်မှာကိုလေးကတော့တောင်းပြန်ပြီးခုခံတာရုရှားလည်းခုခံနေသလိုမြောက်ကိုရီးယားလည်းပြန်ခုခံတာပဲဒါတွေကသူတို့မတရားလို့မတရားတဲ့နိုင်ငံပြန်ပေါ်လာတာလို့ပဲပြောပြစေဟုတ်လားဟုတ်ပြီအဲ့တော့ကိုကနောက်တစ်ယောက်ကိုလည်းပြောပြစေဟုတ်ပြီယူဆာပြောပါဦးမင်္ဂလာပါยูซ่าแล้วบอกไมค์ขึ้นไม่อยากก็เอาขึ้นมาเสียงดีขึ้นนะยูซ่าไม่ขึ้นสั่นๆเปียกว่ามิงลาตุ
Hello. Không biết bây giờ sao biết được vậy chưa bà? Chào Ok cô. Chúng tôi cô chúng tôi này ngày mà chúng tôi nghe. Ok cô. Chúng tôi cô nhưng mà này ngày mà dù xin mới điểm một nông hoa yêu mía này lưu đi mía ấy đâu khai yêu được trả đấy. Lưu đi lại mía ấy tiền được trả đấy. Ở đây cái sao vô? Ở cô bên lô thêm lấy một điều. Lưu đi mía ấy đâu khai yêu này. Ở đây thì cô lão xem bia bị vào là cô. Xem bia gì đấy ạ? เนี่ยอะไรมามันมีอาตมุริมันเตียมุริสิอะกูรู้มีมาไหนไงยี่มามาไม่เข้าเอากระเป๋าไหนไงยี่มาเลยมันเตียมมันมีอาตมุริเตียมมันมีอาตมุมาสิอะมีอะไรสิทำไมรู้เมริกันไหนไงมาเตียมมีอาตมุริเกมเมอร์เลยบ่เนาะโอ้มันมีอาตมุริจงเนี่ยข้ามาเมริกันไหนไงตาดีกะอ่ะที่เนี่ยสิเนี่ยปีดูปีดูเลยจ้าเราบลูเลสก็ลุดตัวเลยเชียงอุบลเนี่ยมูบองเนี่ยกันเลยบีเราตัวก็มีอาตมุก็พิจารณาเตียมมีอาตมุก็พิจารณา อุบลนั่นยาวเนี่ยตัวอะไรอ๋อมาเอาเงินนี่ไหมทำอยู่ว่าโอ้ตีจีพี่สิมูน้องว่าตีจีบอกว่าพี่ลาออกมานายงานก็น้องพี่สิลาออกพี่จ้าลาออกมาพี่ถ้าก็พนันมาได้เช่นเนาะอ๋อคุยว่าบ้านนายงานนี่แหละดีรู้ไหมมาเตียมยาดามูเลยเนาะเตียมมันยาดามูเลยสิไอ้ทำไมรอพี่ดูลูดูกะเตียมยาดามูเสียเลยขามาเย็นจีเรนี่แหละเนี่ยอุบลนั่นยาวเนี่ยเสียไปเลย เฮ้ยดูมีมาในงานจ้าหรอดูพี่ดูลูดูกะจำภาษาตัวจ้าอ๋อยังไงเนี่ยพี่ดูยังไงอะไรไอ้หรอเตรียมมีมาเตรียมมือเลยจงเนี่ยขามาไม่รู้พี่ชินเนี่ยสิหรอแล้วนั่นสวยกันมีหรอพี่ชินเนี่ยพี่ชินเนี่ยขามาที่ก้าวเราโกรธพี่เปียวมาหรอมีมาเตรียมมือเลยมาเข้าบุน่าสักการเลยมั้งที่บุคคลมันสิโกรธมีมาพี่ดูดูตอนนั้นพี่ดูเรื่องอะไรสิเท่ากันดีสุดตัวจ้าเนี่ยเนี่ยบ่ถ้าเรื่องว่าโกรธอับจิตเนี่ย ถ้าจะแล้วยังนกคู่ช่วยเรียกมาแล้วยังไม่ช่วยกูรู้เพื่อนหน้าปีเรียจีนไม่เป็นปีเลยไหมปีเรียจีนไม่ปีเลยไหมปีเรียจีนไม่ปีเลยถ้าไม่มาตีชาดูว่านายงานเปียมเจ้าถ้าไม่รักคู่ก็ที่แล้วหน้าไก่แลนซิงกูช่วยบีดออกมาเปลี่ยนเสียงไม่สวยขาจะนายงานเปียเจ้าเลยตีจีเจ้าเลยสุดามีว่าที่แล้วหน้าไก่แลนซิงเจ้าวะกูรู้กูรู้อะไรสั่งจีนวิบันนี่ละก็ดีแล้วหน้าไก่แลนซิงกูไปวิบันสั่งจีนนี่อ่ะเพื่อนนี่กูนะโอเคป่ะกูแล
ရောက်နေပြည်သူတွေစာဝတ်နေအဆင်မပြေဘူးသွားရေးလာရေးတွေလည်းအဆင်မပြေဘူးအဲ့ဒါအဓိကနိုင်ငံတစ်ခုလုံးကောင်းကောင်းမွန်မွန်နဲ့အဆင်ပြေပြေလေးငကူလို့ပဲကောင်းကောင်းမွန်မွန်လေးပြန်ဖြစ်တာကိုပဲလူတိုင်းကလူချင်းကြောက်သွားအဲ့ဒါကြောင့်မလို့အကောင်းမွန်ဆုံးလမ်းကြောင်းအကိုဘာဖြစ်မယ်လို့ထင်လည်းမသိဘူးအဲ့ဒါလေးချက်လို့ရှင်းပြညောင်းအညီလေးရအာညီလေးတို့အခုဆိုလို့ရှိရင်ဒုက္ခသည်စခန်းညီတို့တွေ့ပါလိမ့်မယ်ခရီးပြည်နယ်ဆိုလို့ရှိရင်85ရာခိုင်နှုန်းဟာပျက်စီးသွားပြီပြည်သူ85ရာခိုင်နှုန်းကဒုက္ခသည်စခန်းတွေမှာရေတောက်လို့ရှိရင်တော့မှပဲခါတဲ့ရေတပုံးကိုနော်2000နော်ပြီးရေချိုးရေဆို2000 3000ပေးနေရတယ်ပြီးရင်စားရေတောက်ရေလည်းအဆင်ပြေကြောင်းတက်ရေအဆင်ပြေအိမ်သာလည်းအဆင်မပြေဘူးအဲ့တဲ့နေရာမှာရွက်ပြင်တဲနေနေရတယ်အဲ့တော့နေဆောင်အောင်ငါတို့ကဒီမိုကရေစီရဖို့အတွက်တိုက်ပွဲဝင်နေတာဒီမိုကရေစီမရတဲ့အချိန်ပေါ့နော်ဒီဆက်အနာရှင်စနစ်ဖြစ်တဲ့ဒီတို့နာအဖလက်ထက်မှာတော့မှဒါမျိုးငါတို့မနေခဲ့ရဘူးအခုဒီမိုကရေစီရမယ်ဆိုတဲ့မျှော်လင့်ချက်လေးတခုနဲ့ငါတို့နေခဲ့ရတယ်တခါကြရင်တဲ့တို့ဒီအဲ့ဒီဘဝတော့ပြန်လွမ်းမိတယ်တဲ့နော်ဒီမိုကရေစီမရတာမှပြပြလေးနဲ့နေစားဝတ်နေအဆင်ပြေဦးမယ်ဒီမိုကရေစီရမယ်ဆိုပြီးတိုက်ပွဲဝင်လိုက်တာတခါလဲရှိတဲ့ဟာလေးပဲပေါင်ရင်းပြီးတော့ဘဝတော့မှပြတ်ပြီးတော့အခုအဲ့ဒီအခြေအနေကိုပြန်ရောက်ဖို့ဆိုတာမရှိတဲ့ပုံစံမျိုးဖြစ်သွားတယ်လစ်ပြားနိုင်ငံဆိုတာအစကအရန်ချမ်းသာတာသူ့ပြည်သူကိုမင်္ဂလာအလကားဆောင်ပေးတယ်နော်အဲပညာရေးအလကားပေးနိုင်တယ်ငွေအကြေးရေးကအစနော်အိမ်ကအစသူ့ပြည်သူကစင်ရချမ်းသာအကုန်လုံးပေးတယ်ဒါပေမဲ့သူ့နိုင်ငံအာဏာရှင်စနစ်ကြီးဆောနာကဒီမိုကရေစီတိုက်ပွဲဝင်လိုက်တဲ့အချိန်မှာတော့နိုင်ငံကအခုချိန်အထိဆုတ်ပြတ်သက်ပြီးတော့ဒုက္ခတွေများလာပြီးတော့ကိုယ်မြန်မာပြည်လိုပဲဖြစ်သွားပြီစီးရီးယားလည်းဒီလိုပဲအဲ့တော့ကိုရိုနိုင်ငံကအာဏာရှင်ပဲဖြစ်ဖြစ်ပေါ့ကွာအာဏာရှင်ပဲဖြစ်ပေါ့နော်ဒါပေမဲ့တော့ဒီဒီမိုကရေစီဆိုတဲ့ခေါင်းစဉ်အောက်မှာဆနာကအကြမ်းဖက်ပြည်သူတွေရဲ့စီးမရှိကမ်းမရှိလမ်းစဉ်ဟာနိုင်ငံရေးပြောင်းလဲဖို့ကြိုးစားခြင်းဟာပြည်သူတွေအားလုံးဒုက္ခရောက်ကုန်တာအဘာမို့ဒီလမ်းစဉ်ကြောင့်ပဲအခုတို့ကဒီလမ်းစဉ်ကိုမရွေးစေခြင်းဘူးအခုတို့ရွေးစေချင်တာကတော့လမ်းကြောင်းမှန်ကနေပြီးတော့ကိုတို့ညှိနှိုင်းမှုလမ်းကြောင်းကနေသွားမယ်ဆိုရင်ပြည်သူဒုက္ခမရဘူးအဲ့တော့အဓိကအပြစ်ပြောရမှာတော့တို့ပြည်သူတွေရဲ့စင်ကြေတုံညံတရားပေါ့အတိညာတအားနည်းလို့လည်းဘယ်လိုလုပ်ရလဲခေါ့နော်ဘာလို့လောက်ရအခုနေနဲ့အောက်ဆုံးကနွဲယူပြောပါဦးမင်္ဂလာပါဘာလို့လောက်လို့ဖြစ်တာလဲလို့နှောက်ဆောင်ရင်တန်းစားမင်းအလက်ပေးမနော်အောက်ဆုံးကယူပြောပါအောင်အော်ကျွန်တော်မင်္ဂလာပါမင်္ဂလာ
မမိမယ်မထင်တော့ဘူးဟေးပြောပါဦးတိတ်တော့မမိတော့ဘူးပြောပါဦးပြောပါညီကိုအဲအချိုးချောင်းသတင်းစကားလေးအချိုးချောင်းသတင်းစကားလေးကတော့သိပ်ဆိုထူးထူးလေးမရှိပါဘူးမြန်မာပြည်အကြောင်းအကူအထိုင်းနိုင်ငံမှာနေနေရဆိုကြတော့ကိုမောင်လည်းတစ်ချိန်လုံးကကိုအတိမှာပါကိုသားလေးဆုံးခဲ့တဲ့ဩဟုတ်ပြီဟုတ်ပြီတော်ရောရောရောမြန်မာပြည်ရဲ့နိုင်ငံရေးအကြောင်းကိုတော့အကိုလည်းသိပြီးတော့ဘာမှမပြောဘူးဒါပေမဲ့ကိုမောင်ပြောတဲ့ဇာတ်ကားတွေနဲ့ကိုမောင်ရဲ့ live တွေမှာကိုလည်းမတွေ့တာကြာလို့မို့ဝင်ပြီးတော့အားလုံးကိုနှုတ်ခွန်းစကားမိတ်ဆက်တာပါအားလုံးမင်္ဂလာပါဆောက်ပါဗျာဆောက်ပါပြောပါပြောပါနော်အဲ့တော့ဟုတ်ပြီအပေါ်ဆုံးကအဲ့ဆိုရင်ကိုတို့ကလက်ပြန်ပေးအောင်နော်ဒီကိုဟုတ်လားခဏအပေါ်ဆုံးကဘယ်သူကိုမင်္ဂလာပါပြောပါဦးကဲကိုကိုပြောပါဦးပြီးတော့ကျွန်တော်မထမင်းတယ်မင်္ဂလာပါအားလုံးပဲမင်္ဂလာအားလုံးကြီးကိုမောင်တော်မင်္ဂလာပါတော်မင်္ဂလာပါပြောရရင်နိုင်ငံတိုင်းမှာတော့လူပြောလို့ချင်းစင်းရဲချမ်းသာလူဒန်းစားညီမျှတဲ့နိုင်ငံဆိုတော့ပြောလို့ချင်းနည်းနည်းရှားမှတ်တယ်ပါတယ်ဒီလိုပဲပြောလို့ချင်းဟိုချမ်းသာလူရှိမယ်စင်းရဲလူရှိမယ်ဒီလိုပဲပြောလို့ချင်းဖြူရဲလူရှိမယ်မဲလူရှိမယ်ဘောလှလူရှိမယ်ရုပ်ဆိုးရဲလူရှိမယ်ဘောလူဒန်းစားညီမျှမှုတော့ပြောလို့ချင်းနိုင်ငံတိုင်းနိုင်ငံတိုင်းမှာတော့စင်းရဲချမ်းသာအဲ့လိုလူဒန်းစားညီမျှမှုတော့နိုင်ငံတိုင်းမှာတော့ပြောလို့နိုင်ငံတိုင်းနိုင်ငံတိုင်းမရှိတော့ပါအဲ့နောက်တစ်ခုကြည့်တာကပြောလို့ချင်းကျွန်တော်မြန်မာအစိုးရညီတယောက်ပြောတယ်ကျွန်တော်မြန်မာနိုင်ငံမှာကပြောလို့ချင်းပြည်သူလူထုတွေသိချင်ပျက်စီးနေတဲ့အတိုင်းတာပေါ့ပြည်သူလူထုတွေသိချင်ပျက်စီးနေတဲ့အတိုင်းတာမှာကကြောတော့ပျက်စီးရနေရာလည်းရှိရပေါ့နော်မပျက်စီးရနေရာလည်းရှိရပေါ့ဒါကိုလည်းပြန်ကြည့်ရမယ်ပျက်စီးရနေရာရှိမှမပျက်စီးရနေရာရှိမှသေတဲ့လူရှိမှမသေတဲ့လူရှိမှဒါပေမဲ့အဓိကကျွန်တော်တွေ့ရမှာနိုင်ငံရေးဝါဒမှာနိုင်ငံရေးဝါဒမှာကကျွန်တော်ခေတ်ဆက်ဆက်ကနည်းနည်းပြောလို့ချင်းကျွန်တော်လေ့လာကြည့်သလောက်နိုင်ငံရေးတမားတွေကမသိဘူးရဆင်းလည်းမဆင်းရဲဘူးရဒီတစ်ချက်တော့နည်းနည်းဟောပြမယ်အခုလက်ရှိနိုင်ငံရေးခင်းချင်းမှာလှုပ်သွားတယ်ကျွန်တော်အမှုပညာအားလုံးသိတာမြင်တာအောင်ပြောရအောင်အမှုပညာတမားတွေပဲနိုင်ငံရေးဝါဒမိုင်းနိုင်ငံရေးလှုပ်သွားတာဒီလူတွေပြောတဲ့ချင်းတိုက်ပွဲကြသွားတာမျိုးသိသွားမယ်မျိုးတို့တဦးတယောက်ရှိလားကျွန်တော်ပြောပြလို့ရမှာမရှိပါဘူးတော့မရှိဘူးတော့ဒါလေးပေါ့တော့ဒါပေမဲ့ပြောလို့ချင်းနိုင်ငံရေးမှာကကျွန်တော်တို့အတွေ့ကျွန်တော်ရဲ့တခုတစ်ယောက်ရဲ့အတွေ့အမြင်ကိုကျွန်တော်ပြောရလို့ချင်းနိုင်ငံရေးလုပ်မယ်ဆိုလို့ချင်းအချက်နှစ်ချက်လောက်တော့နည်းနည်းရှိဖို့လိုတယ်နံပါတ်1ပညာတတ်ရမယ်ပေါ့ပညာတတ်ရမယ်ကျောင်းတစ်ခုနဲ့ဘွဲရပညာတတ်တော့ဖြစ်ရမယ်နောက်ဆုံးအဓိကအရေးကြီးတဲ့နောက်ထောက်ကြားကစီးပွားရေးပတ်စံနည်းနည်းရှိရဒီနှစ်ချက်မရှိဘဲနဲ့နိုင်ငံရေးမလုပ်ပါနဲ့အဲ့ဒီနှစ်ချက်ရှိလို့နိုင်ငံရေးလုပ်တဲ့သူကမသိဘူးမသိရဘူးအဲ့ဟိုမြောက်ဒီမြောက်သွားလို့ရင်တော့အဲ့တော့ဒါကတော့ဒါပေါ့နော်ဒီလိုနေပါတိုက်တာရှိမှာပေါ့အနေစဉ်းစားကြပေါ့ပရင်းအနေပေါ့နော်နိုင်ငံရေးကဒါပါပဲကျောင်းနိုင်ငံတနိုင်ငံလုံးဒီကပြောကြပြည်သူတွေကပြောလို့ရှိရင်မတည်ငြိမ်ဘူးမအိတ်မငြိမ်းချမ်းမအိတ်သက်ဘူးဒုက္ခတွေရောက်နေရဆင်းရဲနေဘာဖြစ်တယ်ညာဖြစ်တယ်ခုနတိုက်ပွဲဖြစ်တယ်ဒီတိုက်ပွဲမြန်မာနိုင်ငံတနိုင်ငံလုံးမဟုတ်ဘူးကျွန်တော်ကအတိုင်းကပြန်ပြီးတော့ရှုပ်ကြည့်ရမှာပေါ့လားတိုင်းခုနှစ်တိုင်းရှိတယ်ညို့နယ်ပေါ့ရက်ရွာပေါ့အဲ့မှာတခါကျွန်တော်ကပြန်ရှူးရမယ်ပြန်ပြီးရှူးပြီးပြန်ပြီးတော့ကြည့်ရမယ်ကျွန်တော်ကမြင်အောင်ဟုတ်ပါရဲ့နော်အမဒီကိုပြောနေတာကတော့ကိုပြောနေတာကဒီလိုဖြစ်မှတင်တယ်နော်ဟုတ်ကဲ့ကိုတော်မဟိုမတက်အောင်မတက်မအောင်မနေနိုင်သေးဘူးပေါ့နော်ကိုတော်မှစီနဲ့ကန်းနဲ့ညီနဲ့အနီနေထိုင်နဲ့တာဝန်ယူမှုတာဝန်ခံမှုသိတော့လူတယောက်မဖြစ်သေးဘူးအဲ့လိုလူမျိုးတွေကနိုင်ငံရေးမှာဝင်ပြီးတော့ဥဆောင်ပြီးဆောင်ရွက်မယ်ဆိုတဲ့ခါကျတော့ဘာနဲ့လားတဲ့အတူနည်းဆိုတဲ့ခါကျတော့ဟိုလူတော်မှမဖြစ်တဲ့သူကနော်ဟိုသူကနာမအောင်တဲ့သူကတက္ကသိုလ်စာသင်ဖို့ကြိုးစားနေတဲ့သူလိုဖြစ်နေတာပေါ့အဲ့တော့အခုမြန်မာတော်လှန်ရေးမှာတော်လှန်ရေးမှာဥဆောင်ပါတယ်ဆိုပြီးတော့ဝင်လာကြတယ်ဟုတ်လားလူငယ်တွေကိုကြည့်လိုက်လို့ရှိရင်တော်တော်များများအိမ်မှာကိုယ့်အိမ်မှာဂိမ်းကြောင်နေတဲ့သူတွေဟုတ်လားဟိုတစ်ချိန်လုံးဟိုမိဘအိမ်ကိုယ့်အိမ်မှာလည်းကိုကဥဆောင်နေတဲ့သူမဟုတ်သေးဘူးကိုမိသားစုတော်မှာခေါင်းမကံဥဆောင်နိုင်တဲ့သူတယောက်ကဘယ်လိုလုပ်ပြီးတော့ဒီအဖွဲ့အစည်းတစ်ခုကိုဥဆောင်နိုင်မလဲအဖွဲ့အစည်းတစ်ခုကိုမဥဆောင်နိုင်မလဲဘယ်လိုလုပ်ပြီးနိုင်ငံရေးကြီးတစ်ခုလုံးဥဆောင်မလဲဒီလိုလူမျိုးတွေကိုယုံကြည်ပြီးတော့ပြည်သူတွေအားလုံးရဲ့ဘဝကိုပုံအပ်ရလာအောင်ဒီတော်လှန်ရေးမှာပါဝင်နေတဲ့သူခေါင်းဆောင်နေတဲ့အားလုံးရဲ့အရေးချင်းကဘာလဲပြည်သူဆန္ဒရမှာပါပဲနဲ့အကျံဖတ်မှုလမ်းစဉ်ကိုယူရင်ပိုဆိုးသွားပြီတော့ဒါတွေအားလုံးအကျံဖတ်ပြည်သူဖြစ်သွားပြီပြည်သူတွေပြည်သူတို့နာမည်ပေးလို့မရဒါပြည်သူတော်လိုင်းမဟုတ်ပါဘူးဟိုဘယ်လိုခေါ်မလဲဆိုလို့ရှိရင်စသွေးကြွပြည်သူတတရဲ့ဟိုဘယ်လိုခေါ်မလဲဆောင်ရွက်ချက်တွေဖြစ်တဲ့အတွက်ကြောင့်မလို့ပြည်သူအများစုကလက်မခံဘူးလို့ပြောချင်ပါတယ်ဟုတ်ပြီထမင်းဦးညီလေးပြောပါဦးမင်္ဂလာပါ
ทำไมมึงมาคนละมั้งเนาะมาคนละเดี๋ยวบอกไม่เล่าเรื่องกับเดี๋ยวนี้ดีดูเตียนอนแล้วไม่เข้ารู้กูโมโกเนี่ยเนาะกูมาบ่เนาะดีดูเตียนเตียนอนแล้วไม่เข้าก็มาตั๋วไปแล้วดิขึ้นเนี่ยมากูมองรู้กูละสิเปล่านี่ดูเนี่ยโหอะไรอ่ะงามนี่แล้วดิไม่ก็ตู้เลยเนาะตันตู้เลยเอาไปเจอไม่ก็คงเฉ็ดอ่ะเอาจ้าๆๆล่ะจ้าโอเคจ้าอยู่เดี๋ยวไปจ้าอยู่เดี๋ยวจ้าอยู่จ้าอยู่ซอดตันโดนน่ะอืมอารมณ์กูบอกว่าเราจะเอาซิงค์มาอย่าเอาสิโกมองจะเอาซิงค์มาเนาะกูบอกเออกูไม่ซิงค์ดิโอเคป่ะตายๆๆๆอ่าๆนี่เปียวจะซิงค์มาตัวเปียวแล้วกูมองรู้ว่าเปียวอย่าเปียวอย่าได้ป่ะพี่กูว่าเออกูมองรู้ว่ากูเปียวนี่อ่ะกะปิดดูเตียรุ่นเล่มขันกูก็กูมองรู้ว่าเปียวๆเปียวๆเนี่ยปิดดูเตียรุ่นเล่มขันน่ะกะดีซิตู้จ่าเลยรู้เปียวเนี่ยซิตู้จ่าเลยไม่รู้เนาะบดุว่าลุลุดิโลขึ้นตาแ
ဖြစ်လာခုနကကိုကဂိမ်းကြောင်နေကောင်းနေဂိမ်းကြောင်နေကောင်းနေအေးအေးပြတ်စားပြတ်ပြီးတော့ဂိမ်းကစားနေတဲ့ကလေးကြီးဘာကြောင့်ဒီရုပ်ရောက်လာလဲဒီရုပ်ဘလူတွန်းပို့တာလဲဒီကလေးကြီးဘလူကပို့တာလဲဘာဒီနိုင်ငံကိုဘာမှနားမလဲကလေးဘာမှနားမလဲကလေးကြီးကဘာကြောင့်ဒီတိုက်ပွဲတွေဝင်လာကြတာလဲမခံနိုင်လို့ဝင်လာကြတာအခုကိုမောင်ဦးပါကိုမောင်အဆုကိုမောင်အဆုကိုမောင်ကြောင့်မင်းမရှင်းရှင်းလေးကိုမောင်သွားလိုက်လေအခုမှဟိုအနေမှာစစ်တပ်ကနေခေါ်တဲ့စစ်မှုထမ်းမှုလေးကိုကိုမောင်သွားပြီးသွားလိုက်လေကိုမောင်သွားလိုက်လေဟာကျော်စိုးဦးကျော်စိုးဦးလို့ကောင်းမလို့ဦးကဆက်စီရဲဒါမဲ့ဒါတော်ပြောသေးဦးနော်အဲကိုမောင်တို့သွားမလားသွားလေကိုမောင်တို့လက်ခံရင်သွားလိုက်လေဒီကလေးတွေသွားတာကိုကိုမောင်တို့ပြောတဲ့အကြောင်းမရှိဘူးဒီကလေးတယောက်တည်းမသွားမဟုတ်ကလေးပေါက်မမသွားနေတာလက်မခံနိုင်ဘူးလေဗျာမင်းတို့ကစဉ်းစားပါဗျာစစ်တပ်ကနေကအုပ်ဆိုးခဲ့ပြီးတော့မယိုင်းခဲ့ရတာဒီကဒီလက်ရှိကလေးရောက်မှာအကုန်လုံးလက်မခံခမကိုမောင်တို့ပြောတဲ့အခုကလေးလေးဂိမ်းကြောင်နေကောင်းနေအောင်ဝင်လာရဆိုကိုမောင်တို့စဉ်းစားပါဗျာဂိမ်းကြောင်နေကလေးကြီးเนาะတချိန်လုံးကတဖေးတိုင်းမှာထိုင်ပြီးတော့ဝင်နေမှာเนาะပြောမှဆိုဟိုဖုန်းကြောင်ဂိမ်းကြောင်နားမလဲကလေးအဲအဲ့လိုကလေးကြီးပါလာတယ်ဆိုကိုမောင်တို့စဉ်းစားလေဗျာဂိမ်းကြောင်နေကောင်တွေပါလာပြီစဉ်းစားလေဘာမှတုံ့ဆမ်းမရတဲ့ကောင်တွေပါလာတာလမ်းဘေးရဲ့ကောင်တွေပါလာတာဘာကြောင့်ပါလာလဲတမ်းပြီးမှစောက်တုံးမကြတဲ့ကောင်အုပ်ထုတ်လို့ကလေးကြီးပါလာတာဒီကလေးလေးဘာမှတုံ့ဆမ်းမရတဲ့ဟိုပြောမယ်ဆိုကိုမောင်ပြောတာဘယ်သူအုပ်ထုတ်တာလဲဆိုတော့ဘယ်သူကဒီကောင်တွေခေါ်ရလဲဘယ်သူမှမခေါ်ဘူးသူတို့ကိုယ်တိုင်ကိုသွားတာသူလက်မခံနိုင်ဘူးမင်းအောင်လိုင်းမှာသတ်တော့မကြလားမင်းအောင်လိုင်းဆိုတဲ့ကောင်သတ်တော့မကြလို့ဒီလူဖြစ်လာတာတကယ်တိုင်းမျိုးကျနေဝင်တန်းရွှေခင်ညွန့်တော့တင့်တင့်အကုန်လုံးလက်ခံနိုင်တဲ့အရေးချင်းရှိတယ်မင်းအောင်လိုင်းကိုလက်မခံနိုင်ဘူးမင်းအောင်လိုင်းကအရင်ဆုံးအားလုံးတွေမှာစက်တက်ကနေရောအာနာတင့်ငယ်တွေမှာအရင်ဆုံးကမင်းအောင်လိုင်းပဲအာနာထိန်းနာတယ်တင့်ငယ်တွေလာမပြောနဲ့ထိန်းတယ်လို့တင့်တယ်လို့လာမလုံးနဲ့ယောက်ျားယောက်ျားပြီးရတာပြောယောက်ျားလို့မလုံးဘူးနော်အခုကြောက်သူကိုယ်တိုင်ရောပါလိုက်ပြီးတော့ဒီပြီးသူစစ်သူရယ်ကိုမောင်ဘယ်ခေတုံးကကြားခဲ့ဘူးလားကိုမောင်ကလည်းပြောတယ်ဘယ်ခေတုံးကအဲ့လိုပြီးသူစစ်ကိုအိမ်တိုင်ကိုရောလက်ခေါ်တာဘယ်ခေတုံးကရှိခဲ့လဲတတော်အတခုပြောဘယ်ခေတုံးကခေါ်ခဲ့လဲကိုမောင်နဲ့တောင်းနဲ့အသက်ရှင် level ရှိတယ်ဘယ်ခေတုံးကခေါ်ခဲ့လဲဘယ်ခေတုံးကခေါ်ခဲ့လဲပြီးသူစစ်ဥပဒေရှိရယ်ဆိုတာအားလုံးရှိရယ်တိတယ်ဘယ်တော့လာခေါ်ဘူးအိမ်တိုင်လာခေါ်ရဘူးကိုမောင်တိလားကိုမောင်ကတော့အသက်ရှင် level ပဲတော့ကိုမောင်ခေါ်တယ်ကိုမောင်တော့တက်တင် level ပဲရှိတယ်ကိုမြင်ပါလေထားပါအဲငယ်တဲ့တော့လေးတဲ့ရှိတယ်အကူမောင်ရှိမှ30 43ရှိတယ်နော်အဲ့လိုနှစ်ပေါ့ငယ်ဒီလောက်ပဲရှိမယ်တော့ပြတ်တာတော့လေးတဲ့ရှိတယ်နော်ကိုမောင်နဲ့ကြောင့်နဲ့မှ level မှသွားနေတယ်ဘယ်ခေတ်တော့ကိုမောင်တို့အိမ်တွေပေါ့လာပြီးခေါ်ခဲ့ဘူးလေကြားဘူးလားသူတို့အခုမကောင်းနဲ့ခက်မကောင်းလို့အခုအသေးနံအိမ်တိုင်ရောလိုက်ခေါ်နေရတော့ကိုမောင်စဉ်းစားလေဗျာဘယ်ခင်မမရှိခဲ့ဘူးဗျာဟုတ်ပါပြီမြောင်းလည်းအိုးဆိုးပါဖြစ်တာတိမ့်စိမ့်လက်ထက်မှလည်းမရှိခဲ့ဘူးတန့်ရွှေလက်ထက်မှလည်းမရှိတော့ဘူးခင်ညွန့်လက်ထက်မှရှိတော့ဘူးရှေ့ရရှိရှိဆိုရင်ခုနရပြီနော်မရှိတာစကားထပ်သွားလို့ပါကဲအောက်ဆုံးကနွဲယူဖြည့်ကျင်တာဒီကနေ့ပတ်သက်ပြီးတော့သူ့ကိုပါပြောကြကျွန်တော်ဖြည့်နာဝနာထောက်မယ်ကိုမောင်ကြီးကိုမောင်မဲလုတ်ပေးလိုက်
ก็มาพี่เออเพราะว่าเราต้องเช่นนี้เนี่ยเข้าไปเลยในเกณฑ์เนี่ยมาเกณฑ์สอนนี่เนี่ยพ้นจากนี่เนี่ยฮะภาษาบ้ามาในเกณฑ์เนี่ยเป็นแบบนี้เราจะเช่นเนาะอุดรสันสุจิลัทธ์งานนี่ชาวลงมาดีนุ่งเอเรียเนาะสัตว์จะเช่นส่วนนี้มีอารมณ์สีบ่นั่นเสียสักกูเสียสักคนไอ้เราก็เนี่ยสาบิดเราสุจิเอ๋ดาวสุจิสุยาลัทธ์มาแต่จีดาเลยตัวเดียวอันนี้สุดอุดรสันลัทธ์ตัวเส้นเนี่ยสุดที่ที่เรียกที่บอกว่าสายยาเช่นมาวะเนาะ เซนิตาเซนเนตาเราก็ได้ทราบอยู่แล้วดูเพื่ออะไรดูแล้วเมื่อกี้ที่ตาดานเช่ามาเซนิตส์มิวสิคเซ็ปป์เนาะมิวสิคเซ็ปป์นั่นสันนิบาลเราโก้ป่าวเราเออเขาบีนายงานยี่มามาป่าดินเราต้องป่าดินเราเคสเซ็ปป์ลุงเอรีนายงานยี่ลูกเดือดสุราบิวฮะแต่แกกูสาพันนี่เดียวลุงเอรีลูกเขยจ้าละกูมองจมีเนี่ยอะไรมั่งน่าสั่งน่าสั่งน่าสั่งยังไงละ กูมองจมีเนี่ยอะไรมั่งจมขนาดสองขนาดสามเล็บเป็นไหมเล็บเป็นไหมคุณชินตัวเนาะขนาดสองเนาะเล็บเป็นไหมนะขนาดเล็กเล็บเป็นไหมน่าทำไปไหวไหมกูว่าเปลี่ยนละน่าทำไปอ่ะเนาะเราไม่เนี่ยไปชินขนาดสองอะไรไอ้ช่างตัวเป็นไหมนะขนาดสี่สี่ตัวเราขนาดสองแล้วเคสเซอร์ลุงเอเรียสาพันธุ์นายงานยี่เหล่าจ้าละสาพันธุ์จ้าเลยปูดูได้ปีว่าเป็นนายงานยี่เหล่าคุกเข่นลุงเอเรียก็เก่งอย่างพงจมีนายงานยี่เหล่า คุณลุงเอรีก็ดาวสันสุจิสุเรนะหาดคู่เดียดตีละไม่มีคอร์ดแต่ดาวคู่เดียดตีอยู่ในนายงานอีกแล้วละคือไม่เอาดีนั่นอะไรเว้ยจันนว่าคนนี้เนี่ยดาวพิบยาดีนั่นคู่นี้เนี่ยกูพิบยาไหมเขาบอกเลยคือจะมาเป็นลงมาเส้นมุมทางอุบลีกูนะเส้นมุมทางมันเนี่ยอุบลีกูมันจะมันมาในงานมันชี้เก็บเอาถ้ามันดีอุบลีลงเงินเนี่ยงานจะเจ้าเจ้าเราเท่าก็ชี้เก็บอุบลีพิเศษที่มันพิบก็เอาไปชี้อุดรสุริยะธรรมทับีมุมมันเงี้ย อ่ะมาดีอุบลีก็ยามานายงานมาเป็นมาชี้เขี่ยตุ้มยานายงานนี่อารมณ์มาชี้เลยสุดท้ายก็ชี้เดินชี้ท้ายเดียวอุบลีจะคู่กูเป็นชี้เลยด่าฮะสุยามาเลยเฮสุรุชินเนี่ยนี่ลูกสุยามอเซนายมาเลยนะอะไรแบบนี้อ่ะมาดาวเป็นยังไงกันละมาหลังยูสิมูจังพิจารณ์เลยสุยามาดาวสาตุ้มยานเลยสุยามาลัทธิมาพิจารณ์สาตุ้มยานลัทธิมาเนี่ยว่าเกาหลีสาตุ้มยานเนี่ยลัทธิมาเนี่ยว่าเราสิมูจังอุบลีกูข้อต่อสาตุ้มยานเนี่ย ทั้งตัวมึงจะได้สัวอะไรใช่ไหมดูพี่ตาทั้งตัวมึงจะได้อะไรใช่ไหมพี่ตาเออเนี่ยมันใจดำเส้นไหมมึงชี้เลยนะโมกูมองเจ้าเวสกันตัวอ่ะกูมองอ่ะตัวเองจงก็ไม่ไปขึ้นมาไม่ใช่กูมองนี่จงว่าตะกะมาเต็มไปยินเสียงไปชี้เนี่ยไปรู้ว่าไม่ใช่แกบุญหรอกไม่ใช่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 ไม่ใช
Now dia lebih ya. Kek seni kela, mengapa? Bawa yang jangan pada ibu bawa yang biasa jadi bawa seni ke. Macam mana? Jangan seni ke ya macam mana biasa? Mengapa? Biasa. Mengapa begini? Mengapa? Cakap lah mesti. Cakap lah biasa cakap. Oh, cina lo di mana belajar lo? Kena belajar hukum belajar lo. Ayi simultan ni pada belajar. Am belajar belum nyuri korang le, belum nita suri korang le. Lu sadi apa? Ada lagi di je. Cina lo am lepas. Terlalu. Kau bani le, nak simultan ni mah? Ada bancah le si bale, si mian si gan le si bale. Lu lain le korang apa bani, nak? Aku korang tu macam ni, tu nasi la pe, dah korang lah. Ni mana yang orang orang dah nak masuk muka tanya me, duga. Macam tu sedang dah awak siapa kah mama, no? Kalau cakap dong, dengan kah, dengan mak korang sedang kajar lor. Lu yau ni ya ma, dia yau korang bungsan beauty bersih pe, no? Alu pe biar biar je ni, no? Alah bi, RT, E RT, jangan T, ya mengelah. Macam ni macam mana? ไม่เป็นไม่เอาไม่เป็นเส้นเดียวนะแกเส้นเดียวเดียวว่าเดียวว่าเป็นไงกันล่ะเป็นไงกันล่ะน่าทำเลยจ้าบีกูยังกูว่ากูสิ่งที่ได้ก็คนนี้ได้ก็เสียเสียยังนับวิโดว่าบ้านมันสั่งกูว่าสิ่งที่ก็คนนี้ได้ก็เสียนั่นเลยมันสั่งกูเนาะกูว่ากูยังอยากได้เบอร์เลยสิ่งที่มาเลยกูคนนี้ได้ก็เสียที่ที่กูว่าเดี๋ยวบ้านมันบ้านมันสั่งกูนับวิโดกูว่าหลังวันที่มาเลยจนเราต้องสูญเสียนะครับพ่อเนาะ
ว่าตะชาเจ้ามาเปียวเนี่ยกูเย่ผิผิเป็ดเจ้ามาเปียวบาละเนาะอีดาตอกสุชินเดกูเปียวได้ห่าก็หัวจนเอากว่านี่พี่แล้วจีได้ห่าก็เหมียวซุ่งกงเย่หัวเย่ดีห่าเย่หัวผิดดีห่าผิดอีดากูอะเป็ดไม่เต็นเนี่ยกูห่ากูเป็ดอะเป็ดติมี่เปียวจะเนาะอีดาจนก็ตอกสุชินเดเออๆเออเหมียวซุ่งกงพี่มาเด้อ๋อเอ้ยดาสุชินเนี่ยเปียวๆล่ะမပြောတော့ဘူးကိုမကောင်းတဲ့ဟာကိုအပြစ်တင်လို့ပြောတခြားလူကအပြစ်တင်ပြီးမပြောနဲ့မကောင်းဘူးတဟာကတော့နောက်ထောင်ရတဲ့လူမကောင်းဘူးဟုတ်တယ်နော်ကျွန်တော်အခုအပြစ်တင်နေတဲ့မြောက်သုံးကောင်မပါပါဘူးကြီးနော်အခုချိန်ကြီးမြောက်သုံးကောင်ကိုမထည့်သေးပါဘူးညီနဲ့ညီလေးရှောက်ပြီးတော့ပြောတယ်ရှိတယ်အခုကြားပြီးမြောက်သုံးကောင်မပါသေးဘူးအခုမှမပါတာအရင်ဟိုလိုင်းလင်းတုံးကပါတယ်ဒီလိုက်တွေကပါလို့ဆိုတဲ့ဟာကဟုတ်အေးမြောက်သုံးကောင်ပါလေအေးဟုတ်ပြီဟုတ်ပြီအခုဒီနေ့မြောက်သုံးကောင်မပါဘူးညီချင်းနဲ့သိပြီနော်ဟုတ်ပြီနော်ဟုတ်ပြီဟုတ်ပြီအော်ဒီဟာချင်းမပြောနဲ့กูไม่ก้าวได้หรอกกูเปียวกูก้าวได้หรอกกูเปียวเดี๋ยวต้องมาป่าวหอบนี่เนี่ยหอบพี่หอบพี่เจ๊ดูเว้ยเนาะโอเคๆเจ๊ดูป่ะเนาะเจ๊ดูหมายถึงมาเนาะอกูรู้เหมียว3กองดิเนี่ยซะอยู่ออกก็เลยเปียวมั้ยเหมียว3กองโอ้ดิเนี่ยลงมาไม่ป่าซิอ่ะเนาะเหมียว3กองไม่ทีเนี่ยเนาะเหมียวทีโดไม่เอาดิเนี่ยหละแกหอบพี่ชิกุกุนี่เนี่ยมิงลามิงลาป่ะเออกูซิมุบะทาอุบดิถั่วละมาเว้ยตอลันเยอ่ะอินอัพก้าวละดิโลเว้ยเราตะเมียนอ่ะအခုရှင်လူငယ်တွေတော်တော်များများကသူတို့ဘာသာသူတို့စုပြီးမှတွေ့မယ်ဆိုတဲ့အရာကြီးဖြစ်လာပြန်ဟုတ်လားအခုငယ်တွေအင်းတော့တခါမှလည်းမတွေ့ဘူးတလားရှမ်းပြည်တောင်ပိုင်းမှာအခုလူအများပြားစုတာလူငယ်မိန်းကလေးယောက်ျားအကုန်စုတာဒါပဲစစ်မှုဒီဘာမစစ်ကောင်စီကတော့လုံးဝမတော်သူတို့ကသူတို့စစ်ပညာသင်နေတယ်အခုလက်ရှိရပြပြရနော်အဲတိုက်ပွဲတော်မဖော်ဆောင်သူဘာနော်ဒါပေမဲ့ရှမ်းမြောက်ကိုလည်းအိမ်မှာသူတို့စစ်ပညာလာသင်ပြီးနေတွေ့ပါစပီပီပန်းဆိုင်ရနောက်တစ်ခုရှိတာဝကလည်းချပေးတဲ့နေရာမှာချပေးလိုက်ပြီအများကြီးပဲနည်းနည်းတော့တော့မဟုတ်ဘူးလည်းချပေးတာဟုတ်ပါဟုတ်ပါတယ်ဒီစမှုမှာစားတဲ့ဥပဒေကြီးကကျွန်တော်လိုကြည့်ရမယ်ဆိုတော့မြန်မာပြည်အာကျွန်တော်ဆို5လပိန်း6လပိန်း9လပိန်း10လပိန်းအထိပေါ့ဒီမြန်မာပြည်မှာမြို့ကြီးပြကြီးပိန်းတွေကအစပေါ့နော်ဒီမှာပဲမှာတွေးစီကြောင်းများတဲ့တယ်နောက်ကမစစ်တာလဲသူကဘယ်လိုပြောမှာဆိုဟိုဒီမျိုးလက်နဲ့ပိနေပဲသူကအနေယူမယ်ဆိုရင်တော့သူကနိုင်နိုင်ပါမလားသူကပါလို့တင့်တယ်လဲဟိုကတော့တွယ်တွယ်အဲသူတို့ဒီတစ်စိန်ခေါ်နေပြီးတော့စစ်သားတွေကလိမ့်ပေါ်တိတ်ပြီးစိန်ခေါ်နေသူကပြည်သူကလက်ဟိုဘယ်လိုပြောမှာတပြည့်ပြည့်နဲ့များလာမှာပဲသူလာရည်တော်မအောက်ထွက်တယ်ရနောက်ဆိုသူတို့ခုစစ်မှန်ထားရဆိုစစ်သားသားသမီးတွေကပြပထွက်ကုန်ထွက်ပြေးကုန်ပြီလေဟုတ်ပြီဟုတ်ပြီဟုတ်ပြီအဘိနိယမတော့ပရမသုစပြမယ်မြောက်သုံးအောင်မပါဘူးဟုတ်ပြီပရမသုစပြမယ်ညီတို့ရှမ်းမြောက်နော်ရှမ်းမြောက်လည်းစပြမယ်အဲ့တော့ရှမ်းပြည်မှာဟိုစစ်တပ်တွေကြိုင်နေကြပါဘောနော်နတ်နတ်တွေကြိုင်နေလူငယ်တွေကပို့ပြီးတော့မှဟာလာစစ်မှုမထမ်းမနေရဥပဒေကြောင့်အင်အားတောင်းသွားတာဆိုတော့လေဒါကအကိုတို့အနေနဲ့ကအားလုံးမှာကိုပိုင်ရွေးချယ်ခွင့်ရှိတယ်မြန်မာနိုင်ငံမှာလက်နက်ကြိုင်ပေါင်းအများကြီးရှိတယ်တရားကြော်လို့ရှိတာဘောနော်အဲ့တော့စစ်တပ်ထဲမှာဝင်ခြင်းကိုဝင်ခြင်းနဲ့တက်ထဲဟိုတော့ဝင်မှာအဲ့တော့စစ်တပ်ထဲဝင်နေတဲ့သူတွေလည်းဝင်သွားလိမ့်မယ်။အထုတ်တူပဲအဲ SSPP တွေကိုဝင်သွားမဲ့သူတွေဝင်သွားမယ်ဟုတ်လား။ Sorry စနခမြောက်သုံးကောင်ကအကိစ္စတော့မပါဘူး။အဲ့မြောက်သုံးကောင်နဲ့ဝင်နေသူတွေဝင်သွားလိမ့်မယ်။အားလုံးဝင်နေတဲ့သူဝင်သွားလိမ့်မယ်။အဲ့အတွက်ကြောင့်မလို့ကိုယ်အနေနဲ့တော့ဘာမှမပြောလို့ဘူး။ဒါကကိုယ်ပိုင်ရွေးချယ်ခွင့်ဖြစ်တယ်။အဲ့တော့အခုလိုအနေနဲ့တခုပဲပြောချင်တာကအကြံဉာဏ်ပြုမှာပေါ့နော်။ဘယ်တပ်ထဲကိုဝင်မှာဝင်မှိုင်းခွင့်ရှိတယ်။ဒါမဲ့တော့ကိုယ်အတွက်ခံစားမှုနိုင်ငံရေးမှာကနိုင်ငံရေးဆိုတဲ့နိုင်ငံလုံးနဲ့ဆိုင်တဲ့ကိစ္စတနင်္ဂနွေလုံးနဲ့ဆိုင်တဲ့ကိစ္စမှာကိုကเนาะကိုတယောက်ထဲနဲ့ပြီးသွားမဲ့ကိစ္စမဟုတ်ဘူးကိုဖို့လဲကိုကြည့်ပါအတ္တဟိတပတ္တဟိတရှိရမယ်ကိုကလက်နဲ့သွားကြိုက်မယ်ဆိုတော့နံပါတ်1ချက်အတိတ်ပဲရှိရမယ်ကိုခံယူချက်နဲ့ကြိုက်ရလားခံယူချက်နဲ့ကြိုက်ရင်ဝင်ပါ PDF နဲ့ဝင်ရင်လည်းဆိုရင်ဝင်ပါတက်ပြတဲ့ဝင်ရင်လည်းဝင်ပါကိုခံယူချက်နဲ့ကြိုက်နေရမယ်နံပါတ်1ချက်ခံယူချက်တစ်ခုလည်းမပြီးဘူးထောက်ပံ့မှုเนาะလစာရေးချင်းဘယ်လိုမှဆိုအညွတ်เนาะဟိုကိုမှာတလန်းနေရှိရလားတလန်းနေမရှိဘဲလူညွတ်တုံးမဲ့ကိစ္စမှာပြပုံတိုးမယ်ဟိဆိုလို့ရှိရင်တော့ဒါမဖြစ်သေးဘူးဟုတ်လားအောင်မြင်မှာမဟုတ်တဲ့အောင်190မှာအောင်မြင်လို့ရတဲ့ကိစ္စတွေအားလုံးကိုထပ်ပြီးတော့ကိုကဟိုဒီပြပုံမဲ့တိုးမယ်ဟိဆိုနောက်တဲ့190ထပ်ကြမယ်မဟုတ်တော့ဒါ190တိုက်ခဲ့တဲ့စစ်ဖြစ်တယ်အဲ့တော့ကိုတွက်လက်ကိုကြည့်စေခြင်း ਨੇ နော်ဘာကြောင့်လဲဆိုတော့ခင်ဗျားတို့တက်မလို့မှာမဝင်လို့ရှိရင်လည်းခင်ဗျားတို့တက်မလို့မှာကအမှုဖြစ်မယ်တိုင်းသားလက်နက်ကန်အောက်မှာမဝင်လို့ရှိရင်လည်းတိုင်းသားလက်ကန် SSP တို့ဝင်လို့မရအောင်နော်ဖမ်းတာပဲ MND ဖမ်းပါလေနော် RCS လည်းဖမ်းနေပါလေနော်တအားလဲခေါ်มาပဲအဲ့တော့ခင်ဗျားတို့ဒီတက်မတော်ကလည်းခေါ်တဲ့အတွက်ကြောင့်မို့လို့ခေါ်လာချင်းတူတော်มาပဲကိုယ့်အတွက်ကောင်းမဲ့အိမ်ညာကိုရွေးကြပါအ
Alu web biasa ni. Ado, tu yang sih mana sih lo? Jom ni nasi mana lo memilih? Macam sih lo? Tapi lo malay, in a naya na luar naik je ni apa? In a kau na wisu ni naik mulih cipta ada. Ado, tapi lo ni naik lah lo jom otin. Tapi lo in a kau na. Ado, tapi lo in a kau na macam sih lo sih lo. Kau lo ni yang naik ni apa? Macam ni yang normal jom memilih lemba le no. Hafal lah. Kau hobi kau naik juga bawa memilih lah apa? Hobi, aku ni ni aku. เดี๋ยวต้องมองกี่ซานเนี่ยเป็นตัวบีดอ่ะมาแคมป์ยังไหนเพื่อนเนี่ยนี่ก็เบียดเจนเนาะเดี๋ยวต้องมองกี่ซานอู้ดีนี่ลงมามาป้าบ้าละจริงๆมีไอเดียเนาะเดี๋ยวต้องมองกี่ซานมาป้าบ้าอู้สวัสดีเนาะเนี่ยเราเบียดเจนดีเบียดเจนแต่เราเบียดเจนมีมาดูกูเรื่องมึงกูตัวพ่อท่านกูบอกเจ้าหน้าไงเบียดเจนสิบหกเดือนอู้ดีเนี่ยเราเน่าจ่าเนี่ยเราเน่าจ่าเนี่ยก็มาดูเน่าจ่าเนี่ยก็มาดูเน่าจ่าเนี่ยก็มาดูเน่าจ่าเนี่
比轮赛吧，比轮赛，比把赛，比轮赛过，就让我钱没扣。昂来白了嘛，昂嘛嘛，比轮赛过啊。这么点物理吧，老家里来说，比把赛这个都忘记了，就让我太奶奶的钱老些，当嘛，就让我奶奶打的这么点物理，像老家呢，老家来了，就让我另外就让我太多牛呢，就让我等个几年呢，就让老老老年些嘛，就让我啊再有哎，吃点多，我公公这么点物价多一点呗，公公别点看点再多一点呗。对，俺那单位厂商要表演三年，表六七年，边表过米白一天过，全部大件过毛他妈过硬过亚麻边表完了。咱们南干对也中了耶，第这么点五百里个厂商他第一对，表你是那家家表六七年，但有他第一对，南干对也中了耶，你等他这来回比下来就行，瞅着比着看着咋牛，都多了三年半了。哎，老家呢？老家呢？来，就那，就那，那个嘛，表里亲。有来我，在那这来，来就别吃鸡来，那个就一种路线。啊，皮肤。嗯。哎，老家呢？他那个那亲，老爸就那个那老家呢？他那个嘛，不，就那来几多年？他那个他就那等个亲的，就那在月他妈说，什么产品啥？表里亲，单位厂商没得，表里亲，阿龙医生那个表里亲，就那亲。都他在读一级的，然后李子刚把他叫来说的，叫了，李成四股到一门空过了，一般说这个路，其他人姑娘讲对，叫了些干活不照顾，第，四步在屋里那让老家里边，啥嘞？生活也过完了，阿东们你过完了没？还过完了，他没有来北边，跟他没有交往好些。他没有。不都一切出来过，早晚嘛啦，都羡慕了我们的，过忙早晚嘛啦，你们那个也羡慕了我们的，早晚嘛啦，我那都过他那个也羡慕了我们的个，俺那太早了都，啊，哎如果他那个那比较，俺那老婆那那底下那么丢啦，他那个也我们的，他那个个羡慕了我们的可嘞，碰过瘾的也是玩下的，哦，当俺那啥玩下的。哦，没办法多的，毕竟是么辛苦，毕竟是嘛，老的照顾俺们都么辛苦，他那个嘛，就他那个嘛的，那帮么那种，喏，要帮忙一些，找帮忙一些，哦，找你给的，喏，比如么，那嘛那个路没有，也不难跑，是这个欧洲话的，他那个嘛，是这个那个阿拉丁他的，没徒步，你嘛那个阿拉丁那的，他那个阿拉丁那的没徒步。他那个安娜丁啊，他那个嘛，是这个安娜丁啊，比杜鲁鲁阿龙湖老了啥，不能面大部分阿龙湖，他皮也多比较，杜鲁的，他马拉布的很多，哦，乌布里的尼呢，杜鲁的比较，哦，他半古尼他的，蛮细的，你嘛那个嘛都没乌边，你嘛那个啊，没人，哦，是这个呢要。阿拉丁个嘞，这古龙啊，你嘛那个嘛，苏州啊，咋呢？比都比他们看下嘞，你嘛那个嘛，比都他们看。对啊，我那羡慕人，我不得说那个，你嘛那个嘛，都木文武，对面那个个，他那个嘛，都文呢说那个哩，他那个嘛个，叽叽喃喃的气的，把脚叽叽喃喃的气。我看，他那个嘛个，羡慕他都没说，都羡慕他呢，都得要个，看啥过呢？
ตัวไอ้ตัวตะหยอกนี่อารมณ์ปี้ไหวอ่ะล่ะซะสุดไอ้ไอ้ใส่มาเนี่ยเอาท่านนี่จ่อนักขันเนี่ยไอ้ใส่มาท่านนี่เลยสุใส่วันนี่ถั่วไปแล้วมินุสิหมู่ท่านอ๋อใส่วันอลุโกเนี่ยอูใส่ขันไว้ยะได้ไอ้มินุสิหมู่ท่านเนี่ยอุบเรวูแลไอ้ยะยะได้ล่ะสะขันไว้ยะได้เนาะมินุญมาปีมาก็ดีเฉิงดีขาจ้ามาพระสิหมู่ท่านอ่ะ ไม่รู้ดิบอกว่ากูขนาดนี้โอ้จะบอกได้อ่ะไม่ดีอูไม่รู้พี่รู้ขนาดนี้สอบนะไอ้อาตุนกูโอ้โอ้หมอมๆรู้ป่าวไอ้ตัวมะชะนี่ดิมะชะอูดิดูดิน้าเลยรู้วนน่ะดูดิน้าเลยวนน่ะตะโนขนาดสอบไปเปล่าล่ะมะชะไอ้นี่ดิเสร็จยังไม่ดิอาตุกูหมอเสร็จฉะวะฮะเก็บดิตัวไม่เสร็จอูดิ ตัวไม่เซลล์ดิตัวไม่เซลล์เนาะเอ็มยังไม่จ้างเลยจ้างเนี่ยไม่เซลล์ไอ้เฮ้ยเขาไม่เซลล์หรอกเปียเขาเปียวอ่ะกูมองกูมองอ่ะตัวเราที่มีมาในเงี้ยอุปดีเนี่ยโอ้ข้างยาวกูมองน้าเลยไปไหนกูมองไอ้ตอนนี้ติดมากกว่ากูมองลาวิโอวันไหนบ้างล่ะมาในเงี้ยที่อุสมุดเรากูมองวันมาล่ะกูมองเช้าไหนงานอยู่อาวาวิ่งเช้าโรนี่ไอ้ที่เบี้ยวมันนี่ไอ้ที่ใครเล่ามันนี่เนี่ย กูมองโน่นนี่อะก็ปกติปกติเปลี่ยนนะปกติเราเช่นกันนะอารมณ์เดียวกันกูมองกูนั่นแบบเดียวกูมองวาระนั่นเดียวกูเช่นกันมาสุดกูมองเนี่ยกูนั่นแบบเดียวกูมองอันนี้เนี่ยอ๋อสมุดเดียวปัญญาเทพบุญไงเทพีไหนไงบุญไงเนี่ยไม่บาปไงกูนั่นกูนั่นแบบเดียวกันเนาะวาระนั่นเดียวกูยังยิ้มบุญวาระนั่นเดียวกูนั่นแบบเดียวกันเนาะตอนนู้นในไงเราได้รู้ตัวกูมองในตอนในไงเราได้รู้จริงตอนนู้นอันนี้เดียวจะสมุดเดียวอุ้ยมาเทพีเนี่ยเอาจะเทพีได้อันนี้ไทย กูเดี๋ยวแม่สั่งเจนเนี่ยเดี๋ยวเทวีดาลูกบ่มันเนี่ยเดี๋ยวเทวีดากูมองอ่ะดูสมุดเราแล้วกันเนี่ยสักเจ้าแล้วกันเนี่ยกูสักตาเรื่องวันนี้ก่อนปนักเอาเทวีไว้เลยอันนี้อาจจะเชื่อขนาดไอ้สาวมาเนี่ยนะก็น่าจะเลวอยู่แกมองไว้นี่แหละวะแกเดี๋ยวมองไว้มองไม่เป็นไรเนาะ มามาไหวมันเปียวสุดคัสเซนมามาไหวมันเปียวเลยจ้ามากูมองยี่กูเนี่ยมามาไหวมันเปียวสุดคัสเซนฮัลโหลมามาไหวเดี๋ยวมาข้างในสักกูมองมามาไหวเดี๋ยวมาข้างในสักฮัลโหลมามาไหวเดี๋ยวมาข้างในสักฮัลโหลมามาไหวเดี๋ยวมาข้างในสักฮัลโหลเขียนเดี๋ยวเนี่ยมามาไหวเดี๋ยวมามาไหวเดี๋ยวเลยเดี๋ยวเลยเดี๋ยว มาว่าเดียวเลยเดียวเลยอ่ะเดียวมาว่าอะไรไม่กังวลเท่านั้นนี่น่ะเช้ามาด้วยใครเยอะอะไรบ้างเนาะอุลุคัสเซนเล็บเดียวท่านเนี่ยคัสเซนมึงลาวะคัสเซนเจ้าบ่าวมึงลาวะโอเคมึงลาวะอารมณ์มึงลาวะอารมณ์นี่กังจะบาดีจะมาให้กังจะบาดี เออจโนรอเปียวเสียรอหมายไม่ชีวะเนาะจโนเปียวจีนารอเนเนลีบ่ฮล่ะจโนปัดนี่แหละอูနိုင်ငံဒီမလေးရှားအင်ဒိုနီးရှားအားလုံးပေါင်းပြီးဆိုရင်ဆက်ရှင်နိုင်ငံရှိပြီးจโนปัดနေတာတစ်ချိန်ကจโนလုပ်ဝိတ္တမဘရှူလေးပါဂျာဘူးဂျာလာမသိဘူးဘရှူလေးเนาะဂျာဘူးဂျာဘူးဟုတ်ကဲ့จโนဘရှူလေးပါပြည့်ဝန်တာကျွန်တော်လုပ်ဝိတ်ပြည့်တာပါကျွန်တော်က โอเคจโนอาบรูบกาเลยมามาปาวูดาเมตคูเบเนนลิสิกนาราบ่เนาะตุ๊ยาနိုင်ငံเนี่ยมาตั้วลุษิยเบยินบักกะเบဖြစ်ตํราบักกะเบဖြစ်เอ่อซินเยดาโอ้บ่เนาะไอ้นี่บาริมีมีกั่วไปดาริบาริพอจโนรู้နိုင်ငံหลั่นจิไล่တော့ชีเดมีกั่วดิบาไล่เต็งนี่ดาริฮล่ะโหเนียริดีเนียริเต็งนี่ดาอะราตะเฉ่จโนต้งเฉ่ไปเปียวมั้ยอะราตะเฉ่นะเฉ่กะ ပေါ်တာဆွဲတာအဲဒီန်တိုင်းတာအရာနှစ်ချက်သုံးချက်ကအခုစစ်ထဲမှာဘယ်လိုခေါ်မလဲစစ်မှုတန်းသန်းဆောင်တာပေါ့နော်အခုပြန်မဲ့သွားမဲ့လူတွေလည်းဒုက္ခရောက်လာခြင်းနဲ့လူတွေလည်းဒုက္ခရောက်သွားခြင်းနဲ့လူတွေလည်းဒုက္ခရောက်အိမ်မှာရှိနေတဲ့လူတွေလည်းဒုက္ခရောက်ဟာခုနကညီလေးပြောလိုက်တာကဘာလဲအသက်ရွေးပြီးတော့ခေါ်တာပါဆိုလို့ဟုတ်တယ်မလားဟုတ်တယ်နော်ဟုတ်တယ်နော်ခုနကကျွန်တော်ကြားနေရတာပေ
ကြီးတဲ့လူလဲဆွဲတယ်
ညသူရင်လည်းလာခေါ်ရတာရှိတယ်။ဟိုအခုလက်ရှိလည်းကျွန်တော်ညီလေးတယောက်ပါသွားပြီလေ။အာ तू ကဗာမဲနှိုက်လို့အောင်နေဆိုတာလားဗာလား။အာကျွန်တော်ညီလေးအသက်ကအခုဆိုလို့ရှိရင်45နှစ်ပေါ့လေ။ကျွန်တော်က46နှစ်နဲ့9နှစ်ထဲဝင်ပြီ။ဒါပဲအားလုံးကိုကျေးဇူးတင်ပါတယ်နေကောင်းကြပါစေ။ကျွန်တော်တော့ဘာမှမပြောချင်ဘူးလေ။အာကျွန်တော်ကတော့အားလုံးကိုအားပေးတယ်အဲ့တခုပဲရှိတာဗာလဲဆိုတော့လက်ညိုးမကောင်းရင်လက်ညိုးကိုဖျက်လက်မမကောင်းရင်လက်မဖျက်နှုတ်မဆိုလို့ရှိရင်တစ်ချောင်းလက်တစ်ချောင်းလုံးဖျက်မှာတမရတစ်ခုမကောင်းဆိုရင်အဲ့တမရကိုချနောက်တမရကိုတင်းဘလူပဲတက်တက်အဓိကနိုင်ငံအေဂျင့်မှုအဓိကအဲ့တော့နောက်ဆုံးပြောရတဲ့ညီကုန်းချုပ်တဲ့စကားကတော့မြန်မာပြည်မြန်မြန်အေဂျင့်ပါစေအားလုံးညီကုန်းမောင်နှမတွေတဲကြပါစေဟာလားတယောက်နဲ့တယောက်ရမရှိဖက်နဲ့တယောက်နဲ့တယောက်ဆဲရဆူရာလေးတွေမဆဲဘဲနဲ့စကားလေးလာလာလေးပြောပါသေး။ဟုတ်ကဲ့ဒါပဲကျွန်တော်ဆေးမယ်မင်္ဂလာပါ။ဟုတ်ပြီလို့တခုမေးပြရတယ်လက်ဝဲဆိုတော့ကျွန်တော်ကလက်ဝဲပြေးတယ်အခုပြည်လဲနောက်ဆုံးထုတ်ခဲ့ရဘူးနဲ့ထုတ်ခဲ့တယ်။နောက်ဆုံးပွဲ။အာနောက်ဆုံးထုတ်ရတမန်းချိုင်းတမန်းချန်းနဲ့တမန်းချန်းနဲ့တမန်းချန်းထုတ်ခဲ့ရတယ်မလား။ရှုံးသွားတာရှုံးသွားတမန်းချန်းရှုံးသွားလीကျွန်တော်နိုင်သွားတယ်ပြီးတော့အဲ့မှာဝမ်ချိုင်းနဲ့ကျွန်တော်ရှုံးသွားတယ်လေ။ဩဝမ်ချိုင်းနဲ့ရှုံးသွားနော်ဝမ်ချိုင်းနဲ့ရှုံသွားတယ်။ဟုတ်ကဲ့။ဝမ်ချိုင်းရှမ်းလေးတွေကိုနိုင်ရှမ်းလေးတွေကမဆောင်နိုင်ပါဘူး။ဟုတ်ပါဖြစ်ဒီခဏနော်စကားလေးချင်းကြီးကိုချက်တိခိုင်းပါ။ကျွန်တော်လက်ဝဲပြည့်တဲ့စစ်စစ်မှုပါ။ဟုတ်ကဲ့ဟုတ်။အဲ့တော့ပရှူးလေးကိုဟုတ်ဟုတ်။အဲပရှူးလေးကဒီတမန်းကြားကိုထိုးဖို့ပေါ့နော်။လာတဲ့အချိန်မှာအဲပြဿနာဖြစ်သေးရကြားတယ်နော်။ယုံကွဲသွားဆိုအဲ့လိုလို့ရှိဟုတ်တယ်။နော်ရှိဟုတ်တယ်လမ်းမှာနော်။ဩလမ်းမှာသူ့တပည့်တွေနဲ့သူ့တပည့်တွေနဲ့ဩလမ်းအလားမသူတပည့်တွေနဲ့အမအိုက်ပွဲမှာတက်သွားတယ်ကောင်းပါလားကျွန်တော်ပြီးတက်ပါဗျာနောက်တစ်ပွဲတက်တယ်လीနောက်တစ်ပွဲတက်တယ်လीပထမပွဲမှာထိုးဖို့သွားတာပဲပထမပွဲမှာထိုးဖို့သွားတာသမားချားနဲ့ထိုးမှာတက်ဘယ်လောက်ရှိပြီအဲ့တော့30ကျော်30 30ကျော်30နဲ့3နှစ်လောက်ရှိဩအဲ့တိတ်မကြအောင်နော်ဟုတ်ပါပြီကျွန်တော်အဓိကကကျွန်တော်လည်းပြည့်တဲ့ဆက်စစ်မှုပြီးအားလုံးကိုဟုတ်ကဲ့ဟုတ်ကဲ့ဘာမှဖြစ်ပါဘူးအူဒါတွေကတော့မစင်းစားတော့ဘူးလေအခုလက်ရှိကလက်ဝဲထူတဲ့လူတွေအတူတူပဲကြာလာလို့ရှိရင်ကိုကနားလေတာရောဟာငါလုံးနေတာမကောင်းပါလားဆိုတာပထမပိုင်းတော့ကိုနိုင်မဲ့လူချင်းတာနိုင်မဲ့လူချင်းတာတက်အဲခပတ်လူချင်းတဲ့လူဘာလူချင်းတဲ့လူနောက်ပိုင်းကျတော့အသက်လည်းကြီးလည်းကြီးလည်းတော့ဟာဒါတွေကမကောင်းပါလားသူများထိခိုက်မှကိုကပတ်စံရပါလားဆိုတာဘာပဲဖြစ်ပါလေအခုလိုအားလုံးနဲ့တွေ့ရတာဝမ်းသာပါတယ်နော်ကျွန်တော်အခု18နိုင်ငံရှိပြီးအခုနောက်ဆုံးတော့မလေးရှားမှာရှိနေတယ်အူပြန်မလို့ပဲเนาะအလုံးစုတောင်းပေးကြပါမြန်မာပြည်မိဘစီရောက်ပါစေဆိုပြီးဟလာမင်္ဂလာပါအလုံးကျမ်းမာရေးကောင်းကြပါစေဟုတ်ပါပြီဟုတ်ပါပြီတောက်ပြီရှစ်ကုတ်ကုတ်ညီမင်္ဂလာပါရှစ်ကုတ်ကုတ်နည်းအပြောင်းသွားပြီလို့မဟုတ်ပါဘူးเนาะကိုမိုက်ဖွင့်အောင်ကိုယ့်အောက်ဖွင့်ပါဟုတ်ပြီရှစ်ကုတ်ကုတ်မပြောဘူးဆိုကောင်းထပ်ဟောအပြောလိုက်ရှင်အောက်ဆုံးအကောင်းထပ်မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါမင်္ဂလာပါဟိုရခိုင်ပြည်နယ်ဟိုစည်ရနဲ့ပတ်သက်ပြီးတော့တည်ကျင်လို့ဗျဟိုမောတည်တော်လေးနည်းနည်းပြောပြပါရခိုင်ပြည်နယ်စည်ရနဲ့ပတ်သက်လို့နာတော်တော်ခက်ခဲတဲ့အခြေအနေပါဗျာနော်ရခိုင်ပြည်မှာတော့မျိုးတွေပေါ့ဗျာနော်အဲတဖက်ကတော့သူတို့ပြောရခိုင်ကအီအီကပြောတာကသူတို့ကမျိုးတွေထိန်းချုပ်တယ်ပေါ့မျိုးပေါင်း9မျိုးလောက်သူတို့ထိန်းချုပ်ထားနိုင်ပြီပေါ့အမမျိုးကိုထိန်းချုပ်တယ်ဆိုတဲ့အတိုင်းတာမှာမျိုးကိုဘလို့ထိန်းချုပ်တာလဲမျိုးကိုသူလည်းမหนีလို့မရကိုလည်းหนีလို့မရတဲ့အခြေအနေကိုလည်းစခန်းဆောက်လို့မရစစ်တပ်လည်းစခန်းသွားလို့မရဟဟလာသူတို့လည်းစခန်းဆောက်လို့ရှိရင်စစ်တပ်ကအချိန်မီလာပြီးတော့ဘုံကျဲမယ်ဟဟလာအဲ့ဒီနောက်မှာတတုထောင်ထောင်အိတ်နေရတယ်သူတို့လည်းပုံအောင်နေရတာပဲစစ်တပ်လည်းหนีလို့ရဆိုစစ်တပ်လည်းหนีလို့မရဘူးအဲ့လိုအခြေအနေမျိုးနဲ့ဖြစ်နေတဲ့မျိုး9မျိုးတော့ရှိတယ်။ဒီ9မျိုးကိုတော့အေအေကသူတို့ထိန်းချုပ်ထားပါတယ်လို့ကြေညာထားပါတယ်နော်။အဲ့တော့အဲ့ဒီကနေမှတစ်စင်ကျွန်တော်တို့ဒီတောင်ပိုင်းကိုထပ်ဆင်းလာမှာစစ်တွေတို့ဘာလို့ပဲချမ်းမှာအခုအဲ့ဘချမ်းဒီအေအေကစစ်ကြောင်းဆက်ထိုးဖို့ရှိတယ်။အဲဘောမဲဆိုတော့ရခိုင်ဘက်မှာအခုတပ်မတော်ကလည်းလုံးဝစခန်းတွေဆက်မကြရေးအတွက်ပြင်းထန်ခုခံနေပါတယ်နော်။အဲ့လိုပဲပြောပြရစင်။နောက်တစ်ခုကတပုံတွေထိန်းချုပ်ထားပါတယ်ဆိုတော့ဒီနေရာတွေအကုန်လုံးလဲ draw bone တွေရောလက်နက်ကြီးတွေရောရေတက်ကပြစ်တာတွေရောလေရင်နဲ့အချိန်မရွေးအပေါ်ကနေကြည့်တယ်အေအေတွေ့တာနဲ့ပြစ်ချရင်အမဲလိုက်နေပါလားအဲ့တော့ဘသူမှမနိုင်ဘူးအဓိကတော့အဲ့မှာပြည်သူတွေဒုက္ခရောက်နေပါလားအဲ့တော့စစ်တပ်လည်းမနိုင်သလိုအေအေလည်းစစ်တပ်ကိုအေအေကိုလည်းစစ်တပ်က
နေနေလို့မရတယ်လို့အေးအေးဒီတဲ့သူတို့ရီမှန်းချက်လည်းမရပါဘူးအဲ့တော့ညှုတ်ပြပြီးတော့ပြည်သူတွေဒုက္ခရောက်နေတယ်ပဲပြောပြစီဗျာနော်အဲ့လိုပဲပြောပြစီအခုအချိန်ဒီမှာအခုစစ်တွေဘက်ကိုစေရေးရတော့ထပ်ပြီးပြန်လာပြီအဲ့တော့စစ်တွေမှာရှိတဲ့ဟိုမှာမွတ်စလင်အတိုင်းဝိုင်းကအလုံးဝကိုစပြီးတော့ဆန္ဒပြမှုတွေပါကြုံနေရပါပြီစန့်ကျင်မှုတွေကြုံနေရပြီလို့ပြောပြစီနော်ဟုတ်ကဲ့ကျေးဇူးတင်လို့ထင်ပါတယ်ဟုတ်ပြီဟုတ်ကဲ့ပါဟုတ်ပြီအဲ့တော့အဲ့ဒီအနေနဲ့ပတ်သက်ပြီးတော့အခုနောက်ထပ်စစ်တပ်ကလည်းအဲသူတို့ထပ်ပြီးတော့အေးကိုနှိမ်နှင်းဖို့เนาะနေရာမပေးရရေးတွေဆက်လိုက်ပြီးတော့ကြိုးစားသွားမယ်လို့ကျွန်တော်တို့စောင့်ကြည့်နေပါတယ်အဲ့လိုမျိုးမြင်နေရပါတယ်ဟုတ်ပြီအပေါ်ဆုံးအောင်းအောင်းမင်္ဂလာပါအာမင်္ဂလာပါဗျာမင်္ဂလာပါမင်္ဂလာမင်္ဂလာပြန်ပါအခုကျွန်တော်တို့ပြောစင်တာအဲ့စောစောနာကပေါ့เนาะဟိုဘီဒီစီစီရမဆိုပေါ့เนาะအပြစ်မဲ့ပြည်သူတွေအတွက်ကိုအစိုးရပဲဖြစ်ဖြစ်ဟိုမြေဒီဘက်ကတော်လန်ဒီပဲဖြစ်စေပေါ့အဲ့ဒီဘက်ကတာဝန်ယူမှုအပိုင်းကိုကြတော့ပုံမှန်ဆုံးအနေနဲ့ဘယ်လိုလဲပုံမှန်ပါပါနေတာဝန်ယူမှုပိုင်းဆိုင်ရာမှာကြတော့တတော်ခက်ခဲပါလေနော်အခုစတက်ဘရဘက်ကလည်းဒီဒုက္ခသည်တွေကိုတာဝန်ယူမှုတာဝန်ခံမှုတွေဘာမှမလုပ်ပေးတာလုပ်ပေးနိုင်မှုအားနည်းတောင်ကျွန်တော်တွေ့ရတယ်နော်အေးဘက်ကတော့အေးဘက်ကပဲဖြစ်တပုံဘက်ကပဲဖြစ်ပေါ့နော်အဲတပုံဘက်ကတော့ဒီပြည်သူကိုအတုံးချပြီးတိုက်ပွဲဝင်နေတာတွေ့ရတယ်အဲ့တော့တစ်ဖက်စလုံးကပြည်သူကိုတစ်ဖက်ကအကာအကွယ်မပေးဘူးတစ်ဖက်ကတော့ပြည်သူကိုအတုံးချတယ်ပြည်သူနေရာကြီးအတုံးချပြီးတိုက်တာကိုတွေ့ရတယ်ဥမာအဖြစ်တပ်စခန်းတစ်ခုကိုသူတိုက်မယ်ဟေ့ဆိုရင်အဲ့ဒီမြို့တဲကိုအဲ့ဒီမြို့ကိုသူကကျင်ညာလိုက်ကျင်ညာတဲ့ပြည်သူတွေမရှိတော့ပြည်သူတွေမရှိတော့အဲ့အိမ်တွေပေါ်ကနေစနိုက်ပါတွေနဲ့တပ်စခန်းကိုနော်အဲ့အရွာတွေကနေတပ်စခန်းကိုပြဿနာရှာပါတယ်ကြတဲ့ခါမှာတပ်စခန်းတွေကလည်းအပြင်းမထွက်ရဘူးအဲ့လိုမျိုးတိုင်းတာမျိုးစစ်ကတန့်နေရပေါ့နော်ပြောချင်တာကတော့ဒီနေရာမှာတစ်ဖက်ကလည်းပြည်သူကိုအုံချပြီးတိုက်တယ်ပြည်သူနဲ့အတူဆိုသူတို့ကဆောင်ဖို့အတိုင်းပေါ့မတို့ကပြည်သူနဲ့အတူတိုက်တာဟုတ်လားအဲ့တစ်ဖက်ကလည်းပြည်သူကိုအကာအကွယ်ပေးမှုမှာအားနည်းနေတယ်အဲ့တော့နှစ်ဖက်စလုံးမှာတော့သူတို့အကျိုးကြောင်းတော့ရှိကြမှာပေါ့မတို့ကလည်းပြည်သူကိုကာကွယ်ခြင်းနဲ့ဘာကြောင့်လဲဆိုတော့ခုမင်းတို့ကပြည်သူအနေအထူးဆိုပြီးတော့ပြည်သူရောဆောင်ပြီးတိုက်တာတွေအများကြီးရှိနေတယ်ပြည်သူအိမ်နေရာတိုက်တယ်မတို့ကအိမ်တွေဖြိုနေတယ်ပြည်သူကိုဒုက္ခပေးတယ်ဖြစ်မှာအဲ့တော့အဲ့ဒါကိုကျွန်တော်တို့ကမရှင်းတာအာဟုတ်အဲ့လိုမျိုးကြောင့်အခုပြောနေတာနားလေပါကျွန်တော်တို့ကနားလေပြီအာကျွန်တော်တို့ကနားလေမယ်ဆိုတချို့အရာတွေကကြတော့မရောမရှင်းဘူးလို့ထင်ရတယ်ပေါ့အဲ့လိုလို့ပြောချင်တာအာပြီးတော့နောက်တစ်ခုကဒီလိုမျိုးပြည်သူတွေအပြစ်မဲ့ပြည်သူတွေဒုက္ခရောက်ရတဲ့အတွက်ကြောင့်ဟိုတိုင်းပြည်နဲ့နာဆုံးရှုံးမှုထက်ဆိုင်ရင်ကိုအဲ့ပြည်သူတွေအတွက်ကိုဘယ်သူတွေကတာဝန်ယူမှုပုံပြီးပေးနိုင်မလဲဆိုတာကိုတချိန်ကြာလို့ရှိရင်အဆုံးဖြတ်ပေးတဲ့အခါကျရင်အပြည်သူတွေဘက်ကဘလို့ပြင်မြင်လာမလဲဆိုတော့ကိုမောင်အနေနဲ့ဘလို့စဉ်းစားဟုတ်ပြီအဲ့တော့ဒီပြည်သူတွေကပြည်သူတွေအတွက်ဆိုရှင်စာဝတ်နေရေးကိုအာကာဝယ်ပေးနိုင်မှာပေါ့နော်နံပါတ်၄ချက်နေနဲ့ပညာရေးပညာရေးမှာမှအထက်တန်းပညာရေးပြီးရင်ကျန်းမာရေးပြီးရင်ရေပေါ့တောက်သုံးရေကအစပေါ့လိုအပ်တယ်ပြီးလို့ရှင်စာနဲ့ရေးခါလဲဖူလုံရေးတာလိုသေးတယ်ခုလိုစစ်ဖြစ်တဲ့နေရာမှာအခုတော့ထားပါတော့ရှိတာစုတာစောင်းတာတွေစားနိုင်နေတယ်တဖြည်းဖြည်းနဲ့ဒီအားကြီးသာရေရှည်ဆက်ပြီးသွားမယ်ဟိဆိုရင်စံမဆက်ရရင်တောင်းရတယ်မဆက်ရရင်ဒီနန်တွေဖြစ်တော့မှာမဟုတ်ဘူးအဲ့တော့ဒီစစ်ဖြစ်နေတဲ့နေရာမှာဒီပြည်သူကိုအာမခံမှုပေါ့ပေးနိုင်တဲ့အဖွဲ့စည်းကဘယ်အဖွဲ့စည်းဖြစ်မလဲပေါ့ဗျာနော်ဒါကကိုယ်ပိုင်စဉ်းစားပါအခုခင်ဗျားတို့ KRP မှာဆိုလို့ရှိရင် KNDF တို့ KNPP တို့ဒီအဖွဲ့စည်းတွေကနေပြီးတော့ဒီပြည်သူတွေရဲ့စာဝတ်နေရေးဟလားစာတော်ပညာရေးအားလုံးကိုတာဝန်ယူနိုင်ပါမယ်လို့ထင်တယ်ဟိဆိုဒါအဆုံးဖြတ်ကိုယုံတယ်ဆိုရင်ယုံကြပါလေအကျွန်တော်တို့ကယုံကြည်မရှိဘူးဒါတွေကိုအဆုံးဖြတ်ပေးနိုင်မှာကတက်မတော်နဲ့နာဆကပဲရှိတယ်လို့ပြောချင်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးပေါ့အဲ့တော့ဒါတွေအားလုံးကိုတကယ်တမ်းကတာဝန်ယူပေးနိုင်မှာကတက်မတော်ပဲဖြစ်တယ်ဒါပေမဲ့တက်မတော်ကသွားတာဝန်ယူပေးဖို့ဆိုတာလေဒီနေရာတွေမှာကတပုံကြီးဆိုးသွားပြီဖြစ်တယ်အဲ့တော့တက်ကြဖို့တော့မလွယ်ဘူးလို့ပြောပြသေးပြန်နော်အဲ့ဒီဘိုင်းမျိုးကိုကျွန်တော်တို့ကအဓိကစဉ်းစားမှာဖြစ်နေတယ်ပုံမှန်ပါဘယ်လိုကလဲဆိုတော့ဒီနိုင်ငံကြီးတစ်ခုမှာအော်မိတို့မိပြုဖြစ်ဖြစ်စီကောင်မှုတကယ်တမ်းရွေးကောက်ပွဲတကယ်တမ်းအစိုးရတစ်ခုတက်လာတဲ့အခါကြလို့ရှိတယ်ဒီပြည်သူတွေရဲ့ဟိုထောက်ခံမှုနဲ့နောက်တစ်ခုကဒီတပုံတွေကိုနှိမ်နှင်းမဲ့အနေအထားတစ်ခုမှာပြည်သူတွေကဘယ်နေရာနေပါဝင်ရမလဲဆိုတာကိုပြည်သူတွေရဲ့ဆုံးဖြတ်မဲ့အတိုင်းအတာမှာကိုယ်တွေဘက်ကဘယ်လောက်ထိကြိုးစားမလဲဆိုတာဘယ်ပေါ့အဲ့တော့ခတ်တာကအခုဒီပြဿနာတွေအားလုံးကပြည်သူကပဲပြောရမစရင်ပြည်သူတွေမှလည်းတာဝန်မကင်းဘူးဒီ PDF တွေဒီ NUG တွေပေါ့နော်ဒီလက်နက်ကင်တွေပေါ်လာဆိုတာလေဒီပြည်သူတွေကြားတွေကလည်းပေါ်လာတာဖြစ်တယ်တချို့ပြည်သူတွေကလည်းနီးရတာကြောက်ပြီးထောက်ခံတာပေါ့လေ PDF ဖြစ်သွားမှဖြစ်ခြင်းပဲဖြစ်တာရှိတယ်အ
เออดีเอเอพี่ตัวละเอเอเนี่ยดีใหญ่เนี่ยตัดเทมมาเจ้าลูกเอเอพี่อะไรสิเดเอเอทาวเป็นอะไรสิเดไอ้เราเดี๋ยวเจนอาการเราเปล่าเนาะเออถ้ากูตุบกูแบบว่าเปล่ากูจำเราได้กูไม่เอาเราเลี้ยงยันทุกอย่างสิเดว่าจำเราได้เว้นตัวละจำเราเจ้าลูกละจำเราอาใจหน้ามาสู้ลูกอะไรแบบนี้เพี้ยนเนาะจำเราทาวขันเนี่ยจำเราพามาสู้ลูกกูบอกจ้าเขาบอกก็พามาสู้กูดูว่าเราแค่เนี่ยเปล่าแล้วเว็บที่พี่บอกเปล่าเนาะจันว่าที่เอพีจีเนี่ยเพื่อ
ไม่ใช่นายไงยี่มันจะฉีดนายไงยี่เล่ามาละไม่รู้ว่าเสียใจมาละเสียใจไหมส่วนเสียป่วยเนี่ยเปลี่ยนเลยเลิกเถอะนั่นเจ้าหาปีดูดูดูคนนี้น่าเสียเลยเอาหน้ามาเอาหน้าขนาดป้าท้าเลยเด็กนะประมาณนี้ต้องเช่นนี้เนี่ยปีดูดีดีตอนนั้นยังไม่ปีไม่เช่นปีดูดูยังตรงหน้าไหมปีดูดูยังตรงตัวเรื่องยังตรงมาเถอะแล้วนายไงยี่มันจะฉีดนายไงยี่ล้านเจ้าตัวจ้าบ้าอะไรบ้าเราไหมตัวส่งซื้อในมือเล่าไหม ด้วยส่งซื้อในมือสุราเลยตู้ตั้งกูตั้งเราตั้งยามอ่ะเนาะด่ามีอะไรด้วยส่งซื้อในมือนี่ไหนมือเดียวมันเลิกไปไหนอ่ะเราด่าอีเปียวดอกบ้าไหมสุราการ์เราบ้านเนี่ยล้าสนั่นดูเนี่ยสุราการ์เราไม่เพี้ยนไหนเนี่ยยาตะคู่กูตั้งสูนี่เนี่ยปงน้ำมีอะไรเพี้ยนไม่เพี้ยนไหนมือเสียใจเลยเปียวตัวมาไม่เข้าบุตรที่ได้ป่วยดันเนี่ยคนเสียใจอยู่นอกจากเนี่ยคนเสียท่าใจไอ้เราปีดูเนี่ยหนามไหมไอ้เราปีดูเรื่องกงล้องอะไรตีเนี่ยชีบีเราโก
ုံစံမျိုးပေါ့လေဒီမိုကရေစီဆိုတာပြည်သူကအုပ်ချုပ်တာပြည်သူကဘယ်ရင်သာသိရမယ်အဲ့တော့အားလုံးကပြည်သူကကြုံဖြစ်နေအဲ့ကြုံစိတ်မပေါက်ဖို့ပြည်သူကလည်းလိုအပ်တယ်ကိုဘယ်အောက်ဘယ်အဖွဲ့ကဘယ်ထောက်ခံထောက်ခံနော်ငါတို့ကကြုံနေလားဆိုတော့မဖြစ်ဖို့အတွက်မေးရမယ်မိကုန်းနေမေးရမယ်နော်စင်ញံသုံးသက်ပြီးမေးရမယ်အခုတော့ကြောက်တော့ပေါ့ကွာအဲ့လိုမေးရင်လည်းရိုက်နှက်ခံတတ်ခံမှရှိသေးတာဟုတ်နော်ဟုတ်ပြီဟုတ်ပြီအဲ့ဒီတော့ကိုကျွန်တော်တို့ကအဓိကဆန္ဒပြတဲ့နေရာမှာအခုလက်ရှိပေါ့တော့ဟိုဆန္ဒပြတယ်ဆိုတဲ့အတိုင်းတော့မှပြည်သူတွေကဆန္ဒပြတာထပ်ဆိုင်ရင်ပို့ဥပမာတစ်ဖက်ချောင်းင်းဆန္ဒမပြဘဲနဲ့ဥပမာတခြားတစ်ဖက်ကရောဆန္ဒပြခဲ့တဲ့အနေအထားကိုရောတွေ့ရလားဆိုတော့ကျွန်တော်တို့ပုံမှန်အနေနဲ့ဘယ်လိုပြင်ပြီးသုံးသပ်တစ်ဖက်ချောင်းင်းဆန္ဒပြညဆန္ဒပြတယ်ဆိုတော့ပြည်သူကတော့လွတ်လပ်စွာဆန္ဒထုတ်ဖို့ပါပဲလေဒါအခုလိုလက်ခံဒါပေမဲ့တော့လွတ်လပ်စွာဆန္ဒထုတ်ဖော်ရဲဆိုပြီးတော့ဒီမိုကရေစီဆိုတာမျိုးဟာစီကမ်းဆိုတာရှိသေးတယ်။ကိုရောမြန်မာနိုင်ငံဒီမိုကရေစီက constitutional democracy နော်။ဒီမိုကရေစီမဟုတ်ဒီမိုကရေစီနဲ့ constitutional democracy ကကွဲခြားတယ်။ဒီမိုကရေစီဆိုတာအုပ်စုများရင်လိုက်ရောပေးရတယ်။အင်္ဂလိပ်လိုပြောမယ်ဆို majoritarianism ပေါ့။အဓိပ္ပာယ်ကလူများစုရဲ့လူများစုဝါဒပေါ့နော်။အဲ့တော့ခုမြန်မာပြည်မှာဖြစ်သွားတဲ့ပုံစံကလူအုပ်စုများတဲ့အုပ်စုများတဲ့အဖွဲ့ကဆန္ဒထွက်ပြတယ်အုပ်စုမများတဲ့သူတွေအားလုံးအနိုင်ကျင့်ခံနိုင်ရတယ်။အဲဒီတော့ကြောင့်မို့လို့ဒါကဒီမိုကရေစီအစ်စ်မှာမဟုတ်ဘူး။အုပ်ဖွဲ့ရန်ကားတဲ့စီလို့ခေါ်ပါတယ်။အဲဒီတော့ကြောင့်မို့လို့ပြည်သူတွေအားလုံးသိရမှာကအခုဒီမိုကရေစီတောင်းဆိုနေတဲ့သူတွေအားလုံးကိုယ်တိုင်ကအုပ်ဖွဲ့ရန်ကားတဲ့စနစ်ကိုရှောင်ရမယ်။အဲ့ဒါမှသာစစ်မှန်တဲ့ဒီမိုကရေစီပေါ်မှာမဟုတ်ဘူးဆိုလို့ရှိရင်တော့အနီအုပ်စုကတက်ပြီးအနာရသွားရင်အစိမ်းအုပ်စုကထပြီးဆန့်ကျင်မယ်။အစိမ်းအုပ်စုကဆန့်ကျင်အပြာအုပ်စုကဆန့်ကျင်မယ်။ဟုတ်လား။အဲ့လိုမျိုးဒီတန်ရာထဲမှာပဲလဲနေမှာဖြစ်တယ်အဲ့တော့ဒီမိုကရေစီကိုပြည်သူတွေအားလုံးကနားလည်ရမှာဖြစ်သလိုလူခွင့်ရေးတွေပေါ့အခြေခံထားတဲ့အခြေခံဥပဒေဆိုတာစောင့်ထိုင်ရကောင်းမယ်လိုက်နာကောင်းမယ်အားလုံးသိဖို့လိုတယ်အဲ့ကြောင့်မို့လို့ဟိုအကိုတတော်ပဲပြောပြရတယ်ပေါ့နော်ဟုတ်ကျွန်တော်နောက်တစ်ခုနောက်ဆုံးတစ်ခုမေးချင်တာပေါ့နော်ဒီမှာဆောက်ဆိုကြပါတော့ဟုတ်ကဲ့နောက်ဆုံးတစ်ခုမေးချင်တာကကျွန်တော်မရှင်းတာကဟိုတော်တော်လေးမရှင်းတာကွာဟိုလက်ရှိကျွန်တော်တို့တက်မတော်နေပဲဖြစ်ဖြစ်ပြည်သူအစိုးရပဲဖြစ်ဖြစ်ပေါ့နော်မိဒီအစိုးရပဲတက်လာတက်လာကျွန်တော်တို့ဟိုမှာစောင်ပုတ်၃ခုဆိုတာကျွန်တော်တို့ဟိုလက်ကင်ထားတယ်ပေါ့ဒီမှာတက်မလို့ဆိုရင်လက်ရှိပြည်တော်စုမပြုတ်ခွဲရေးတိုင်းသားစီးလုံးရင်မမပြုတ်ခွဲရေးဒုတာဝန်ရေးတော်မှာတာဝန်ရေးခံပြီးတော့ဟုတ်အဲ့အဲ့ဒါကိုကျွန်တော်အခြေခံပြီးတော့ကျွန်တော်တို့ဒီအစိုးရတည့်ရက်နဲ့စစ်တပ်ကစစ်တပ်ဆိုတာဒီကျွန်တော်မြန်မာနိုင်ငံစစ်တပ်ပေါ့နော်ဆိုကြပါဘူးအဲ့ဒီဟာကိုအခြေခံပြီးတော့ကျွန်တော်ဘူဝါဒကိုအကျင့်သုံးပြီးလိုက်နာပြီးစောင်ရွက်ခဲ့တယ်ပေါ့နော်အခုလက်ရှိအခုလက်ရှိတိုင်းသားတွေကြွေးကြော်နေပါတယ်ဆိုတော့သူတို့ရဲ့ဒီမိုကရေစီတို့ဖက်ဒရယ်တို့ဘာပဲပြောပြောတောင်းဆိုတောင်းဆိုကြာကျွန်တော်ပြောနေတယ်သူတို့ရဲ့တာဝန်3ရက်တော့မဟုတ်ဘူးဒီတာဝန်တွေကိုရှိနိုင်တယ်ဆိုတော့ကိုမမောင်အနေနဲ့ဘယ်လိုမြင်လဲမြင်မိတယ်ဟုတ်တယ်ကွာကိုတို့ကသိကျင်တာလားပဲတိုင်းသားလက်နက်ကိုင်တွေကလည်းမို့လို့ပေါက်တာကိုလိုပေါက်တဲ့လက်နက်ကိုင်တွေကိုမေးကျင်တာကကိုဒီ live အစမှာပြောခဲ့ပါတယ်သူတို့ရဲ့နိုင်ငံရေးရည်မှန်းချက်တော်လိုင်းရည်မှန်းချက်ကဘာလဲနံပါတ်1ချက်မှာရည်မှန်းချက်အောင်မြင်မှုပန်းနိုင်ရဒီပန်းနိုင်ရအောင်အောင်သွားမယ်ဟုတ်ပြီသွားတိတ်ကောင်းတယ်အဲ့ဒါဘာလဲဆိုရှင်ကိုတို့မေးချင်တာကခင်ဗျားတို့ကတရားဥပဒေစိုးမိုးမှု
เนาะดิโมคราซีဖွံ့ဖြိုးမှုပေါ့အခြေခံတဲ့နိုင်ငံရေးညီမှန်းချက်လားဒါမှမဟုတ်လို့ရှိရင်ငါလူမျိုးကြီးစိုးရေးဆိုတဲ့လူမျိုးစုပေါ့အခြေခံတဲ့နိုင်ငံရေးညီမှန်းချက်လားဆိုတာသူတို့ကိုယ်လည်းမသိဘူးဖြစ်နေအဲ့တော့တအားဆိုလို့ရှိရင်သူတို့လူမျိုးစုပေါ့အခြေခံတဲ့နိုင်ငံရေးညီမှန်းချက်ဖြစ်တယ်လူမျိုးစုကမှတစ်ဆင့်အာဥပဒေတွေနေဥပဒေတွေလာဖို့စ조사တယ်အဲ့ဒါကလုံးမဖြစ်ပါဘူးเนาะအဲ့တော့ကိုလိုလိုချင်တာကတရားဥပဒေစိုးမိုးမှုဒီမိုကရေစီเนาะဒီမိုကရေစီစောင့်ထိန်မှုကိုအခြေခံသောနိုင်ငံရေးညီမှန်းချက်ရှိရင်အကိုတို့ဘယ်ဖွဲ့စည်းမှုစို့ကြိုးဆိုတယ်အဲ့တော့အဲ့ဒါကအခုချိန်မှာတက်တည်ပြတော့တာပဲ MNDAA ဆိုပြီးတော့အဲ့နယ်မြေလေးတစ်ခုရတယ်လို့ဖြစ်သွားပါပြီအဲ့ဒီချိန်မှာသူတို့ရဲ့နိုင်ငံရေးညီမှန်းချက်ကိုအကိုတို့တွားမြင်လိုက်ရလူမျိုးစုပေါ်အခြေခံတဲ့နိုင်ငံရေးညီမှန်းချက်ဖြစ်တဲ့အတွက်ကြောင့်ပမာအိမ်တွေတခါတည်းဟိုဘူလိုဇာနဲ့ထိုးလို့ထိုးပမာတွေဝင်လို့မရတဲ့ပုံစံမျိုးဖြစ်နေအဲ့တော့တရားဥပဒေစိုးမိုးမှုဟုတ်တယ်ပဲလူမျိုးစုပေါ်အခြေခံတဲ့နိုင်ငံရေးညီမှန်းချက်ဖြစ်သွားတယ်အဲ့တော့မင်းတို့ဒီထောက်ပို့တွေလည်းပြောကြတယ်ထောက်ပံ့တော့ပြည်ပကအားပေးတော့ပြည်သူတိုက်ရတော့ PDF ဝိုင်းတိုက်ပြီးတော့ PDF ဟမ်ရလဲရငါတို့ပြည်နေတယ်အဲ့လိုပဲသူကလူမျိုးစုပေါ်အခြေခံတဲ့နိုင်ငံရေးညီမှန်းချက်ဖြစ်နေတဲ့များကာလပတ်လုံးအဲညီလေးတို့အားကြောင့်မို့နိုင်ငံရေးမှာအားပေးထောက်ခံတာသတိထားပြီးအားပေးထောက်ခံကြပါနော်ကိုအမုန်းစိတ်အငုံစိတ်တခုတည်းနဲ့ဒီနာဆာကကြီးပြုတ်တက်မလို့ကြီးပြုတ်ပြီးရောဆိုတာမပြီးဘူးနိုင်ငံရေးစာရှေ့ကြီးတော့တည်ညာနေလိုရဲလို့ဘယ်လိုပြောအောင်เนาะကဲထုံးမင်းပြောပါအောင်ဟုတ်ကျေးဇူးပါကိုကျေးဇူးပါပေါ့အောင်မင်းမဆက်တွေ့ပါဟုတ်ထုံးမင်းပြောပါအောင်ကွာဘီအဲတော့ကိုမောင်ပြောတယ်ပေါ့เนาะအဲကျန်တဲ့ MRE ဘာရောပြီးရှောပြီးသူတို့တွေအခုငြိမ်ပြီလားညွှန်ပြီလားသူကြွကြွားရင်เนาะမပြီးဘူးเนาะ20 29ဟာပြန်ဆနေပြီဘာကြောက်လဲဆိုတော့ကျွန်တော်ကဒီတော့လည်းမပြီးဘူးကမ္ဘာကနာကြော်ရဟဟိုဘောနော်ဒီပြည်သူတွေဒီစစ်ဘေးရှောင်နေပြည်သူတွေကိုဘယ်သူကတာဝန်ယူมาလဲဆိုတော့ကျွန်တော်ပြရမလားကျွန်တော်အခက်မှာကျွန်တော်ပြရမလားပြရကြီးပြကျွန်တော်ဘယ်လိုကောင်းဆိုတော့ကိုမောင်တိကျေနော်ကျွန်တော်စံဒီဖီဟိုဘောနော်ကျွန်တော်ရိတ်ခတ်ပြီးတိကျေအများကြီးဆိုရတယ်ကိုမောင်တိကျေနော်ကျွန်တော်ဘယ်လိုကောင်းဆိုတော့တိကျေနော်ကျွန်တော်ကလိုက်ပို့နေရေကောင်းဟုတ်ပြီကျွန်တော်တာဝန်ယူပြရလीကြာအဲ့စံလေးပါစံနေထုတ်တာအဲ့တော့တခြားပြလိုက်ရလားပြရရင်ပြရေပေါ့တိရအောင်ကြည့်အောင်မမြင်တာကြာရင်ဟမ်မမြင်လာကြပဲမမြင်လာကြပြီဟုတ်တနော့ပါလေကိုမောင်ကတနော့ပါလေရှော့တက်တာရှော့တက်တာမဟုတ်ပါဘူးမင်းပြလို့ရှိရင်ငါတော့ကြည့်ရတော့ကွာပါလို့ရှိပြည့်စမ်းအိတ်တယ်ဆိုတော့စိတ်ဝင်စားလို့ပြပြီဆိုတော့ပြပြီပြပြီနော်ပြပြီမယ်ကျွန်တော်ဗီဒီယိုဖွင့်လာတဲ့အတွက်အခုကျွန်တော်ဒီရက်တူမှာသွားတော့ပါဟာရောက်ပြီအေးပြဟောနော်ခက်ခက်ပြပြီပြပြီဘယ်လိုလဲဆိုတော့မယုံတဲ့လူတွေကိုပြပြရမယ်။ယုံပါလေ။မင်းကပြီးရတစ်ခါပြပြပါ යි မလား။ပို့ပြီးတော့အောက်ကလူတွေသိစေချင်တော့ပါနော်။ပို့ပြီးတော့အောက်ကလူတွေယုံစေချင်တော့ပါ။အောက်မှာနားထောင်နေတဲ့လူတွေအများကြီးပဲရှိတယ်။ကြည့်နေ။အများကြီးအများကြီးအော်ဒီမှာလည်းတပုံးရှိတယ်။နော်။မြင်လားမြင်လား။မင်းကမဖွင့်မနဲ့မြင်လားမြင်လားလို့။အမှန်ဖွင့်ရပြီကလေ။အားကြီးစာအိတ်တွေတွေ့တာပဲ။အေးမစိုးပါအောင်။အဲဒါဆိုရှင်ပြည်သူတွေကိုအခုဒီလိုမျိုးစာအိတ်တွေအလှခံပေးပြီးတော့ပြည်သူတွေကိုတာဝန်ယူနိုင်တယ်ပေါ့နော်ဒီမျိုးတို့တော်လိုင်းရဲ့အုပ်စုရအဲ့လိုပြောချင်တာဒါပဲလीအေးကောင်းပါလေဆက်ပြောပါအောင်အဲ့တော့ပြည်သူတာဝန်ယူနိုင်ဆိုတော့ဗာပြည်အခုလိုမျိုးလူနေရဆိုတော့တို့တာထုခေါ်ပါလေနော်ဒုက္ခရောက်နေချိန်မှာဘယ်လိုပဲလူလူပါအာပြည်သူအတွက်ကောလားအဲ့ကိုမောင်တို့ကိုမောင်တို့ပြောတဲ့စစ်တပ်ကကောင်းနေရောလာပြီလားအကလေးအဲ့ပြည်သူတွေကိုလာပြီအခုကျွန်တော်ဒုက္ခတဲ့စခန်းတော့မှာတကယ်ဒုက္ခရောက်နေခက်โอ้สิบิชอกนี่สะปู่มาอืมดูอย่างโอเคเดบะชันสิตะกะนี่ยอนี่เดบะชันมาเนาะสิตะกะนี่เดบะชันเดบะชันสิตะกะนี่เนี่ยปิชะโลไอ้นี่แลกงวามีชื่อหรออูอ่าสิไอ้อูจังตะบิมาอืมลีวเนี่ยปิชะโลไอ้นี่แลกงวาพี่ไอ้มีตาซูนี่หมายตะคอยอกเลยไอ้อูจังตะบิแล้วป่ะก็มาเลยวันตาบานี่เนาะโหยเจตุตินนะอะแล้วอะโกอเนเนี่ยสลับไปเสร็จเปียวไปได้โหเนาะอะแล้วอะโหအဲထုံးမင်းဦးတွေအနေနဲ့နော်ဒါမျိုးလူလာတန်းတာကတော့ကြိုက်ပါလေနော်ပြည်သူတွေဒါပေမဲ့တော့ခတ်တာကရိုးရိုးသိရမှာကကိုကပြည်သူကိုဘယ်ဆက်သွင်းမှာလဲဆိုတာရှိသေးတာအခုညီလေးတို့အခုဒီပတ်စံတရားလေးအကုန်လုံးကလည်းလမ်းမှာလှူခံထားရလားနော်ဟုတ်တယ်ဟုတ်တာတနည်းအားဖြင့်ဆိုတောင်းတာတာပေါ့တောင်းတာပြီးတော့တောင်းသားတွေတောင်းတောင်းသားတွေခဏဆောင်ပဲခဏဆောင်ပဲနော်တောင်းတောင်းခဏဆောင်ပါအောင်နော်အခုပြောပြစီဟုတ်လားနော်တထောင်တောင်းတာတော့ဗောနော်တနည်းအားဖြင့်ဆိုရှင်တောင်းတာလေအဲပြီးလို့ရှိရင်ကိုကတောင်းပြီးတော့အခုပြည်သူတွေကိုပေးတယ်ပြီးတော့ပြည်သူတွေစားရတယ်သိကောင်းပါတယ်ဒါပေမဲ့တော့အကိုတို့လိုချင်တဲ့ပြည်သူတွေကဒါမျိုးဗောနော်ပြည်သူတွေမှာက
ဒါမျိုးသူတို့ဘဝကိုညီတို့ကဘယ်ဇက်ကိုတွင်းလိုက်လဲဆိုရှင်ကိုကတရောင်းစားဇက်တွင်းလိုက်တာကိုတို့လူချင်းတဲ့ပြည်သူကပြည်သူကအန်ပါဝါရင်းပေးတာပြည်သူကအန်ပါဝါရင်းပေးရဆိုတာအဓိပ္ပာယ်ကပြည်သူတွေကိုယ်ပိုင်လှုပ်ရှားနိုင်တာနော်ပြည်သူတွေကိုယ့်ရဲ့စားဝတ်နေရေးကိုရှာဖွေနိုင်မယ်ကိုပညာရေးကိုကိုဘဝကိုစီမံခန့်ခွဲနိုင်တယ်ဒီအာမခံမျိုးကိုတောင်းတာညီလေးကအခုတိတာကတော့ညီကိုတိတ
Ama kamu guru apa orang tu? Jadi ama kamu time dah mah, betul ya? Guru nama le dah guru tu betul ya, betul? Abah sih guru guru dia bawa mula. Aku guru mama macam apa? Tung tak kira apa? Cina guru dah nak bawa apa? Kalau tu, wah ga, siang guru ni cakap dia kisah, tak ku. Nampak tak aku jadi sedar agak berhenti kau siapa? Kau siapa guru saya? Lasio juga ni, nak cakap apa ini sahaja lah tu, pada di bukan untuk main cakap tentangnya, dah tu lusuh tak ada tentang, aku biasa ni sambil je kahaya, jauh lah. Sebab kan ni, bukan untuk mah, ada lah, bukan cakap mah, bukan tanya. Ada jauh, jauh tentangnya lah, pada cakap lah, bingo. Ada cakap, mana cakap, jangan lu, pada bingali kerja, bingali so, lohi apa kan, lohi ya, aku lumiu tu lu. มีมาในการทำแบบพิธีพิเศษอ่ะคุณลุงมีปะเนาะเรื่องนั้นเก่งแค่ไหนก็จะเนาะจันทร์ลุงอันนี้เนี่ยปุ๋ยยี่เนี่ยจงยาตัวเลยนับถ้าบาบารีจงยาเมื่อไรทุกเดือนเดียร์สวยสุดเช่นลูกคุณยี่ทำเขาจันทร์ลุงที่พิจิตรบ่เนาะอายาอารมณ์อีชันร้อยสองตัวคุณยี่ต้องลาบีสวยงูกุมามาลุสิตากับเป็นยาชาบีหนึ่งเลยแต่ยังไงต้องตัดเลยอ่ะกูก็รู้สึกแต่ไม่พอว่าไหนไงยี่สิบต้องตัดแล้วก็ต้องตัดเลยต้องมีไปต้องมีไปต้องตัดให้มา เอาอีกประมาณวันนี้เช่นเดียวกันว่ากันแล้วเนี่ยชาบีมีมาในงานมาแล้วเนี่ยเงินเบากันยี่มาพิมพ์มาชีนี่เลยบ่เนาะที่ยามวันนั้นเนี่ยการนี้สิโอแล้วเนี่ยซีซีมัวเต็มยามวันนี้ก็เนาะโอ้ท้ายไหนเงี้ยที่ท้ายไหนเงี้ยเนี่ยจะกันในวิดีโอที่ยามวันมังคุลันยามวันในวิชาเรื่องเล่นนักกะแต่เล่นนักวันนั้นยามจะจังเนาะแล้วทุกคนก็โกรธที่มีมาในงานเลี้ยบมาคู่ไปเล่นนักเสียงลีดเท่าเท่านั้นเลยแล้วลูกตัวนั้นลีดเล่นนี่เลยแต่เล่นนักกะ ที่กาเลนั้นซีซีมุชีเลยนอกจากว่าเราเชื่อมโยงบ่เชื่อมโยงกับเชียงอ่ะว่าก็มีนั่นแหละยาวนี่จ้าไอ้ตัวจำโมโลเชียงกูเว็บบีบีบาเว็บบีบีว่าหัวเราเป็นสัญญาเนาะปีมาเป็นพิเศษเนาะไอ้ตัวจำโมดานะเป็นตัวบีดอกรูดีกับยามิสุดากะจูมีนั่นสีวายเป็นสายเนี่ยจะนั่นเราบ้ามาป่าวตัวนั่นเป็นมือเนาะนั่นเป็นนั่นเวเนี่ยเป็นสายมายามาเรายาวมาเป็นเนาะนั่นเสียงอย่างละก็ยัดดีเนี่ยมาหมดฮัลโหลแต่เนี่ยพี่ดอก ถ้าในงานยี่ปุ่นชกถือตัวสิแล้วถ้าในเมติดเฉพาะในเมติดเนี่ยเอ็มดีเอโก้จำเราก็ได้ไหมสุรากาโรอากูรู้นี่เนาะมาใครลงมือดูเปล่าจีเน่ป้าจอนเลยส่วนหัวไฮเกนตัวบอลดูสวยในมือยาแต่ก็ที่วัดเอ็ดดีเอ็มดีเอดีตาทุเรตาเด็กกว่าที่มาพิบิลายเปล่าเนาะพิบิลายเด็กว่าจำบุลโลตัวสมัยใดดอกบุสมัยใดเด็กว่าจำบุลโลเลย ทีนี้เอาจำนวนนี้เนี่ยยามาได้ดูเวเนี่ยดีพี่ใหญ่จะเสพพี่ใครจะเสพยี่กูตัวมิขันแข็งลบไปไม่สุดจำนวนตัวนี้มันจะใจดีกูจะไม่ทอมบ่เนาะดูการในวิโรพี่ว่าเราคุรุจ่าดีอาจจะจำมันโลทีนี้มาเกย์นั่นแหละสูงเนี่ยเฮ้ยสุดที่เนี่ยกูเทน่าเราเอ็มดียูไต้คุรุมาฮอลล์บ่กูจีดาดี แต่อันนี้อันที่อันนี้เรียกไต้คุรุเป็นกูรู้ต้องตัดปัจจุบันตัวที่อันนี้ไอ้จะเดี๋ยวนี้มาเป็นที่อันนี้ที่ทิ้งชุดอะไรมีอยู่ดูตั้งมาทาร์เรียอะไรกูเสียวเฉยจริงๆอะไรจะได้ได้สิเลยไอ้ดอกไอ้เนี่ยมากรุ๊ปย่อมาจากเนี่ยตั้งมั่นมุ่งเนี่ยกูรู้ตีนี่เขาไปเช่าสกุลตัวเลยสิได้เอ็มดีเนี่ยได้ตัวมาเอาเนาะไอ้ที่เราจำบอกเลยกูรู้ต้องตัดเลยอะไรดอกสิบที่บุรุษมีสิบเอาเนาะเขาคงเลยสิบสามตัวลาลุ่มยาวลงไปที่ปูบิ
ကိုယ်တော့တုံးတက်တယ်နောက်တစ်ခုကရိုဟင်ဂျာရေးပေါ့ရိုဟင်ဂျာတွေကိုအဲနိုင်ငံသားလည်းမရှိဘဲနဲ့ဒီလိုမျိုးဒီလက်နက်ပေးကင်နေစစ်သေးဝင်ခိုင်းနေဆိုတာတော့ဒီကိုတို့တရားစီရတော့ဘုနော်ကိုယ်ကိုယ်ဆက်တက်မဟုတ်ဘူးเนาะအကိုသိတာကနိုင်ငံရေးကိုဒေတာချင်းအပြည့်ကိုယ့်ရဲ့တုံးတက်ချက်တတိပုဂ္ဂလတုံးတက်ချက်အဲရခိုင်ပြည်နယ်စကိုင်းတိုင်းဒီနေရာတွေအပြည့်သူစစ်မဟာပြူဟာပေါ
လ24နာရီမရောက်နိုင်ဘူးပ
ပဲချိန်မှပဲချိန်ရောက်လာမယ်ဆိုတာမသေးချာဘူးမသေးချာအတွက်ကြောင့်ပြည်သူကိုစစ်မှုထမ်းပြည်သူရဲ့ပြည်သူဘုဟုမလဲပြည်သူစစ်ထူထောင်ခြင်းဖြစ်တယ်ပြည်သူစစ်ဆိုတဲ့နေရာမှာအဲ့မှာရှိနေတဲ့လူဖွဲ့စည်းလို့ခေါ်လူအတိုင်းဝိုင်းလို့ခေါ်တာပေါ့လူညာအတိုင်းဝိုင်းပေါ့နော်ဒီဘင်္ဂါလီအတိုင်းဝိုင်းပဲခေါ်ပေါ့တိုက်တာခေါ်ပါအဲ့တော့ဒီမွတ်စလင်အတိုင်းဝိုင်းကိုလက်နက်တပ်
ော့စစ်ဖြစ်နေတဲ့နိုင်ငံတွေမှာလုပ်လို့ရှိပါတယ်။ကိုရုရှားနိုင်ငံမှာဟိုယူကရိန်းနဲ့တိုက်နေတဲ့အချိန်မှာရုရှားကပါလုပ်လဲဆိုရှင်သူ့နိုင်ငံမှာစစ်မှုလာထမ်းစစ်မှုလာထမ်းရင်ဘယ်နှစ်ထမ်းပြီးတော့လို့ရှိရင်နိုင်ငံသားတန်းပေးမယ်ဆိုပြီးတော့လာစားလဲပေးမယ်ဆိုပြီးလုပ်တဲ့အိန္ဒိယလူမျိုးအယောက်တရာကျော်တယ်အခုရုရှားစစ်တပ်မှာစစ်မှုထမ်းနေတယ်နော်နောက်ပြီးတော့ကော်ဒခါလူမျိုးအခုဝန်ဂါမှာဘယ်လိုမှမဆိုတော့ဒီဝက်ဂနာမှာပေါ့အခုစစ်မှုတွေထမ်းနေကြတယ်အဲ့တော့ဒါမျိုးတွေကလှုပ်လေးလှုပ်ဆားရှိတဲ့အတွက်ကြောင့်မလို့တက်မတော်ကလှုပ်ခိုင်းနေတယ်။ဒါသူများနိုင်ငံလာတာမှမဟုတ်ပါဘူး။ကိုယ့်ပြည်တွင်းကဟိုလူတွေကိုပဲပြန်ပြီးတော့စစ်မှုထမ်းခိုင်းတဲ့ပုံစံမျိုးဆိုတဲ့အခါကျတော့ဒါကအကျိုးချောင်းစီလျော်တယ်လို့ပြောရမှာပေါ့ညီလေးရနော်။ဟုတ်လား။အဲ့တော့ဒီသုံးချက်နဲ့ပတ်သက်ပြီးကိုယ်လည်းပဲသုံးသပ်ပြရစေ။ဟုတ်ပြီညီကိုလေးအားလုံးပဲအကိုကအလုံးအားကြလိုက်ကြတာပါ။ဘာသာပြန်ညာအကိုလည်းဒီလိုအဖြစ်စီပါတော့။အဲဒီလိုဟင်ရကအခွင့်အရေးတောင်းလာမယ်ဆိုရင်ပင်ကလေးရလည်းပြန်လာပါပဲပင်ကလာပြီးမှသွားခုပြီးကိုရလူတွေပြန်လာပါပဲအဲ့လိုမြစ်ဖြစ်လာကြတာဒီမြို့လူသားရဲ့ပြဿနာဖြစ်လာလို့ရှိရင်ဒီတရားစွဲဆိုမှုပါလို့ဘာလို့တို့အခွင့်အရေးပိုင်းဆိုင်ရာပိုင်းမှာကိုတော့ဘလို့တုံ့တက်တယ်ဒါဒါလေးကတော့ဥပဒေပြစ်မှုကျူးလို့နားရင်တော့ပြစ်မှုတွေပြန်ပေးစားမှာဒါဓမ္မတာပဲလေနော်အဲ့တော့အကိုတို့ဒီနေ့ချိန်မှာကပင်ကလေးတွေကိုလက်နက်ပေးတယ်လို့ရိုဟင်ဂျာကိုလက်နက်ပေးတယ်လို့တော့မသုံးသက်စေချင်ဘူးဒီနေရာမှာအကူလို့မြန်မာနိုင်ငံမှာရခိုင်ပြည်နယ်မှာနှစ်ခုပဲရှိပါတယ်အဲနိုင်ငံကိုအေဂျင့်တည်ငြိမ်စေလိုတဲ့သူတွေနော်မိမိအခွင့်အရေးမိမိကာကွယ်လိုတဲ့သူတွေနဲ့တစုတစ်ဖွဲ့ပေါ့ AA ရဲ့ဒီ AA လက်ထက်ကိုနိုင်ငံရခိုင်ပြည်တစ်ခုလုံးကို AA ကတင်ပိုက်မဲ့ရခိုင်ပြည်ကြီးကိုခုခံကာကွယ်ခြင်းလို့ပဲကိုတို့ကသုံးသက်တယ်နော်အဲ့တော့ဆောင်ကပြောတဲ့လူခွင့်ရင်းနဲ့ပတ်သက်ပြီးတော့တရားစွဲဆိုမှုတွေရှိနေမှာ။နောက်လည်းရှိနေမှာပဲ။နော်။အခုဒါမျိုးဖြစ်တဲ့ပြဿနာရဲ့အားလုံးမင်းမပူနဲ့ဘယ်သူမှမလွတ်ဘူး။တရားဥပဒေကျူးလွန်တာလို့ရှိရင်အားလုံးကတော့အနေနဲ့အများတော့ရင်ဆိုင်ရမှာပဲလို့ပြောချင်တယ်နော်။ဟုတ်ပြီ။ဟုတ်ပြီ။ညီကိုလေးအားလုံးပဲ။ကျွန်တော်တို့ဝင်းခီတော့လည်းညခဏလေးဝင်းခီတော့ပဲအခုလိုက်လေးရက်ပြစီနော်။ကျေးဇူးအများကြီးတင်တယ်။ဟုတ်လား။ဘုံနဲ့ပြလို့ရှိတော့ပါ။အေးစေးကြပြောကြပါ။ကျေးဇူးအများကြီးတင်။အောက်ကညီကိုလေးအားလုံးပဲ။ဆဲတာလည်းဆဲတာပေါ့ကောနော်။နားလည်းနားထောင်ပေါ့။ကဲဒီဟိုထုံးမှုညီကျေး